ောက်တဲ့ချိန်ကျွန်တော်ပြန်ရောက်ချင်မှရောက်မှာဖြစ်တဲ့အတွက်ဒီနေ့ဘုရားစကားကိုဘုရားသားသမီးတို့ဘုရားပြောစီလိုတဲ့စကားဘုရားကြားချင်လိုတဲ့စကားကိုကျွန်တော်အနေနဲ့ပြောချင်တာဖြစ်တယ်။အားကြောင့်လဲဆိုတော့အစားအစာတိုင်းကဟိုတချို့အစားအစာကဗဇက်တွေပဲကောက်တာလေ။အစားအစာတွေဆိုတော့ဗဇက်ကစားပြီးမယ်ဗဇက်တွေစားတာမဟုတ်ဘူး။ခန္ဓာတွေစားတာဖြစ်တယ်။နောက်ကဘတရားဆိုတာနားကနားထောင်ပြင်မယ်နားအတွက်မဟုတ်ဘူးဝိညာဉ်အတွက်ဖြစ်တယ်အဲ့တော့ရှားကိုလုံလိုက်လို့ရှိရင်ခန္ဓာထိခိုက်တယ်လို့နားကိုလုံလိုက်တာဝိညာဉ်ထိခိုက်တယ်အချို့အစားအစာတွေကပါဇက်အတွက်ကောင်းပြင်မယ်ခန္ဓာကိုထိခိုက်တဲ့အစားတွေရှိတယ်လို့ပဲတချို့တရားတွေကနားအတွက်ကောင်းပြင်မယ်ဝိညာဉ်ကိုထိခိုက်တဲ့တရားတွေရှိတယ်เนาะကျွန်တော်စကားပြောတာမြင်လားဟဲ့မြင်လားညာရှားကလည်းမြင်တချို့ပြောတော့အခုမှကနေဒါအဖွဲ့နဲ့ဆရာစကားပြောတာမြင်လိုက်တာဆိုတော့သူကအဲ့ဒီတော့လူမျိုးပေါင်းစုံချင်းလူမျိုးလည်းရှိတယ်ကချင်းလူမျိုးပမာလူမျိုးကရင်လူမျိုးပေါ့နော်ဒါကျွန်တော်တော်တော်ရှော့ထားတာတဝက်လောက်ရှော့ထားတာအကြည့်ကြည့်မှကြည့်ကြည့်ကျွန်တော်စမ်းစမ်းတဲ့အရမ်းမြတ်တာလေးကျွန်တော်နော်အဲ့ကြောင့်အစားတိုင်းကအစားမဟုတ်ဘူးတရားတိုင်းကတရားမဟုတ်ဘူးဆိုတာသိဖို့လိုလိမ့်မယ်နော်အဲ့တော့ခါကျရင်ဗဇက်ကဘာလို့လဲကျွန်တော်နည်းနည်းလေးပေါ့နော်ကျွန်တော်အခုနှုတ်ဘတ်တော်အနေနဲ့ပတ်သက်ပြီးကျွန်တော်စပြီးတော့လမ်းကြောင်းလေးချပြရအောင်ပေါ့နော်ဟုတ်ကဲ့ကျွန်တော်တို့ရှာဆိုတာမျိုးကလေအစားစားစားတဲ့အခါမှာ तू ကအရာတာကိုပဲ taste လုပ်တာဖြစ်တယ်အာဟာရကို तू ကမသိဘူးရှာဆိုတဲ့မျိုးကအဲ့တော့ခန္ဓာကိုယ်ကကြတော့ဘာကိုမသိလဲဆိုတော့အရာတာရှိမရှိကိုခန္ဓာကိုယ်ကမသိဘူးဒါပေမဲ့ရှာကစားသမျှကို तू ကခန္ဓာကိုယ်ကလာပြီးတော့အကျိုးရှိခြင်းနဲ့အကျိုးနဲ့ဖြစ်ခြင်းကိုခန္ဓာလာခံစားရှာကနေထည့်လိုက်တယ်ရှာကဘာပဲခံစားတတ်လဲဆိုရင်ကောင်းတယ်မကောင်းဘူးချိုးတယ်ချင်တယ်ဖန်တယ်ငတ်တယ်စတဲ့ဒါပဲအားရှိတယ်မရှိဘူးဆိုတာရှာကလုံးဝမသိတာအဲ့တော့သူစားသမျှကိုဘယ်ကလာထိလဲဆိုရင်ခန္ဓာကလာထိတယ်ခန္ဓာကအာဟာရပဲသိတာ哦အဲ့တော့သူကပေါက်ကြရစားလိုက်ရင်ခန္ဓာပုံမှာပဲလာဖြစ်တာဥပမာဆိုပါဆိုကျွန်တော်တခါလေးဆရာကအချင်းကြိုက်တယ်ဆိုပြီးတော့ကျွန်တော်ကြွေးတာလေဒါအင်ဂျင်နီယာပူလစ်မှာလာမသိဘူးရည်လဲရည်ရပါလေသူတို့ကျွန်တော်ကြွေးတာဟင်္ဂလာဂျင်ပါတယ်ဟိုလေငပိတို့ဆရာလေဟင်္ဂလာဂျင်ပါတယ်ချက်မောက်ကျော်ပါတယ်တော်ပြီဘာအချင်းလဲအချင်းလေးမျိုးတော့ပါတယ်အချင်းချင်းလေဆိုတော့တို့ဘာတို့တတိပထားပြီပဲတဲ့တယောက်တစ်ခွက်လာပို့လိုက်တာလေအမလေးကျွန်တော်အဲ့ဒါလာစားလို့ကတော့ကျွန်တော် US ကတရားထွက်ပြရမှာပေါ့အဲ့တော့ဟုတ်တယ်နော်ကျွန်တော်စိုက်တဲ့အချင်းအဲ့ဒီအားလို့ကျွန်တော်စားလိုက်လို့ရှိရင်ဗဇက်ဘက်ကတော့ဟာကောင်းတယ်ကောင်းတယ်ဒါပေမဲ့ကျွန်တော်ခန္ဓာကိုယ်ဘာဖြစ်သွားမလဲဆိုတော့ထိခိုက်သွားပါဘူးဟုတ်အဲ့တော့ဘာရှာအောင်လုပ်လိုက်ရှာကဘာလဲအာဟာရကိုမသိဘူးအရသာပဲသိတာလေအဲ့လိုကကျွန်တော်ယုံကြည်သူတွေဟာနားကိုအလိုလိုက်လို့ရှိတယ်ဟာသူပြောတာကောင်းတယ်ဒီဆရာဝင်ကတော့အရင်ကောင်းတာပဲတခါကျဒီဆရာဝင်ကတော့အရင်ခွန်အားရတယ်ဒီဆရာဝင်ကတော့အရင်ရည်ရတယ်ဒီဆရာဝင်ကတော့လုံးဝအိမ်နိုင်ဘူးအဲကျွန်တော်တို့ကဝင်ကြီးရရအတွက်ခွန်အားရဖို့အတွက်မစားပဲနဲ့အိမ်နိုင်ဖို့အတွက်နားထောင်တဲ့သူတွေရှိတယ်ဟုတ်တယ်နော်တယောက်ချက်တော့မှတခါကျတော့ရှိရင်နားရတာခံပြီးနားထောင်တဲ့အခါမှာကျွန်တော်ဝင်ကြီးကိုလာထိခိုက်တာနော်ရှာကအာဟာရကိုမသိဘူးကောင်းကောင်းပဲသိတယ်ထို့နည်းတူပဲနားကဘာကိုမသိလဲဆိုတော့ဟိုလေအသက်ကိုမသိဘူးနားအဝင်ကြီးကပဲအသက်ကိုသိတယ်နားကဘလိုပဲသိတယ်ဆိုဒီဆရာတရားဟောတာကောင်းတယ်မကောင်းဘူးအဲ့ဒါပဲသိတယ်ဒါပေမဲ့ဝိညာဉ်ကကြတော့ကောင်းတယ်မကောင်းဘူးမသိဘူးအသက်ကိုပဲသိတယ်ရှာကအာဟာရကိုမသိဘူး तू ကအရတာပဲသိတယ်အရတာချိုးတယ်ချင်းတယ်ဖန်တယ်ငတ်တယ်ဆက်တယ်အဲ့လိုမျိုးပေါ့နော်အဲ့တော့ဒီနေ့ကျွန်တော်နှုတ်ဘတ်တရားကိုနားထောင်တဲ့အခါအစာစားတယ်ပဲအစာစားတဲ့အခါမှာဗဇက်အတွက်ကောင်းချင်ပါကောင်းမယ်ခန္ဓာအတွက်အားရှိမယ်ဆိုရင်ပညာရှိတွေကစားလိမ့်ရှိတယ်ဟုတ်ပြီနော်ဟုတ်တယ်ကိုယ်နဲ့မတည့်တဲ့အစားအစာရှိတာဒီမှာရှိတယ်ကိုယ်နဲ့မတည့်ပေမဲ့အရင်တိုက်တာရှိတာတဲ့တော့မတည့်ဘူးဒါပေမဲ့အဲ့ဒီအစားအစာအရင်တိုက်လို့စားတယ်စားပြီလည်းနေမကောင်းခန္ဓာဖြစ်တာလေရှိတယ်ရှိတယ်အဲ့လိုလူကအဲ့လိုမျိုးတော့အဲ့လိုမျိုးကိုယ်နဲ့တော့မတည့်ဘူးဒါပေမဲ့ဖြစ်နေစားချင်စားအရင်တိုက်စားချင်လို့စားပြီးတော့မလုပ်လိုက်ဘူးပြီးတော့ဆေးတောက်လိုက်တယ်ဟုတ်လားအဲ့တော့မစားခင်ကအကောင်စားပြီးမှတော့နေမကောင်းဖြစ်တာဒါပြောမလို့မစားခင်ကဒီမှာဖြစ်လေအကောင်ဘာမှမဟုတ်ဘူးစားပြီးမှဒီကနေ့ကျွန်တော်တို့ဝင်ကြီးရက်မှာအဲ့တိုင်းပဲမကြားခင်ကအကောင်ကြားပြီးမှအတင်းတော့ပွဲသွားတာဒီလားဟုတ်တယ်ဒီလားနောက်ထောင်ကြီးလိုက်တာဟဲ့နောက်ထောင်ကြီးရအဲ့လိုမျိုးပေါ့နော်အဲ့တော့အဲ့တရားကိုသူမကြားခင်တော့ကအတင်းတော့မှစီစီလုံးလုံးရှိတယ်တောင်းတဲ့တောင်းချင်းချင်းခင်ခင်ရှိတယ်အတင်းတော့မှအစီခံတယ်အတင်းတော့မှပါဝင်တယ်ဒါပေမဲ့ကြားလဲကြားပြီးလဲပြီးတော့သွားတယ်ပေါ့မင်းကလည်းမတူဘူးငါတို့ကဒီလိုက်ပြသွားတယ်အဲ့သူကအဲ့လိုမျိုးဖြစ်တော့တော့အဲ့တော့ तू နဲ့မတည့်တဲ့အစားစားလေနော် तू နဲ့မတည့်တဲ့အရာကို तू စားမိတာအဲ့တော့ဒီနေ့ကျွန်တော်တို့ဒီသခင်တပါးဝိညာဉ်တပါးတွေဖြစ်တဲ့အတွက်နှုတ်ဘတ်တရားကလာပြီဟဲ့ဆိုရင်ကျွန်တော်ကွဲပြားစရာအကြောင်းမရှိဘူးအာမင်တူကြအာမင်ပဲနော်ကွဲပြားစရာအကြောင်းမရှိဘူးမာနကြီးသွားစရာအကြောင်းမရှိဘူးနှိမ့်ချခြင်းကိုပြုစုတယ်လူညံ့တင်ဝင်ခြင်းကိုပြုစုတယ်အဲ့တော့နှုတ်ဘတ်တရားကကျွန်တော်တို့ကိုဘာဖြစ်လဲဆိုပိုင်းချပေးတယ်အဲ့ဒါကဟေဘရဲလေးမှာပါတယ်သူကဘာလို့ပြောလဲဆိုပိုင်းချပေးတယ်အသက်နဲ့စိတ်ဝိညာဉ်ကိုပိုင်းချတယ်ဘာလို့ပိုင်းချတယ်ဆိုရောနေလို့ပြောချင်ဘာဖြစ်နေလို့လဲ
ယောနေလို့ကျွန်တော်စိတ်အစာနဲ့ဝိညာဉ်အစာကိုပိုင်းခြားပြီးယောနေအဲ့တော့နှုတ်ကပတ်တော်ကပိုင်းခြားပြီးအဲ့တော့ယေရှုခရစ်တော်ဟာနူးညံ့တိမ်ဝိတယ်ဒါပေမဲ့မပြော့ညံ့ဘူးเนาะအာမင်နူးညံ့လားနူးညံ့ပြော့ညံ့လားမပြော့ညံ့ယေရှုကလည်းဘာလုံးလို့ဘာကြံရမှမသိဘူးဆိုရှိလားယေရှုကမရှိဘူးယေရှုကဒါပေမဲ့နူးညံ့တော့ယေရှုကနူးညံ့တယ်သို့တော့မပြော့ညံ့ဘူးနှုတ်ကပတ်တရားမလုပ်ပြီလေပိုင်းခြားတယ်ယေရှုကပြတ်သားတယ်เนาะပြတ်သားတယ်မလောက်အောင်ဆိုမလောက်အောင်လောက်ရမယ်ဆိုတော့မပြတ်သားပြောတယ်ဒါပေမဲ့မရိုင်းဆိုင်ဘူးဟုတ်ပြီနော်ရိုင်းဆိုင်တာနဲ့ပြတ်သားတယ်ကတခြားစီပဲနူးညံ့ခြင်းနဲ့ပြော့ညံ့ခြင်းကလည်းတခြားစီပဲဟုတ်ပြီနော်ယက်တိမှုရှိတာနဲ့မာနကြီးရတယ်တခြားစီပဲတချို့ကယက်တိမှုရှိတာကိုမာနကိုကြီးနေတာဘယ်သူမှမပေါ့ဘူးကွာဟုတ်ပြီနော်တချို့ကကျွန်တော်နှုတ်ပတ်တရားပေါ်မှာတပြတ်သားသားပဲဖြစ်တာလေယက်တိတာတူလားဘာတူဒီမနဲ့တော့ဆရာတဲ့အားတွေပြောပြတယ်နော်ဟုတ်တယ်အဲ့တော့တချို့ကကျတော့သူများပေါ်မှာပြတ်တာထားပြီးတော့မှသွားနေပြောတီတီချာချာလေးနဲ့သူကဒီမပြောဘဲနဲ့မားနေရဲ့သူမပြောဘူးမေတ္တာနဲ့စောင့်တိုင်းတာတချို့ကကျတော့မားရင်လည်းမပြောဘူးဒါပေမဲ့သူကမေတ္တာလည်းမဟုတ်ဘူးလူမုန်းခံကြတာတော့ပဲလူမုန်းခံပါ့မဆိုလို့တော့မပြောတာတူလားဟုတ်တယ်မတူဘူးမေတ္တာကြောင့်မပြောတာနဲ့လူမုန်းခံခြင်းလို့မပြောတာလည်းတသက်စီပဲကွာတယ်အဲ့ဒါကိုဘယ်သူကပိုင်းခြားမလဲဆိုနှုတ်ပတ်တရားကပိုင်းခြားပေးတာဖြစ်တယ်အဲ့တော့အသက်ရဲ့စိတ်ရဲ့ဝိညာဉ်ရဲ့ကိုလည်းနှုတ်ပတ်တရားကပိုင်းခြားပေးတယ်အဲ့တော့ကျွန်တော်ကြီးပြောတဲ့စကားလေးတစ်ခေါက်ကျွန်တော်ပြောချင်တယ်သူဘာပြောလဲဆိုတော့တော့ဘာတရားဟာတဲ့နားထောင်ရင်းနဲ့တော့ဘာဖြစ်တတ်လဲဆိုရင်တော့သုံးမျိုးသူပြောပြတယ်အရာဝန်နဲ့ဝန်နဲ့ပဲဒါနှုတ်ဘတ်တရားကြိုက်ဟောငါတော့တော့တကယ်တော့နှုတ်ဘတ်တရားဒီလိုပြောငါကဒီလိုဖြစ်တော့ဆိုအရာဝန်နဲ့သွားတော့ငါဒါတွေမသိခဲ့ပါလားငါမှားပါတယ်ဆိုတော့ဝန်နဲ့အရာဝန်တိုင်လဲဝန်တိုင်ဟာတကယ်ဖရားငါ့ဘုရားခေါင်းပြတယ်ကျန်ဆိုအရာဝန်တိုင်ပါတော့ဒါမှမဟုတ်အရာစိတ်ဆိုးရင်လည်းစိတ်ဆိုးမယ်တာဝါကိုဆောင်းပြောတာပဲဒါငါတို့ကိုပြောတယ်ဆိုစိတ်အဲ့ဒီသုံးခုတည်းကမတခုခုမဖြစ်ရင်လေ तू ကလည်းနုံနေပြီတဲ့ဒါအဲ့သုံးခုတည်းကမတခုခုဖြစ်ရင်လေ तू ကလည်းအဲ့တော့ဒီကနေ့အသက်ရှိလို့ရှိရင်အဲ့ဒီအရာကိုခံစားတတ်တာဖြစ်တယ်ပေါ့နော်အဲ့ကြောင့်ဒီနေ့ကျွန်တော်ပြောစီတိုင်းနှုတ်ကပတရားကိုခံယူတဲ့အခါမှာအသက်တည်းဟုသောအာဟာရဖြစ်စီသောအစားအစာကဒါလေကျွန်တော်ရဲ့တတ်တာကိုပြီးဆောက်စရာဖြစ်မှာဖြစ်တဲ့အတွက်ကျွန်တော်နားရတာပဲခံကြဆိုတယ်အာမင်အာမင်အဲ့ကျွန်တော်ဆရာအဲ့တော့ဒီမောတိဩဝါဒစာပထမဆုံးခကြီးနှစ်ငွေလေးတတိနှစ်လေးအဲ့ဒါလေးတည်းဟိုအရေးဆုံးသိစေချင်တာပါနော်တိရိစ္ဆာန်ကကျတော့ဒရိ3မျိုးပဲအိစ္ဆာကာမအဲ့ဒါပဲသိတော့ကျတော့တိရိစ္ဆာန်ပါ
ကဲလူပေါင်းတို့ဒီဟောဆင်းရောနော်ဒါစီမှာကျွန်တော်ယူလာတဲ့လူပေါင်းဒီကဲပါအများကြီးရှိတော့ပြီအကောင်းမဲ့အောင်မေးတာအဲ့ဒါကတော့ဒီလိုဒါစီနေပေါ့စစ်လိုက်ဆိုအရှင်ဆန်ဟန်နာဆောက်တယ်အဒီလည်းအဲ့တော့လူကလေးရအပေါင်းတော့အပေါင်းအဲ့တော့တချင်းဆိုရင်လူမျိုးပါလားလူအပေါင်းလို့ဆိုရတယ်နော်လူမျိုးအပေါင်းလို့ဆိုရတယ်တချို့တင်းတော်လည်းတော့မဆိုဘူးပေါ့နော်အမျိုးပဲရှိတော့မဆိုတော့ကဲဖရားကလူကလေးရကိုကတင်းချင်းရစေချင်တာလေအပေါင်းတော့အပေါင်းအပေါင်းအဲ့တော့အပေါင်းထဲမှာချမ်းသာတဲ့သူပါလားပါတယ်ဆင်းရဲတဲ့သူပါလားပါတယ်ကိုကြည့်လို့ရတဲ့သူပါလားပါတယ်ကြည့်မြရတဲ့သူပါလားပါတယ်တချို့ကလေပြောတာပြောတာစုတာတောင်းပေးတာအဲ့ကောင်တေးပါစေတေးပါစေကျွန်တော်ကကျွန်တော်ကလူဇိုးလေမပြောင်းလဲဘူးကျွန်တော်ကယတမကျွန်တော်အဲ့တော့ကျွန်တော်တချို့တွေကစုတာတောင်းနေတာလေဒါပေမဲ့စုတောင်းပေးနေပြီမဲ့တစ်ဖက်ကတော့ဘာပြောလဲဆိုဟာဒီကောင်ပြောင်းလဲလဲတပတ်ပဲကွင်းမကောက်ကြီးတော့ဆိုတယ်ပေတရုထောင်ကြရောပေတရုထောင်ကြတော့အသေးဝင်သူတို့တည်ရကြိုးစား၍စုတောင်းကြတာလေပေတရုကထောင်ကြတယ်ကျွန်တော်တင်းတော်တွေမှာလည်းအဲ့လိုပုံပဲလူတစ်ယောက်မပြောင်းလဲဘူးလူတစ်ယောက်ကစိုးသွမ်းနေတယ်မှားယွင်းနေတယ်လမ်းပြောင်းနေတယ်ဟေ့ဆိုရှင်အတင်းတော်ကြီးမလုပ်ပေးလိမ့်ရှင်လက်ဆုတ်တောင်းပေးလိမ့်ရှင်အဲ့ပေတရုကလွတ်ပါတယ်ရောအဲ့တော့ပေတရုကသူလွတ်လို့ဆိုမှတော့မသိဘူးနော်ကောက်ကရမထထထလို့မှထပြီးတော့မှသူထွက်သွားတယ်ပေတရုကိုကိုကိုလွတ်လို့လို့မှတော့မသိဘူးလွတ်မြောက်သွားပြီထွက်သွားပြီးတော့မှသွားပြီးတကားသွားခောက်တယ်ငါပြက်လိုက်ရောအဲ့တော့ဆုတ်တောင်းနေတဲ့ဖွဲ့တွေလာပြီးတော့အပေါက်ကချောင်းကြီးဟမ်ပေတရုလည်းဆိုတော့သွားပြောတယ်ဟိုမှာပေတရုတဲ့ဆုတ်တောင်းပေးနေတဲ့သူကိုသွားပြောပြတယ်ပေတရုဆုတောင်းလွတ်လာပြီဆိုတော့တရားမမယုံဆုတော့တောင်းလားတောင်းပါယုံတော့ယုံလားယုံအတင်းတော်ကတယောက်မပြောင်းလဲဘူးဆိုရင်ဆုတောင်းကြလားအတင်းတော်ကလေပြောင်းလဲပြီဆိုရောယုံလားယုံဟဲ့ငါပြောင်းလဲမှာပုတ်ပါအဲ့ဒါဘာလို့ဆုတောင်းပေးနေလဲကဲတော့ဒီအပေါင်းလို့ပြောရင်ကိုနဲ့တဲ့တဲ့သူနဲ့ပါတယ်ကိုနဲ့မတဲ့တဲ့သူနဲ့ပါတယ်ကိုမုံတိုင်းဘုရားမမုံဘူးပြောကြရအောင်ကိုမုံတိုင်းဘုရားမမုံဘူးကိုလက်မခံနိုင်ဘုရားလက်မခံတာမဟုတ်ဘူးကိုလက်မခံနိုင်ဘုရားလက်မခံတာဟုတ်ပြီတော့အဲ့ဒါတည်ရပြီเนาะကျွန်တော်အဲ့တော့ဘုရားကလူအပေါင်းကိုတဲ့ဘာဖြစ်စေခြင်းလဲဆိုရင်ကဲတင်ခြင်းတို့ရောက်စေခြင်းလဲကဲတင်ခြင်းတို့ရောက်စေခြင်းเนาะအဲ့ဒီစကားလုံးလေးပေါ့เนาะကြည့်အောင်ကဲတင်ခြင်းဆိုတဲ့စကားတို့ဆိုတဲ့စကားရောက်ဆိုတဲ့စကားကဲရေဆိုတာမျိုးကကဲရေဆိုတဲ့စကားလုံးကကောင်းလားမကောင်းလားကောင်းတယ်ကဲရေဆိုတဲ့စကားမျိုးကကောင်းတယ်ဆိုတာမျိုးကလေကဲရပြီဆိုတဲ့ကအကဲခံတဲ့သူကအချိန်ကြီးကောင်းနေလို့လားအချိန်ကြီးဆိုးနေလို့လားအချိန်ကြီးဆိုးနေဟုတ်ပြီနော်အဲ့တော့ကဲရေချင်းဆိုတဲ့စကားကိုအချိန်ကြီးဆိုးနေတယ်လို့ပြောတာဟုတ်ပြီနော်ကဲကျွန်တော်တို့ကိုဆိုပါဆိုဆေးလာပြီးပြီဆိုတဲ့ကကျွန်တော်ဘာဖြစ်နေလဲဖျားနေဖျားနေဖျားနေလို့ပေါ့ကျွန်တော်ကောင်းနေရင်ဆေးပေးစရာအကြောင်းရှိတာရှိဘူးအဲ့ဆိုကျမ်းမာတော်သူများလေကျမ်းမာတော်သူများဆေးသမားကိုဆေးသမားလို့မရှိနာတော်သူများတာလေနာတော်သူများဆေးသမားကိုဆေးသမားတို့ဘလို့ရှိဘလို့ရှိနော်အမကုနဲ့ဆက်ခေါ်ပါပါလေအဲ့တော့ယေရှုခရစ်တော်ဟာလောကကိုလာတဲ့အခါမှာ तू ကသူပေါင်းလိုက်လို့ရှိရင်ဒီအခွန်ခံနေပြည့်တစားတွေမကောင်းတဲ့သူတွေတွေပဲပေါင်းတယ်အဲ့တော့ဖာရိရှဲတွေကယေရှုကိုကြည့်ကြည့်ပြီးတော့ပြောလဲဆိုရင်ပြောတော့ဖျားသားပေါင်းတော့ပောက်ကြရလို့လည်းပေါင်းတယ်တားလို့ယေရှုကပြောငါပောက်ကြရလို့တော့မလာလို့သူတို့ထားပါလေဖြောင်းမတဲ့သူတွေကငါလာကြလို့လို့လာတယ်ယေရှုကပြောဟုတ်ပြီတော့အလင်းကအမောင်တော့မဟုတ်ရင်ဘုသူတွေဟောပါမှာလေအာမင်တူးကြအာမင်ဟုတ်ပြီတော့ကျွန်တော်ရဲ့ချမ်းသာခြင်းကဆင်းရဲသောသူတွေမဟုတ်ရင်ကျွန်တော်ရဲ့အားကြီးခြင်းကအားနည်းသောသူတွေမဟုတ်ရင်ဖခင်သားတွေကလောကမှာလင်းမို့တော့မှမဟုတ်ရင်အဲ့ဒါဘာတော့ဟောပါမှာနော်အဲ့တော့ငါကမဖြောက်ပတ်တဲ့သူတွေလားဖြောက်ပတ်တဲ့သူတွေကလာကြအကြောင်းပါမရှိတာဖြောက်ပတ်သောသူသည်ဖခင်ကိုမလိုအပ်ဟုတ်ပြီတော့အလင်းရှိသောသူသည်အလင်းကိုမလိုအပ်မြင်ရတဲ့သူသည်အလင်းကိုမလိုအပ်ဟုတ်ပြီတော့ကြွယ်ဝသောသူသည်စီးစိမ်ကိုမလိုအပ်အဲ့တော့ယေရှုကဖခင်ဖြစ်တယ်အဲ့တော့ဖျားဖြစ်တယ်အလင်းရှင်ဖြစ်တယ်ကြွယ်ဝသောသူဖြစ်တယ်အားကြီးသောသူဖြစ်တယ်အဲ့ဒါကြောင့်သူ့ရဲ့အားကြီးခြင်းသည်အားနည်းသောသူတို့ဖြစ်တယ်သူ့ရဲ့အလင်းသည်မောင်မိုက်ထဲမှာကြာရှုံးနေတဲ့သူတွေတို့ဖြစ်တယ်အဲ့ကြောင့်ယေရှုကပေါက်လိုက်ရင်အခွန်ခံနေတဲ့ပဲပေါက်တယ်ပြည့်တစားနေတဲ့ပဲပေါက်တယ်နော်ဘာကြောင့်လဲဆိုသူတို့သည်လိုအပ်သောသူဖြစ်တယ်အဲ့တော့ဖာရိရှဲတွေအမြဲတမ်းယေရှုကိုလက်ညှိုးထိုးတာအဲ့တော့လူတွေကဘာဖြစ်နေလဲဆိုရင်ဖျားကပြောတာနော်ကေတင်ခြင်းတို့ရောက်ကိုဖျားကအလိုရှိတယ်လို့ပြောတာပြောကျင်တာဘာကြောင့်လဲလူတွေကဆုံးရှုံးနေတယ်လို့ပြောတာအဲဒီမှာဒုဆိုတဲ့စကားရှိတယ်။ကြာမြေမှုတာအဲဒုဆိုတဲ့စကားဒီစကားလုံးမြေမှုတာဒုမြေမှုတာ
ဘာမှမပြောလဲစာရေးစာရေးတို့ဆိုတို့တို့ဆိုတာလာရလားလာရတို့ဆိုတာလာရအဲဟုတ်ကဲ့လာရပြောချင်တာကလေတို့စထွက်လာတဲ့နေရာလားဆုံးမလားစမလားဆုံးမလားစတို့ရတယ်ဆုံးဆုံးမပါကြည့်ဂျန်ကုန်မအမေရိကန်ဒိုးဆိုရှိရေစပါလားဆုံးပါလားဆုံးပါဆုံးပါလေဘယ်ကစပါတော့ကိရိယာတွေဘယ်ရောက်ပါကြည့်ဒိုးရှိရေမှရှိတယ်ပြောကြည့်အောင်ဒိုးရှိရေမှရှိတယ်နောက်တော့ပြောဒိုးရှိရေမှရှိတယ်အဲ့လိုရှိရေဆုံးရှုံးခြင်းမှကျင်းခြင်းတို့ဆင်းရဲခြင်းမှကျင်းခြင်းတို့ချက်တာခြင်းတို့ပေါင်မိုက်ခြင်းမှအလင်းတို့ဟုတ်တယ်နော်အဲ့ဒါကိုပြောတာလေမာဒိုအဆိုရှင်ဒိုကိုပြခြင်းအဖြစ်ဘယ်မှလာတယ်ဆိုတော့ကိုကနားလဲကိုလို့တယ်။ဖခင်ကကဲတင်ခြင်းတို့ရောက်ရှင်နေရောက်စေခြင်းနဲ့လို့ပြောပြီးဆိုတော့ကိုကိုကိုသိရမှာ။အော်ငါဟာဆုံးရှုံးနေတော်သူပါလားဆိုတော့ဖခင်ကပြောနေတာ။နော်အဲ့ကိုသိဖို့လိုတယ်။နော်ဒိုရှင်ပါရှိတယ်။မာပါရှိတယ်။အဲ့ဆိုကဲတင်ခြင်းတို့ရောက်စေခြင်းနဲ့လို့ပြောပြီးတယ်ပြောတယ်ဆိုတော့လူကဘာဖြစ်နေလို့လဲ။ဆုံးရှုံးဆုံးရှုံးလို့ဘာလို့ ਆ လဲ။ကဲဆုံးရှုံးလို့ကဲရတယ်เนาะကဲတင်ခြင်းတို့ဘာဖြစ်စီနေတာလဲရောက်စီနေတာเนาะဟိုအဲရောက်ဆိုတဲ့စကားကလေကျွန်တော်တော့အင်းနဲ့ဒီတိရစ္ဆာန်တွေတင်မောကြီးကိုဖခင်ကတင်မောထဲကိုခေါ်တယ်မလားတင်မောကိုမြင်တဲ့အခါမှာတင်မောကိုသူကရလာလားတင်မောထဲရောက်လာလားတင်မောထဲရောက်လာခါပြီးတော့ရလာလားရောက်လာလားရောက်လာရောက်တင်မောထဲကိုရောက်လာတော့အင်းနဲ့မိသားစုရှေ့ရောက်ရဲ့တိရစ္ဆာန်တွေတင်မောထဲကိုရောက်တယ်တင်မောတကောက်ကိုပြေးဖခင်ပြေးတင်မောတကောက်ကိုပြေးလဲဖခင်အဲတန်းစားတာဒီလိုဆိုတယ်အဘယ်သူများမဖွင့်နိုင်အောင်ပိတ်တော်တကားလို့ဆိုတယ်ဖျားပိတ်တာဖြစ်တဲ့အတွက်လူကပြန်ဖွင့်လို့မရဘူးလူဖွင့်ကြလို့မရဘာကြောင့်လူပိတ်ထားမိတာလဲဖျားပိတ်အဲ့တော့ကယ်တင်ခြင်းဆိုတာဖျားရဲ့ကျေးဇူးတော်ဖြစ်တယ်လူကနေသွားဆွဲချလို့လည်းမရဘာကြောင့်လဲလူရဲ့အလုံးနဲ့လောက်တာမဟုတ်တဲ့အတွက်လူရဲ့အကျင့်နဲ့လည်းဆွဲချလို့မရအဲ့ဒါကိုပြောတာနော်ကဲအဲ့တော့ကျွန်တော်ကအရှိတင်မှာဖြစ်တယ်နော်ကျွန်တော်ကျန်းစာကိုအရှိတင်မှာဖြစ်တယ်စီးပြီးနဲ့ကျွန်တော်တောက်လျှောက်တင်သွားမှာနော်အဲ့တော့ကျွန်တော်ညနေပိုင်းလဲတကယ်၍မလာတဲ့သူတွေကိုကျွန်တော်ဒါပဲပြန်တင်မှာဖြစ်မှာမဟုတ်လို့ရှိရင်မနေ့ဒီနေ့လူတွေကနောက်နေ့လာတင်လို့ရှိရင်ဂျားတဲ့တင်ကန်းစာလွတ်သွားတော့အဲ့ဒါဆရာပြောတယ်ဗျညနေပိုင်းလာကြတော့ဒီနေ့မနေ့ပိုင်းမှာလာတဲ့သူတွေလာမယ်ဆိုတော့လေအဲ့လိုတင်မှာရမဟုတ်လို့ရှိရင်ဂျားတင်ကန်းစာလွတ်သွားမှာဖြစ်တယ်ကျွန်တော်စီးပြတ်တင်မှာဖြစ်တယ်ကဲဟုတ်ပြီအဲ့လိုရှိရင်ကဲတင်ခြင်းရဲ့အရှိမပါရှိတယ်ဆုံးရှုံးလို့ဘာလို့ရလဲကဲရဆုံးရှုံးလို့ကဲရဟုတ်ပြီနော်ကျမ်းမာတဲ့သူကိုစေတမားကိုလုပ်ပြီးကျမ်းမာတဲ့သူဆိုဆရာဝန်ကိုကဲဟုတ်ပြီဆုံးရှုံးလို့ကဲတယ်ကဲအဲ့ဆိုလူဟာဖန်ဆင်းတာစတုံးကဆုံးရှုံးတော့သူလားအောင်မြင်တော့သူလားအောင်မြင်တော့သူတော့ဖခင်လူကိုဖန်ဆင်းတာစကအောင်မြင်ခြင်းနဲ့စတယ်ဆုံးရှုံးခြင်းနဲ့စတာမဟုတ်ဘူးเนาะအဲ့တော့ဆုံးရှုံးခြင်းရဲ့အရှိမပါရှိတယ်အောင်မြင်ခြင်းအောင်မြင်ခြင်းနားမထောင်ခြင်းတော့ဘာဖြစ်ဆုံးရှုံးလို့ဘာလို့ရလဲကဲတရားကဲတရားတဲ့အကြောင်းရင်းကလည်းအရင်ဖခင်ကလူသားတွေအပေါ်မှာစပြီးဖန်ဆင်းတာစရဲ့အခြေအနေကိုဖခင်ကပြန်လည်သိမ့်ပိုက်ခြင်းဖြစ်တယ်Hallelujah. Amen. အရှင်တေကဖခင်ကျွန်တော်ဘုံမှာထားခဲ့တဲ့ရွေးချယ်တဲ့အကျဆီကိုယေရှုခရစ်တော်အပြစ်ပြန်ပြီးတော့ဖခင်ကအကောင့်ထဲပေါ်တာဖြစ်တယ်။အဲ့တော့ကျွန်တော်ညီကဒီကနေစပြီးတော့မှစတင်ပါမယ်။တော့ဒီကနေဆုံးရှုံးပြီးလို့ရှင်ပါလေ။ဒီကနေပြီးတော့မှဓမ္မတရားကိုဒီအဲ့ချက်မှတော့ဖြစ်တယ်နော်။ဆက်အောင်ကြိုးကြည့်ရအောင်။ကဘာဝကျမ်းခန်းကြီးနဲ့ကဘာဝကျမ်းခန်းကြီးနဲ့ငယ်ရှိပြပါလားထာဝရအရှင်ဘုရားသခင်ဒီလေအရှင်မြတ်နာအေဒင်အရက်၌ဥယျင်ကိုစိုက်ပျိုးပြီးသည်ဖန်ဆင်းတော်မူသောလူကိုထူဥယျင်၌နေရာချတော်မူပြီကဲဟုတ်ပြီအဲ့မှာဘုရားရဲ့အလိုလူနဲ့ဟဲ့ရဲ့ဘာလို့လဲဆိုဥယျင်ဆိုင်ဘုရားဘာလို့လဲဥယျင်ဆိုင်တယ်ဘုရားဘာလို့လဲဥယျင်ဆိုင်နော်ကဲကဘာကြောင့်ခန်းကြီးဆက်တဲ့ငွေ96ပါထိုတို့လူသားတို့သည်တီလုတ်သောမြို့နှင့်ရဲတိုက်ကိုကြည့်ရှုခြင်းသာထာဝရဘုရားသည်စဉ်သက်တော်မူ၏ထာဝရဘုရားကကြည့်ရှုလောလူတစ်မျိုးတည်းစကားတစ်မျိုးတည်းရှိပြီဖြစ်၍
သူတို့ဒီအမှုကိုအုပ်ပြုကြပြီးယခုကြံစီသမျှတို့ကိုအစီအတာမရှိသူတို့ပြုကြလိမ့်မည်แกเอาไปไอ้นักคุยเนี่ยเจอจังเลยเปล่ามั้ยกระบอกจักขันจีนเนี่ยไงชื่อมาพญาเนี่ยลูกก็ตุยอ่ะกระบอกจักขันจีน7มาเจอลูกเนี่ยลูกก็ตุยอ่ะเนาะลูกเนี่ยลูกอ่ะบาลงเลยลูกบาลงเนี่ยได้สับพญาบาลงเลยฮะคุยพญาบาลงเลยลูกบาลงเลยเย้เย้ได้สับครับพี่เนาะอ่ะแล้วดีดีกระบอกจักขันจีน7ก็ไงติกก็เลยสับไปแล้วกูสิปิดาบ่เนาะโอเคอ่ะเนาะဖျားကမလုပ်လဲဆိုတော့အရှိမျက်နာမှာဥယင်ဆိုင်တယ်အဲ့ဒါ AD အရက်လို့ခေါ်တော့ကြောင်းအဲ့ဒီညာကို AD ဥယင်လို့ခေါ်တာအဲ့တော့ဖျားကမလုပ်လဲဥယင်ဆိုင်ဆိုင်လူပါလုပ်လဲရဲတိုက်ဆောက်ကဲပြန်ပြောမယ်ဖျားကမလုပ်လဲဥယင်ဆိုင်လူပါလုပ်လဲရဲတိုက်ဆောက်ကဲအဲ့ဆိုချင်ဖျားလုပ်တဲ့လုပ်လို့ရှင်းကြည့်ရအောင်ဥယင်ဆိုင်တယ်ဆိုတော့ကျွန်တော်တိုင်းရင်းသားတွေကိုသိတယ်ဟုတ်အိမ်မှာအပင်ဆိုင်တယ်ဆိုင်ဆိုင်နော်အပင်ဆိုင်ရေအပင်ဆိုင်ပြီးရေဒီနေ့ကျွန်တော်မျိုးစိတ်တွေချလိုက်တယ်နောက်နေ့ကျရင်နောက်တစ်ချက်ဖြည်းဖြည်းချင်းနဲ့အဲ့ဒီ music ကဒီပုံတိုင်းပဲလားတဖြည်းဖြည်းကြီးထွားလာတာကြီးထွားတယ်ကြီးထွားလာတဲ့ music ကဖြတ်တယ်ပြီးရအပင်ပေါက်တယ်အပင်ကဖြည်းဖြည်းကြီးလာတယ်ကြီးလာပြီးတီးတယ်တီးတဲ့အခါမှာလည်း music နဲ့အစားအဟာရကိုပြန်ပြီးတယ်အဲ့ဒါဥယျာဉ်အပင်ဟုတ်ပြီနော်ဥယျာဉ်ဆိုင်တယ်ဆိုတာလေဥယျာဉ်ဆိုင်တယ်ဆိုတာကအတက်ကိုပြုစုတာဘာကိုပြုစုတာလဲအတက်ကဲဆိုချင်ရဲလိုက်ဆောက်ရဲလူလုတဲ့လောက်ကဘာလုပ်တာလဲရဲလိုက်ဆောက်ကဲလုတဲ့လောက်ကဥယျာဉ်ဆိုင်လူလုတဲ့လောက်ကရဲလိုက်ကဲဆိုတော့ရဲလိုက်အချင်းကြီးဆောက်တယ်သူတို့အချင်းကြီးပဲဆောက်တယ်ကဲပြီးသွားပြီလူတသိမ်းဆက်တဲ့ဟာပဲဖြစ်ဖြစ်ကဲပြီးသွားပြီဆိုတာအဲ့ဒီရဲတိုက်ကြီးကမနှစ်တုံးကသူကအဆောက်ဦးက1000ဆက်နဲ့ရဲတိုက်ဖြစ်တယ်ဆိုပါစို့နောက်နေ့လဲကြာလဲကြောင်းတဖြည်းဖြည်းကြီးလာတယ်ဆိုတာရှိလားမရှိဘူးဟဲ့ရဲတိုက်ကတဖြည်းဖြည်းကြီးလာလားမကြီးဘူးမနှစ်ကပုံနဲ့ဒီနှစ်ပုံနဲ့ဘာကွာလဲအတူတူပဲတော်ရောင်မနှစ်ကပုံနဲ့ဒီနှစ်ပုံနဲ့ဘာကွာလဲအတူဟဲ့ဘာကွာလဲပြောရအောင်ဘာမှမကွာဘူးဘာမှမကွာပြောရအောင်မနစ်ကနဲ့ဒီနှစ်ဘာမှမကွာဘူးပြောမနစ်ကနဲ့ဒီနှစ်ဘာမှမကွာဘူးဟုတ်ပြီတော့ပုံပြောင်းလာလားပြောင်းမနစ်ကနဲ့ဒီပုံပဲပြောကြည့်အောင်မနစ်ကနဲ့ဒီပုံပဲဒီနှစ်လဲဒီပုံပဲပြောဒီနှစ်လဲဒီပုံမနစ်ကလဲဒီပုံဒီနှစ်လဲဒီပုံပြောမနစ်ကလဲဒီပုံဒီနှစ်လဲဒီပုံကိုကြည့်ကြည့်ပြီးတော့ပြောလိုက်ဟုတ်ပြီတော့ကိုယ့်ရဲ့တွေးခေါ်ကိုယ့်ရဲ့အကျဉ်းစီနဲ့တိဆောက်နေတယ်ဗျဘာမှမထူဘူးဒီပုံပဲဟာဘာမှပြောင်းမပြောင်းလဲလားအဲ့တော့ရဲတိုက်ကတော့ဘာတော့ပြောင်းလို့ရလဲဆိုဆေးတော့ပြောင်းတုတ်လို့ရတာလားတော့ဒီပုံကဒီပုံပဲကြီးထွားလာခြင်းလည်းမရှိဘူးเนาะတစ်လွင်လာခြင်းလည်းမရှိဘူးဆေးအစ်စ်တော့ပြောင်းတုတ်လို့ရတယ်ကျွန်တော်သပင်းပုံစံပြောင်းလိုက်လို့ရတယ်အင်ကြီးအဝတ်စားပြောင်းလို့ရတယ်အင်အစ်ပြောင်းလို့ရတယ်အင်ကြီးအစ်အဲ့လားအခြားအစ်အစ်တွေပြောင်းလို့ရတယ်အဲ့တော့ဒီကိအဲ့ဒီအစလေးကနေမှဘုရားရဲ့အလုပ်တဲ့လူလူကကွာချတယ်ဖျားကဘာကိုပဲပြုစုလဲဆိုရင်အသက်ကိုပဲပြုစုလဲဘာကိုပဲပြုစုလဲအဲ့တော့အသက်ဆိုတာမျိုးကငြိမ်နေတဲ့မျိုးမဟုတ်ဘူးတိုးပွားတဲ့မျိုးဖြစ်တယ်ဟာလေလုယာမှတ်ပြီနော်အသက်ဆိုတာမျိုးကကြီးလိုက်ရင်ပထမမျိုးစေပဲပြီးရင်ပြတ်ပြီးတော့မှအပင်ပေါက်လာတယ်ပြီးလို့ရှိရင်ကြီးလာတယ်ကြီးပြင်ပါပဲလေတီးလာတယ်တီးပြီးလို့ရှိရင်လည်းအတီးကဘာကိုပြန်ပြီးလဲဆိုရင်မျိုးစေနဲ့အစာအာဟာရနှစ်မျိုးလုံးပြန်ပြီးတယ်စားစရာလည်းပြန်ပြီးတယ်စိုက်စရာလည်းပြန်ပြီးတယ်အဲ့ဒါကအသက်ကိုပြောတာဖြစ်တယ်ဟုတ်ပြီနော်အသက်ကဘာရှိလဲဆိုရင်ကြီးထွားခြင်းရှိတယ်ရင့်ကျက်ခြင်းရှိတယ်နော်အဲ့တော့ပထမတော့အစာဦးနိုင်တော့အသက်ကငယ်ကောင်းငယ်တယ်မျိုးစိတ်ဆိုတာကငယ်တယ်မျိုးစိတ်နဲ့အပင်နဲ့ဘယ်ကငယ်လဲမျိုးစိတ်ကငယ်တယ်ဒါပေမဲ့အပင်ဆိုတာဘယ်ကနေလာတာလဲမျိုးစိတ်ကနေလာတာအစာဦးနိုင်ငယ်တော့လေအဆုံးတိုင်းကြီးထွားပြီးတော့မှအတီးတီးတဲ့အသက်တာကိုပြောတာအဲ့တော့ခင်ဗျားလုံးတဲ့လုံးတဲ့လုံးလုံးတဲ့လုံးနောက်တစ်ချက်လူကဘာကြောင့်ရဲတိုက်ဆောက်လဲဆိုလို့ရှိရင်ကြည့်ရအောင်နော်ဂေါချန်ခန်းကြီး7အငယ်လေးကိုဖတ်ကြည့်အဲ့ရဲတိုက်ကိုလူကဘာကြောင့်ဆောက်လဲလာချမြေကြီးတစ်ပြင်လုံး၌အရရက်ပွဲပြမိကိုစိုးရင်၍ဤမြို့ကို၎င်းမိုးကောင်းကင်သို့မြည်ရသောရဲတိုက်ကို၎င်းတီလုတ်သည်ဖြင့်ကျော်စောကီတီရှိစေခြင်းသာပြုကြပုံအမ်းကိုပြောဆိုကြ၏ကျော်စောကီတီလားဟုတ်ကျော်သောကျော်သောကိတ္တိဆိုတာကလေဘာသာနဲ့ပြောရင်နာမည်ကြီးချင်တာကျော်သောကိတ္တိဆိုတာဘာကိုပြောချင်တာလဲနာမည်ကြီးချင်တာနာမည်ကြီးချင်တာကဲရဲတိုက်ကိုစောက်တော့လေအသက်တီစောက်တော့လေအသက်မရှိတာကိုစောက်တယ်ဒါပေမဲ့စောက်ရတဲ့ရည်ရွယ်ချက်ကလည်းမှားတယ်ဟုတ်ပြီနော်လှုပ်တော့လည်းမဟုတ်တာလှုပ်သေးတယ်အလားလှုပ်ရတဲ့ရည်ရွယ်ချက်ကလည်းမှန်လားမှန်ပါဘူးမှားတယ်ကဲအဲ့ဆိုရှင်ကျွန်တော်ဖြစ်ဖြစ်လေးတစ်ခုပြောပြတယ်ဇက်ခဲဆိုတဲ့ပုံပုံတယောက်ရှိတယ်အရက်မျက်လားအရက်ပုတ်လားပုတ်တယ်အရက်ပုတ်တယ်အဲ့တော့အရက်ပုတ်တာဖြစ်တဲ့အတွက်သူဟာယေရှုလာတဲ့အချိန်မှာသူများတွေကအရှိမယေရှုကိုသူ့ထက်ကဥအောင်ကြည့်နေတဲ့အခါကျတော့သူကမမြင်ရကျိုးရဲ့အသက်တာမှာလည်းအိုက်တိုင်းဖြစ်နေရှိတယ်ဆရာတွေလာတဲ့အခါမှာဟုတ်ပြီတော့စံစာတင်တဲ့တက်တဲ့အခါမှာသူများတွေကသဘောပေါက်တယ်ကိုကသဘောမပေါက်
ူများတဲ့အဆဆရရနေပါတယ်ပညာရည်ချင်းကလည်းကိုကနေပါတယ်ယေရှုကိုမမြင်နိုင်ဘူးကိုယ့်ရဲ့အတ္တမှာပုတ်နေတာလေသူများတဲ့ရှင်သိတယ်မလားပညာရည်ချင်းကလည်းပုတ်ဟုတ်လားဆွေမျိုးတိုင်းပိုင်းကလည်းပုတ်ဟုတ်လားကိုယ့်ရဲ့အချင်းတွေကလည်းပုတ်အဲ့တော့လူအုပ်ကြီးအရှိမကားထားတော့သူ့အနေနဲ့မမြင်နိုင်ဘူးအဲ့တော့ဒါပေမဲ့ तू ကမမြင်နိုင်လို့ဆိုပြီးတော့မှစိတ်တက်ကြသွားမဲ့အစားဟုတ်ပြီနော်သူ့စီမှာရှိတဲ့စိတ်ထားကအရင်ကတော့ဇကဲကိုအားကြဇကဲကလူသာပုတ်တာဝိညာဉ်မပုတ်ဟုတ်ပြီနော်ဘာသာပုတာလဲလူသာပုတာဘာမပုတ်လဲဝိညာဉ်မပုတ်ဟုတ်ပြီနော်အဲ့တော့အဓိကကလူပုတာပြဿနာမဟုတ်ဘူးဝိညာဉ်ပုတာပြဿနာပြောကြည့်အောင်လူပုတာပြဿနာမဟုတ်ဘူးဝိညာဉ်ပုတာပြဿနာဟုတ်ပြီနော်အဲ့တော့တချို့ကလူသာလူသာလူဝတာရှိတာလေစိတ်ကမရှိဘူးတချို့ကဟုတ်ကဲ့လားအဲ့လိုမျိုးအဲ့တော့ဇကဲကသူကသူယေရှုကိုမမြင်ပင်မဲ့သူကလည်းပြီးတော့သူ့ရဲ့အခြေအနေတွေကယေရှုကိုမမြင်နိုင်ပင်မဲ့အာရောပြီးတော့မပြတ်တော့ဘာကြောင့်လဲဆိုရင်အဲ့ဒီအနေထားတွေကသူကမြင်ကျင်တဲ့ဆန္ဒကပုတ်တယ်သူကဟုတ်ပြီနော်ဟုတ်အားငယ်တဲ့စိတ်တွေထက်သူ့ယေရှုကိုမြင်ကျင်တဲ့ဆန္ဒကပို့တယ်အာတရားလူတွေကြုံလာမှုကျွန်တော်ငငယ်တော့ရတယ်ကျွန်တော်တရေကြောက်တယ်တရေကြောက်ငငယ်တော့တရေကြောက်ဒါပေမဲ့ကျွန်တော်ရည်စားကျွန်တော်ချိန်တာဒီကညာပဲရှိတယ်ကြောက်ကလည်းကြောက်ရည်စားကိုလည်းမြင်ရလဲမြင်ကျင်ဟဲ့လားသူချိန်တဲ့နေရာကိုစဉ်းစားလေကျွန်တော်တက်ထဲမှနေတာလေတက်ထဲဆိုတာမီးရပိန်ပိန်လေးတွေသိလားအဲ့ဒီခေတ်ကတော့ပေါက်ပြရတော့မစင်စားမိဘူးเนาะပိမိရပိကြောက်တာပဲတည်တယ်ကွာလေဒါပေမဲ့ကြီးစားတဲ့ချင်းကလည်းကွာသွားချင်လားသွားချင်ပေးရတယ်ကြောက်တယ်အဲ့ဒီတစ်ခုကလွန်ဆွဲတာလေနောက်ဆုံးတော့ဘာကတိုင်လဲဆိုတော့ကြီးစားကတိုင်တယ်တော့ဆုံးတော့ကြောက်နေတဲ့ဂျာတဲ့ကခေတ်စကားနဲ့ပြောရင်ချစ်တော်စိတ်ကပူတော်ကြဟုတ်ပြီနော်ကြောက်စိတ်တဲ့ဘာစိတ်ကပူချစ်တော်စိတ်ကအဲ့ဆိုရှင်ရဲ့ဇကဲဒီအားငယ်တော်စိတ်ထက်ယေရှုကိုမြင်ကျင်သောဆန္ဒကပို့တယ်။ဟာလေလုယ။အာမင်။ဟုတ်ပြီနော်။ငါမတတ်နိုင်ဘူး။ငါဘာမှမရှိဘူး။ငါဘာမှမသိဘူး။အဲ့ဒါကြောင့်ငါဝမ်းနည်းတယ်။ငါအားငယ်။ငါအယက်ပုတယ်ငါ။ဟုတ်ပြီလူတွေကငါကို reject လုပ်တယ်။ငါကဝဉဉေးရမှာအဲ့အဲ့လိုမျိုးပေါ့နော်။သူများကသူ့ကိုအဲ့လိုလုပ်တော့သူအားငယ်ဝမ်းနည်းပဲ။အဲ့ဒီစိတ်တည်းတဲ့ယေရှုကိုမြင်ကျင်သောဆန္ဒကပို့တော်ကြောင့်သူများသွားနေတဲ့လမ်းတိုင်းနဲ့သူသွားလို့မရဘူးလေ။အဲ့ဒီလူတွေကသူ့ကိုကြွယ်ကြတာ။တခါကြရင်လူအုပ်ကြီးနောက်လိုက်ယေရှုနဲ့ပူပြီးဝေးတတ်တယ်မှတ်ဟုတ်ဇကဲကမမြင်ရတာလူအုပ်ကြီးနဲ့ဝေးလို့လားလူအုပ်ကြီးနဲ့ရှိနေလို့လားလူအုပ်ကြီးနဲ့လူကြီးနောက်လိုက်နေတယ်လိုက်နေသူယေရှုကိုမမြင်ပါဘူးမမြင်ရတော့ဘူးမမြင်ရတော့အဲ့ကြောင့် तू ကသူများတွေရှောက်တဲ့လမ်း तू မရှောက်တော့ဘူးဟုတ်ပြီနော်အဲ့မှာ तू ပဲပြစ်တတ်သွားလဲဆိုရင်သူများတွေလည်းလားရမတူတဲ့တစ်ပင်ကပြစ်တတ်သွားတယ်ကဲအဲ့ဆိုရှိရင်အရင်တုန်းကဇကဲကသူများတက်ပို့တယ်ကြည့်အောင်သူများတွေကသူချက်မြင့်တယ်ဟုတ်လားဇကဲကဘယ်တက်ပူလဲကဲအဲ့တော့ဇကဲကဘာလို့လဲဆိုရင်တစ်ပင်ပေါ်ပြီးတက်သွားတယ်ဇကဲပင်ပေါ်ရောက်သွားတယ်တစ်ပင်ပေါ်သူတစ်ပင်ပေါ်ဘာလို့တက်တာလဲတစ်ပင်ပေါ်ဘာလို့တက်တာလဲယေရှုရှင်ယေရှုကဲမြင်မယ်ခုနကဒီလူတွေဟာရဲတိုက်ဘာလို့ဆောက်တာလဲကြော်စောခြင်းတော့ကြော်စောခြင်းကြော်စောခြင်းတော့နံပါတ်ကြီးခြင်းတော့ကဲဇကဲတစ်ပင်ပေါ်ဘာလို့တက်တာလဲယေရှုကိုမြင်ခြင်းတော့ကဲအဲ့ဆိုရှင်ယေရှုကိုမြင်တာမမြင်တာတော့မအရင်ဆုံးကြည့်အောင်သူများကပုသောဇကဲသည်ယေရှုကိုမြင်တင်ကြောကြောင့်တစ်ပင်ပေါ်သူရောက်သွားတယ်။ကဲအဲ့ဆိုလို့ရှိရင်တစ်ပင်ပေါ်သူရောက်သွားတဲ့အတွက်အရင်တော့ကသူများကိုမော့ကြည့်ရတဲ့ဇကဲသည်အခုသူများကိုမဖျက်ရတော့ဘာရောက်သွားလဲ။မော့ကြည့်ရတယ်။ဟုတ်ပြီနော်။ဒါပြောမယ်နော်။အရင်တော့ကသူများကိုဇကဲဘာလို့ရလဲ။မော့ကြည့်ရတယ်။အခုဘာလို့ရလဲ။ဘယ်နေရာရောက်ကြည့်လဲ။သူများကိုမော့ကြည့်ရတဲ့ဘဝကိုသူကပြသွားတယ်။ရောက်သွားတယ်။ကဲအဲ့ဆိုရှင်အဲ့ဒီဘဝကိုသူအဲ့ဒီဘဝသူများကိုမော့ကြည့်ရတဲ့ဘဝကိုဘာကြောင့်လဲ။ဟဲ့တိပိမောတက်သွားလို့ရောက်တယ်တိပိမောသူဘာကြောင့်တက်လဲယေရှုမြင်ခြင်းအဲ့တော့သဘောတရားတစ်ခုပြရမယ်နော်ယေရှုဖရာကိုမြင်ကျင်သောဆန္ဒတစ်ခုသည်တင့်ကိုသူများထက်မြင့်တဲ့တရားကိုတုံးပို့ပေးတယ်အာမင်အာမင်ကျွန်တော်ပြောမယ်နော်ယေရှုဖရာကိုမြင်ကျင်သောဆန္ဒသည်တင့်ကိုသူများထက်မြင့်သောနေရာကိုတုံးပို့ပေးတယ်ကဲအဲ့တော့အရင်တော့ကသူများကိုမော့ကြည့်ရတဲ့ဘဝကသူကသူများကိုမုတ်ကြည့်ရတဲ့ဘဝရဒါပေမဲ့မေးခွန်းက तू ဘာကြောင့်အဲ့ဒီပေါ်တက်တာလဲ तू ဘာကြောင့်အဲ့ပေါ်တက်တာလဲရှင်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 အရင်တော့ငါဘဝကလေသူများတက်နေတာငါမနေစူးစမ်းပြီးတော့မှပါတယ်ငါဒီပေါ်တက်လာတာအဲ့လိုမျိုးလားမဟုတ်မဟုတ် तू များတက်မြင့်ကျင်လို့ तू အဲ့ဒီအပေါ်ကိုတက်တာလားယေရှုကိုမြင်ကျင်လို့တက်တာလားယေရှုကိုမြင်ကျင်လို့တက်တာတခါကြောင့်ရှင်ကျွန်တော်ရဲ့အတ္တမှာအဲ့ဒီအရာကိုဘုရားကမေးတယ်ကျွန်တော်နေတဲ့ဘဝတော်ဝင်ကားဟုတ်ပြီနော်တခါကြိုက်ကျွန်တော်တင်းအောင်ဆရာလုပ်တယ်တခါကြိုက်အမှုတော်ဆောင်တယ် reservation ဘူးဆောင်တယ်တချင်းခွေတွေထုတ်ကြတယ်တချင်းဆူကြတယ်ချီးမွားကြတယ်ဖခင်ကတင်ဘာလုပ်လဲဆိုတာတင်ဘာကြောက်လို့လဲဆိုတော့စိတ်ဝင်စားတယ်အာမင်တချို့တွေချီးမွားဖခင်ကိုချီးမွားတယ်ဒါပေမဲ့တချို့ရဲ့ဆန္ဒကကျတော့ဖခင်ကိုမြင်ကျင်လို့ချီးမွားခြင်းဖြစ်တယ်တချို့ကကျတော့
lu di ga tu gu mi si jiru chi ma da. Ha ba da? အဲ့တော့တင်ကောင်းတာတွေမှန်တာတွေလောက်တာကောင်းပါလေသို့တော့ကောင်းတာမှန်တာတွေကိုလောက်ရတဲ့ရည်ရွယ်ချက်ကိုဘုရားအစ်မစားဘူးနော်ကျွန်တော်အခုတော့ဆောင်းတယ်သူများတွေဟာဆရာအရင်အခုတော့ဆောင်းတာအာတော့ဘတ်တော့ဟောတာကောင်းတယ်အဲ့တော့ဘုရားကမင်းကဟုတ်ပြီအခုတော့ဆောင်းတာကောင်းတယ်မင်းဘာကြောင့်ငါအခုကိုဆောင်းတာလဲလူတွေကမင်းကိုချီးကျူးစေချင်လို့လားငါကမင်းကိုချီးကျူးစေချင်လို့လားဘုရားမင်းနေတဲ့စကားဒီနေဟုတ်ပြီနော်အဲ့တော့ဒီမှာကြည့်လူတွေလောက်တဲ့လောက်ကရဲတိုက်ဆောင်သေးတယ်တခင့်ဖို့လောက်တာလည်းမဟုတ်သူတို့ဘာဖြစ်ချင်လို့လဲကြောစားချင်ဟုတ်ကဲ့ကျွန်တော်စီမားလက်ရှိတယ်အမှုတော်ဆောင်ရတဲ့အကြောင်းရင်းကလူတွေကိုကယ်တင်ခြင်းရောက်ပြီးတမာတရားကိုသိစေခြင်းလို့ဝိညာဉ်တွေကိုပူတဲ့စံတာနဲ့အမှုတော်ဆောင်တာမဟုတ်ပဲနဲ့ဟုတ်ပြီနော်ကိုအစဉ်ပြေစေခြင်းပြေချင်တာနဲ့ကိုတမဲကြီးချင်တာနဲ့ဆောင်တဲ့ကိစ္စတွေလည်းရှိလားရှိတယ်ရှိတယ်ရှိတယ်ဟုတ်ပြီနော်အဲ့ဒါကြောင့်ဒီနေ့ဖခင်ကအဲ့ဒီစံတာအမှတ်ကိုပေးတယ်လူလုတဲ့အလုပ်မှန်သမျှကကိုကိုကိုပဲဦးတည်တယ်လူတွေကိုကိုမြင်စေခြင်းနဲ့လူတွေကကိုကိုချီးကျူးစေခြင်းနဲ့လူတွေကကိုကိုလက်ခံစေခြင်းအဲ့တော့လူတွေကတင့်ကိုလက်ခံရင်လူတွေကအာမင်ထုမယ်။ဖခင်ကတင့်ကိုလက်ခံရင်သာဓုခေါ်မယ်။အာမင်။ဟုတ်ပြီတော့ကျမ်းစာမှာသာဓုတစ္ဆာရှိတော့ငယ်သားကောင်းဆိုတာအောက်ကပြောရလားအထက်ကပြောရလား။အထက်တန်လားအောက်တန်လား။အထက်တန်လားအောက်တန်လား။ကျွန်တော်တော်တော်များကအထက်တန်နဲ့အောက်တန်ဘယ်တောင်ပြောလဲ။အောက်တန်။အစဉ်ပြေရင်လက်ကုပ်တီးပေးပါဦးလို့ပါချတယ်။ဟုတ်ပြီနော်။လူလက်ခုနဲ့ဖခင်လက်ခုဘယ်ဟာထာဝရထာဝရပါမလဲ။ဖခင်လက်ခုဖခင်လက်ခုကထာဝရပါမယ်။ဟာလေလုယ။အာမင်။အဲ့တော့ဆိုရဲအသက်ကမှာမိရောအောက်မှာနေမလားအလေးရဲ့ထဲမှာနေမလားကိုယ့်ဘာကို၍လူရဲ့လက်ခုတန်ကိုနားထောင်မလားဖခင်ရဲ့လက်ခုတန်ကိုနားထောင်မလားကိုယ့်ဘာကို၍လူရဲ့အာမင်ထူးတန်ကိုနားထောင်မလားဖခင်ရဲ့တာလူခေါ်တန်ကိုနားထောင်မလားကိုယ့်ဘာကို၍အဲ့တော့ဒီနေ့လူကကြော်စောက်ကတိစီစီကလုတ်တဲ့ဟာမှန်သမျှဖခင်ကပြောတယ်။လာကြစဉ်သက်ကြကုန်ကဖခင်ဘာလို့ပြောတာဖြိုလိုက်ပြီးတော့ဖခင်ဘယ်ဒီဆောက်လဲလားဒီဆောက်ပြီးတဲ့ဒီဆောက်တယ်ခင်ဗျာအဲ့တော့ဆောက်လို့ပြီးတိုင်းလေဟာဟုတ်ပြီချက်ဖခင်ကအလိုတော်ရှိတဲ့ခင်ပါသွားမှာပြီးမှဖြုံလိုက်တာပြီးရောအစားတည်းကဖြုံလို့ရှင်တော်သေးရဲ့အရင်ကြီးကနေသေးတယ်အကုန်ကြနေသေးတယ်ပြီးမှဖြုံကြပိုက်တယ်ပြီးရောနော်ရှင်ရောအဲ့တော့ဒီနေ့ဖခင်ရဲ့အလုပ်ကတော့ဥယျာဉ်ပြုလို့ဘာကိုပြုစုလဲအသက်ကိုကြီးပါတယ်နော်အဲ့ဒါကိုပတ်သက်ပြီးတော့ကျွန်တော်စပ်ပြီးသွားရအောင်ကဲကဲအဲ့တော့အေဒီဝီကိုပြန်ဆိုင်တယ်ဖျားဆိုင်တယ်ဒီလိုမျိုးဘူးဆိုင်လက်ဖျားဆိုင်မိုက်ဆိုထုံမြေတဲ့ကအစင်းလာရေစင်းလာရေစားပွဲကောင်းတော့စားပွဲကောင်းတော့အပင်မျိုးမျိုးကိုလည်းအပင်မျိုးမျိုးကိုလည်းထာဝရရှင်ဖျားတစ်ခင်ထာဝရရှင်ဖျားတစ်ခင်ပေါ့စီတော်မူပြီးပေါ့စီတော်မူပြီးအဲ့ဆိုအေဒီဥယျာဉ်ကိုဖျားကအပင်ဆိုင်တော့အပင်ပေါက်လာပေါက်တယ်အပင်ဆိုင်ရဲ့အပင်ပေါက်လာပေါက်တယ်ဒီကပြန်မင်းရဲ့အေဒီဥယျာဉ်ကဘူးဆိုင်တာလဲဖျားဆိုင်ဒီလိုရင်ကဖျားဆိုင်ကဲရှင်ရောင်းရုပ်ရင်ခန်းကြီးတက်နယ်ဆက်သုံးပါထိုသားတို့လူကလူမျိုးနဲ့ဆက်ဆံရေးပါတော်သားမဟုတ်ကိုလူလျောက်ပါတော်သားမဟုတ်လူမျိုးနဲ့ဆက်ဆံသားတော့ဝေတော်သားမျိုးပါတော်သားမဟုတ်ကိုလူလျောက်ပါတော်သားမဟုတ်ဖျားရှင်ပွားတော်တော်သားဖြစ်တယ်ကျွန်တော်ဘယ်သူပွားတာလဲကျွန်တော်ဘယ်သူပွားလဲဖျားဖျားဒါကြောင့်ကျွန်တော်ဖျားသားဟုတ်လားဟုတ်တယ်ဖျားသားအဲ့တော့လူကမွေးရင်လူသားလူကမွေးပါလေလူသားတတိယအဖြစ်သားဖျားကမွေးရင်ဖျားသားကျွန်တော်ဒီဘာသားလဲဖျားသားဘယ်သူမွေးလို့လဲဖျားမွေးလို့ကျွန်တော်တို့ကိုဖွားထားတာကဖျားဖြစ်တယ်ဟုတ်တယ်ကျွန်တော်တို့ကိုသူဖွားလဲဖျားဖွားကဲပြန်ပြီးမယ်အေဒီဝိကိုသူဆိုင်ရလဲဖျားဆိုင်ကျွန်တော်တို့ကိုသူဖွားရလဲဖျားဖွားလဲအေဒီဥယျဆိုတာဖျားသားကိုပုံဆောင်တယ်အေဒီဝိဆိုတာဘာပုံဆောင်လဲဖျားသားဖျားဆိုချင်းအေဒီဥယျဟာအပင်ဆိုင်အပင်ပေါက်တာဟုတ်ကဲပြောရအောင်အေဒီဥယျဆိုတာအပင်မပေါက်တဲ့နေရာမဟုတ်ဘူးအပင်ပေါက်တဲ့နေရာဖြစ်တယ်ပြောကြအောင်အေဒီဥယျဆိုတာအပင်ပေါက်တဲ့နေရာဖြစ်တယ်အပင်မပေါက်တဲ့နေရာမဟုတ်အေဒီဥယျဆိုတာအပင်မပေါက်တဲ့နေရာမဟုတ်ဘူးအပင်ပေါက်တဲ့နေရာဖြစ်တယ်ပြောကြအောင်အေဒီဥယျဆိုတာအပင်မပေါက်တဲ့နေရာမဟုတ်ဘူးအပင်ပေါက်တဲ့နေရာဖြစ်တယ်အေဒီဥယျင်ကိုဖခင်ကအပင်စိုက်လို့ရတာမရဘူးလားရတယ်စိုက်ပြိုးတယ်ဆိုတာယင်းနီးမြုပ်နေတာကိုပြောတာစိုက်ပြိုးတယ်ဆိုတာဘာလဲယင်းနီးမြုပ်နေတာအေဒီဥယျဆိုတာဘလို့ကိုပုံဆောင်လဲဆိုရင်ဖခင်သားကိုပုံဆောင်တာအေဒီဥယျဆိုတာဘလို့ပုံဆောင်လဲဖခင်သားအဲဆိုရှင်အေဒီဥယျဟာအပင်စိုက်ရင်အပင်ပေါက်လားပေါက်ပါတယ်ဟုတ်ပြီနော်မျိုးစစ်ချပြလိုက်ရင်ဘယ်ပျောက်သွားမှမသိတဲ့နေရာမျိုးမဟုတ်ဘူးဟုတ်ပြီစားမြင်မဟုတ်ဘူးကောင်းတော်မြင်ဖြစ်တယ်အဲကြောင့်အပင်စိုက်ရင်ဘာဖြစ်လဲအပင်ပေါက်အေဒီဥယျကိုမျိုးစစ်ချချတဲ့မျိုးစစ်အပင်ပေါက်တယ်ပေါက်တဲ့ပြန်ကြီးတယ်ကြီးတဲ့ပြန်တီးတယ်တီးတဲ့ပြန်သုံးလို့ရတယ်စားလို့ရတယ်နှစ်ခုပေါက်တော့သုံးစားလို့ရတယ်ဟုတ်တယ်ဟုတ်ပြီနော်ဒါပေမဲ့အေဒီဥယျကိုမျိုးစစ်ချချတဲ့မျိုးစစ်အပင်ပေါက်တော့ပေါက်တဲ့ပင်ကတီးကြီးတယ်တီးရင်မတီးနဲ့ကြီးရတယ်ဆရာတော်ငယ်ငယ်လေးလည်းတီးချင်တာလေဟုတ်လားဟုတ်ကဲ့
တီးဖို့ဆိုရင်ကြီးရတယ်ပြောကြအောင်တီးဖို့ဆိုရင်ကြီးရတယ်အဲ့တော့ဓာတ်ကအချိန်တန်မှအတီးကိုတီးတယ်လို့ပြောရတယ်ဟုတ်တယ်မလားအချိန်မတန်မှတီးချင်လို့ရတယ်မရဘူးဟုတ်ပြီနော်ကလေးလေးကတရားတက်ဖို့ကြီးလေလူတွေကနားထောင်လို့ပဲမရဘူးလေအဲ့တော့သဘောပေါက်လားကလေးလေးကရစ်ချက်ချင်းချောင်ပြောရတယ်ကလေးကိုတိုက်ဖို့ကိုပေးကြည့်လေးစားတယ်မလေးစားတိုက်ဖို့အင်းကြီးလေကလေးကိုမလေးစားဘူးဟာအရင်လေးစားပါတယ်ဆိုရှိလားကလေးလိုလည်းမချစ်ကြဘူးပေါ့တော့ကလေးကိုတိုက်ဖို့ကိုကြည့်ဟုတ်လားလူကြီးလိုလည်းလေးစားမှာပေါ့အဲ့ဆိုရင်ကျွန်တော်ကအနီးပိုက်ရတယ်ဟမ်ကလေးလိုလည်းချစ်ဖို့မကောင်းဘူးကောင်းမှာမဟုတ်ဘူးအဲ့ဒါတီးဖို့လိုတယ်ခက်သိန်းတော့ရတာအချိန်ရှိတယ်ဆိုတာလေနော်အဲ့တော့တီးဖို့ဆိုရင်ကြီးရတယ်အဲ့တော့အချိန်တန်ရင်အတီးတီးတယ်လို့ပြောတာအဲ့တော့အေဒီဥယျာဉ်ကမျိုးစင်းချရင်ချတဲ့မျိုးစင်းကအပြင်ပေါက်တယ်ပေါက်တဲ့ပြင်ကကြီးတယ်ကြီးတဲ့ပြင်ကတီးတယ်တီးတဲ့ဒီကတုံးလို့ရတယ်စားလို့ရတယ်နှစ်ခုပေါက်ရင်မလုပ်ရရလဲအစားစားရတယ်အဲ့ဆိုရင်အေဒီဥယျာဉ်ကဘာမှမပေါက်ဘူးသုံးစားလို့ရတဲ့အပြင်မပေါက်ဘူးအဲဆိုအေဒီဥယျာဉ်ဆိုတာဘုရားပေါက်တာဘုရားသားဘုရားသားဆိုတာဘုရားကမျိုးသေးချရဲ့အပြင်ပေါက်တော်သူလားမပေါက်တော်သူလားပေါက်တော်အာမေထုတ်ကြအာမေလောကတော်မျိုးသေးချအပြင်ပေါက်လားပေါက်တယ်ယုံကြည်ခြင်းမျိုးသေးချအပြင်ပေါက်လားပေါက်တယ်ချစ်ခြင်းမေတ္တာမျိုးသေးချအိမ်ပြန်ပြီးချဖြစ်နေလားမဟုတ်ဘူးဟမ်ဒီနေ့လောကတော်ကိုဟောကြားလိုက်တယ်ဗါလဲချစ်ခြင်းမေတ္တာဘုရားသခင်ရဲ့ချစ်ခြင်းမေတ္တာဖြစ်ရောက်တော့နောက်ချင်းကြရတယ်အဲ့လိုမျိုးမဟုတ်ဘူးနော်မျိုးသေးချရဲ့ဘာဖြစ်လဲအပြင်ပေါက်အပြင်ပေါက်တယ်အမေတို့အမေအဲ့ဒါဖယားသားဖြစ်တယ်ကောင်းသောမည်ဖြစ်တယ်အေဒီဥယျာဉ်မျိုးသစ်ချရဲ့အပင်ပေါက်တဲ့သူဖယားသားမှန်ရဲ့ကဲပြောလို့အေဒီဥယျာဉ်မှန်ရဲ့အပင်ပေါက်လားဟုတ်တယ်ဖယားသားမှန်ရဲ့နှုတ်ကပတ်တော်မျိုးသစ်ချအပင်ပေါက်တယ်ဟာလေလုယအမေအမေယုံကြည်ခြင်းမျိုးသစ်ချအပင်ပေါက်တယ်အပင်တော့ဖယားသားဒီအပင်မပေါက်တော့သူမဟုတ်အပင်ပေါက်တော့သူဖြစ်တယ်ဖယားသားဒီမတိုးွားတော့သူမဟုတ်တိုးွားတော့သူဖြစ်တယ်နော်အဲ့တော့ဒီကကျွန်တော်ရဲ့အတ္တတာမှာဖရာသားမှန်လေဆိုတဲ့ဇာတ်ကိုကြားလို့လေအဲ့ဒီမှာယေရှုကိုစာတန်ပြောတဲ့ဇာတ်ရှိတယ်ဒီနေ့တချို့ဆရာတွေကအဲ့ဒီတရားကြောင့်ဟောချက်ပို့လေမှားပြီးဟောနေလို့ရှိတယ်ဖရာသားမှန်လေကြောက်ကိုမုတ်လို့ပြီးစားလိုက်ရဟုတ်ပြီနော်အပြင်ကနမိတ်လက္ခဏာတွေကိုပြုတ်ဖို့ပဲလိုက်ပြောပြီးတွန်းအားပေးနေတယ်စာတဲ့ဇာတ်ရှိလားရှိရှိဒါပေမဲ့ဖရာသားမှန်ရင်နမိတ်လက္ခဏာထက်ဇယိုက်လက္ခဏာရှိတယ်ဖျားသားမှန်ရင်ဘာတတ်ပါရှိလဲနမိတ်လက္ခဏာတဲ့ဇယိုက်လက္ခဏာရှိဖျားသားဟာတကိုးရှိရင်လည်းရှိမယ်ရှိချင်မှလည်းရှိတယ်ဒါပေမဲ့ပုံသက်တည်ရှိတယ်အာမေတို့ကြအာမေနဖျားသားကတရားဟောတတ်ချင်မှဟောတတ်မယ်ဒါပေမဲ့သူ့ကိုကြည့်ရင်တရားလို့တွေ့ရတယ်ခရစ်တော်ရဲ့စာဖြစ်တယ်ဟုတ်ပြီနော်ဖျားသားစီမှာလေတချင်းဆိုတတ်ချင်မှဆိုတတ်မယ်ဒါပေမဲ့ဖျားကိုချီးမွမ်းတတ်တယ်ကျွန်တော်ခရစ်ယာန်တွေကတချင်းဆိုတတ်တယ်လို့အရင်များတယ်ချီးမွမ်းတတ်တဲ့သူတွေလည်းဟုတ်တယ်တချင်းဆိုတာတက်တက်ချင်းမွမ်းတာတက်တက်အဲ့ဒါရောမချတယ်ဟုတ်ပြီနော်တချို့ကဟိုတချင်းဆိုတာဘာလဲထင်တယ်ချင်းမွမ်းတာချင်းမွမ်းတာလို့ထင်တယ်ချင်းမွမ်းခြင်းကနှစ်မျိုးရှိတယ် Thanksgiving နဲ့ Praise Thanksgiving ဆိုတာ what he has done for me ဟုတ်တယ် Praise ဆိုတာဘာလဲဆိုရင် who he is လေအဲ့တော့ကျွန်တော်ကတချင်းဆိုလို့ရှိရင်ဘာပဲထင်တယ်ချင်းမွမ်းခြင်းလို့ထင်တယ်ကဲကျွန်တော်ရည်စားအိမ်ရှိမှာကျွန်တော်တချင်းသွားဆိုမှာဆိုပါဆိုနော်တချင်းဆိုရန်သူငါးပါးရဲ့မှာအင်မတန်ဆိုးပါလာတာတခိုးတည်းတည်းဆိုးတဲ့ရန်သူဟာအဲ့လိုချင်းဆိုရင်ကျွန်တော်ကောင်းပါလေအပြင်ထွက်ပြီးကြည့်မလားရေတွေခုန်ပြီးတော့လေဟာဟာငါဘယ်ရောက်တချင်းလာဆိုရင်ခုန်ပြီးလာကြည့်မလားကျွန်တော်တချင်းဆိုတာဘာကြောင့်ဆိုတာလဲရန်သူမှာရန်သူမိဘကြောင့်ဆိုနေတာဟုတ်ပြီနော်အော်ဒီလူလာပြီးတော့အိမ်ရှိမှာအော်မိအန်ရဲ့ကြိုတင်ကောက်ပွဲကိုရက်ကောက်ကလွတ်လိုက်တာပဲဒီကဖက်ကြည့်တာအကြောင်းရှိလားမရှိဘူးလေဟုတ်တယ်လားကဲအဆိုရှင်ရကျွန်တော်တချင်းပြောင်းဆိုမယ်ရီးစားထွက်မလားအဲဆိုနောက်တချင်းတစ်ခုပြောင်းဆိုမယ်ဒုဗမာကုံဆောင်အာသာသမားများသည်မိနိုင်ကံတော့အဲ့ဒီချင်းဆိုကျွန်တော်ရီးစားထွက်ချင်မလားမကြည့်ဘူးသူ့ဆိုနေရမှာမဟုတ်လားကျွန်တော်နိုင်ငံကုံဆောင်တဲ့အာသာသမားဖြစ်ကြောင်းဆိုနေရလေဟုတ်ပြီနော်ဒါပေမဲ့ကျွန်တော်တို့ယုံကြည်သူတွေကဘလောက်ထိပညာမဲ့လဲဆိုတချင်းဆိုရင်ချီးမွားနေပဲထင်တာနော်ဟုတ်တယ်ချီးမွားနေဆိုတာကဖယားကိုဥတီတဲ့စကားကိုပြောတာချီးမွားခြင်းဆိုတာဆိုတော့နောင်တရဲ့ရေထိန်ချုပ်ရှိကြခဲ့ပြီဆိုတာအဲ့ဒါချီးမွမ်းတာကတသက်ခံတာလားတသက်ခံတာတသက်ခံနေတာဒီကျမ်းစာမှာကြည့်ရယောနအကြောင်းလေးလိုက်တွေ့တယ်ယောနက gospel ဟောတာတူပါ gospel ဟောတာဖြစ်တဲ့အတွက်ဘုရားကိုပြောတယ်လားလူကိုပြောတာလူကိုပြောတာဖြစ်တဲ့အတွက် तू ကစိတ်နှလုံးမားတယ်ဒါပေမဲ့ तू ပြောတဲ့စကားမှန်တယ်မှန်တော့ဘာစကားဖြစ်တဲ့အတွက်အဲ့တမျိုးလိုပဲဖြစ်သွားတယ်ကြောင်းကြောင်းလဲသွားတာလေလူကိုပြောတာဘုရားကိုပြောတာလူကိုပြောတာဖြစ်တဲ့အတွက်စိတ်နှလုံးမှန်ကြရမလို့စိတ်လုံးမှန်ရတော့ကောင်းတယ်သို့တော့အဓိကကလူကိုပြောတဲ့စကားဒီတရားစကားမှန်ဖို့လိုတယ်ဘာမှန်ဖို့လိုလဲတရားစကားနှုတ်ကပတ်တော်မှန်ဖို့လိုတယ်အဲ့ဒါဆိုကြောင်းလေးအာမင်ဒါပေမဲ့ကိုးကွယ်တဲ့အခါဘုရားကိုချီးမွမ်းတဲ့အခါမှာဟုတ်ပြီနော်တိစကားမှားကောင်းမှားပဲဒါပေမဲ့နှလုံးသားမှားလို့မရ
ဘာကြောင့်လဲဖယားကိုဥတီတာ one audience ဖြစ်တယ်ဟုတ်ပြီနော်သူ့သူပဲဥတီတာသူ့ကိုပဲစကားပြောတာသူ့အကြောင်းကိုပြောတာလူအကြောင်းဘာမှမပါဘူးသူ့ကိုပဲပြောတာချင်းဝမ်းချင်းကအဲ့လိုမျိုးပွားတယ်ဟော့စတယ်ကလူစီကိုသွားတာချင်းဝမ်းချင်းကိုယ်ွက်ချင်းဆိုတာကဖယားကိုသွားတာဒါပေမဲ့ကျွန်တော်ကတချင်းဆိုလိုက်တိုင်းဘာပဲဖြစ်လဲချင်းဝမ်းကိုချင်းဝမ်းလည်းပဲဖြစ်တယ်နော်အဲ့တော့ကျွန်တော်ခွဲခြားပိုင်းခြားပြီးတော့ဒီကိုလိုအပ်နေဟုတ်တယ်ကဲဟုတ်ပြီအဲ့တော့အေဒီဥယျာအပင်ဆိုင်လို့ရလားမရဘူးလားရရအေဒီဥယျာဘယ်သိချရပယ်ပေါ့လားဟုတ်တယ်ဟုတ်ပြီနော်အဲ့တော့ဒီနေ့ကျွန်တော်ရောဆိုတဲ့ဘုရားသားဖြစ်တယ်ဘုရားသားမှန်ရဲ့နှုတ်ကပတ်တော်မျိုးစေ့ကြရဲ့အပင်ပေါ့အေဒီဥယျာကမျိုးစေ့ချလိုက်ရင်ပျောက်သွားတာမဟုတ်ဘူးကြီးလိုက်တဖြည်းဖြည်းတဖြည်းဖြည်းနဲ့အပင်ပေါက်လာပြီအဲ့ဒီအပင်ကကြီးလာတယ်အဲ့တော့ဘုရားသားမှန်ရဲ့လေကြီးလိုက်ရင် तू ကချမ်းသာချင်ချမ်းသာမယ်ချမ်းသာချင်မှလည်းချမ်းသာတို့တို့ကြည့်လိုက်သူရဲ့အတ္တဘာပါရှိတယ်တဲ့အစင်တိုင်းကြည့်တယ်ဘယ်လိုကြည့်လဲအစင်တိုင်းယေရှုကဖယားသားဖြစ်တယ်လူရှိဖယားရှိမှသူဘယ်လိုကြည့်လဲအစင်တိုင်းဘယ်ကြောင့်အစင်တိုင်းကြည့်ရဲ့အစင်တိုင်းကြည့်ရဲ့ဘာပြောလဲပုံမှန်ကြည့်ထွားတယ်ဟောရမသိလားပါစရာကြည့်အောင်ကြည့်ရမယ့်ဟာလေးကြည့်တာအော်ကြည့်ရမယ့်ဟာလေးကြည့်တယ်မကြည့်တင်တာကြည့်ရင်ပုံပြတ်တတ်တယ်ပြောကပြောပြောပြောမကြည့်တင်တာကြည့်ရင်ပုံပြတ်တတ်တယ်ကြည့်ရင်ပုံပြတ်တတ်တယ်ကြည့်တဲ့နာရီကြည်ရမယ်ကြည်တဲ့နာရီကြည်ရမယ်ဟုတ်ပြီလားယေရှုကမေတ္တာကြည်တယ်မာနမကြည်ဘူးအာကျွန်တော်ကကြည်ရမာနကြည်ရစိတ်ကြည်ရဒေါသကြည်ရလောဘကြည်ရအစာကြည်ရအိတ်ကြည်ရကျွန်တော်ညီနဲ့ကျွန်တော်လည်းပါကြည်ရကျွန်တော်ညီကကြည်ရကျွန်တော်ကသူ့တဲ့အတက်ကြည်ရကျွန်တော်အတက်ပဲကြည်ရကျွန်တော်ကသူ့တဲ့ကျန်တဲ့နေရာအားလုံးသူ့တဲ့ကြည်ပြီခန္ဓာလေးတည်တော့ဒီချက်စိတ်ထားတယ်တည်တယ်အဲ့ကြောင့် तू ကအရင်ပြောင်းလဲတယ်ကျွန်တော်နောက်မှပြောင်းလဲတယ်အဲ့ကြောင့် तू ဆရာလို့ခေါ်တယ်ခုညူဆရာပြောခေါ်တယ် तू ကအရင်ပြောင်းလဲတာဘာကြောင့်လဲဆိုတော့ကျွန်တော်အသက်ပဲကြီးတာတခြားနေရာတွေမှာကျွန်တော်တင်းတင်းတာအဲ့တော့မကြီးတင်တာပဲကြီးတာအသက်ကလွယ်ပြီးတော့တကယ်တော့လူဆိုတာကအသက်ကြီးရဲ့အသက်ပဲကြီးလို့မရဘူးတွေ့ကြရအောင်အသက်ကြီးရဲ့အသက်ပဲကြီးလို့မရဘူးအသက်ကြီးရဲ့အသက်ပဲကြီးလို့မရဘူးကျန်တာပါကြီးရတယ်ကျန်တာပါကြီးရတယ်ဟုတ်ပြီလို့ကျွန်တော်အသက်ပဲကြီးလာပြီကျန်တာကြီးမလားအဲ့တော့ဒီနေ့ဝိညာဉ်ရေးရမှာဆိုသူ့ထက်တောက်ကြတာလေအဲ့တော့ကျွန်တော်ကမကြီးတင်တာတွေကြီးပြီးတော့ကြီးတင်တာတွေမကြီးဘူးကျွန်တော်သားကလေ3နှစ်4နှစ်လောက်ပါရေချိုးရင်ဘောင်းမချိုးခိုင်းလို့မရရှက်လို့ပြီလားလူကြီးတော့3နှစ်နှစ်ပဲရှိသေးရှက်တယ်ပြီလားဘောင်းမမချိုးနဲ့ကျွန်တော်က9ရက်တည်းဘောင်းမချိုးချိုးတာ9ရက်တည်းမရှက်တတ်သေးဘူးအဲ့တော့ဆရာဆိုင်ကျော်တရားပါပြောလို့ဆိုကျွန်တော်10ရက်တည်းချိုးချိုးတာအဲ့တော့ဒီကျွေးအတ္တတာမှာကြီးတက်တာနဲ့ကြီးဖို့လိုအပ်တယ်။အဲ့တော့ဒီကနေ့ကြည့်ဖယားသားမှန်ရင်သူကအစင်တိုင်းကြီးတယ်။ယေရှုကအစင်တိုင်းကြီးတယ်။အဲ့တော့ယေရှုကလေမွေးလေးကနေပြီးတော့ကားတိုင်းပေါ်ရောက်တဲ့အထိယေရှုကအဝတ်ကိုလေနော်အဝတ်ကိုထယ်လဲပေါ်တဲ့ဒါ update ပေါ်သမျှကိုဝယ်ဝတ်တဲ့သူဟုတ်။နောက်တစ်ချက်ယေရှုကလေယေရှုနိုင်ပါမပါဘူးအစင်တိုင်းကြည့်တဲ့အကြောင်းလေးနည်းနည်းပြောရမယ်ဟုတ်ကဲ့ကဲမြင်မယ်나이ပတ်တာဖရာသားဒါကြီးအကောင်းစားပတ်ချက်ကဖရာသားရဲ့တံပိုးလားအချိန်လေးစားခြင်းကဖရာသားရဲ့တံပိုးလားအချိန်လေးစားခြင်းတချို့က나이ပတ်ထားတာဒေါ်လာ1000တန်းအများတော့ဖရာကျောင်းတော့ကြာဟုတ်တယ်ဟုတ်ပြီနော်အချိန်မလေးစားမှတော့ဒေါ်လာ1000တန်းဝတ်ထားလဲအလကားအလကားပဲလေလမ်းမလျှောက်ခြင်းမှတော့ဘယ်တော့ကောင်းစားစီးတာလဲအလကားပဲမဟုတ်ဘူးလားတချို့ကပတ်လာလို့ရှိရင်ရှောက်သွားတယ်ငါနာရီဒေါ်လာ1000ပဲကြည့်ရပြားကြောင်နောက်ဆုံးကအများနဲ့ရောက်တာသူအများနဲ့နောက်ကျတာသူနောက်ကျမှလာတဲ့အခြေဆုံးပြန်တာလေနော်အချိန်မလေးစားမှတော့နာရီကောင်းစားဖို့ထားတာလေအလကားပဲတချို့တွေဖုန်းကြည့်လိုက်ကင်ထားတာတကက်အမှားကဖုန်းသုံးလုံးတော့ကင်တာဆက်ကြည့်လုံးဝဆက်လို့မရဘူးသူများနဲ့မဆက်တော့ကျမတော့ဖုန်းကင်ထားတာအလကားပဲပေါ့ဟုတ်လားယေရှုကအစင်တိုင်းကြီးတယ်ဆိုတာပြောရလေဟာ तू ကလေတခြားအရာတွေမှာစီးစိတ်ဥစ္စာတွေတိုးွားတယ်အဲ့ဒါကိုပြောတာယေရှုကိုကြည့်လိုက်တဖြည်းဖြည်းတဖြည်းဖြည်းနဲ့သူ့အပေါ်မှာဖတ်ဖရားရဲ့အလိုတော်နဲ့အကျံစီပြည့်စုံလာဟာလေလုယာအာမင်ကြည့်လိုက်သူ့အားဖြစ်ကြည့်လိုက်သူ့နားမှာရောက်လာတဲ့သူတွေကလေတယောက်ယောက်လာရင်တယောက်ပြောင်းလဲတယောက်ယောက်လာရင်နှစ်ယောက်ပြောင်းလဲ9000ယောက်လာရင်9000ပြောင်းလဲဟုတ်ပြီနော်အဲ့တော့ကျွန်တော်တို့လည်းအဲ့တိုင်းပဲပြောင်းလဲအရင်တော့ကျွန်တော်နားရောက်လာလို့ရှင်ယင်တို့ကရှင်းနေတဲ့သူကခုခုနားရောက်လာရှုပ်သွားသူကတော့ယေရှုနဲ့ပြောင်းပြန်တယ်ဟဲ့နော်အဲ့တော့ယေရှုရဲ့အစင်တိုင်းကြီးကြီးဆိုတာအပြင်ကြီးကြီးလားအတွေးရကြီးသွားကြလားအတွေးကဲအဲ့ဆိုရှင်အစင်တိုင်းပြောမယ်အစင်တိုင်းဆိုရင်ဝိညာဉ်စိတ်ခန္ဓာပါလေဝ
ဝိညာဉ်စိတ်ခန္ဓာအဲ့ဆို तू ကအဲ့လိုကြည်တာအတွင်းကနေကြည်တာဘယ်ကနေကြည်ရလဲအဲ့တော့ဒါမဲ့ကျွန်တော်တို့ကကျွန်တော်အပြင်ကအရာတွေကြီးထွားပြီးပြောင်းလဲတာအပြင်မှာအရင်တော့ဆိုလို့ရှိရင်ဝတ်တဲ့ဝတ်စားလေးကဘလောက်မှမတန်ဘူးအခုဖြည်းဖြည်းနဲ့အမှန်ကန်ဝတ်လာဟဲ့ဒီကြောင်ပြောင်းလဲလာတော့နေအမှန်ကန်တွေဝတ်လာတော့အဲထပ်ကောက်ချစ်ပြလာလေအဲ့ဒါဒါမဲ့ तू ကအရင်တော့ပဲစိတ်မရှိတာမရှိတာစိတ်ကောက်တာကောက်တာဟဲ့လားအဝတ်စားတာပြောင်းသွားတာအရင်လိုပဲစိတ်ကောက်တော့အရင်ထက်တော့ပိုဆိုးလာသေးတယ်ဟုတ်ပြီနော်အရင်ကတည်းကအရင်တော့တည်တည်လေးရတယ်အကြီးကြီးပြောင်းသွားတာလေဒါမဲ့စိတ်ကအရင်တော့ပဲနော်အရင်တော့ဟန်ဒစ်စပင်းနဲ့ဖြောက်လာတယ်။ရင်တော့စပင်းနဲ့ကောက်လာအခုဘာဖြစ်လဲ။စပင်းကဖြောက်ဒါပေမဲ့စိတ်ကငုံထက်ကောက်ကောက်ကောက်တိလားအရင်တော့နှာခမ်းနေမဆိုးခုနှာခမ်းနေပါရေးဆိုးလာတာပြောလိုက်ရင်တင်းရင်ပဲပြောတာနော်နှာခမ်းနေရတော့လာအဲ့လိုအဲ့တော့ယေရှုကဘယ်လိုကြီးလဲဆိုရင်အစင်တိုင်းကြီးတယ်ဖခင်သားမိုင်ဘယ်လိုကြီးလဲအစင်တိုင်းကြီးတယ်အဲ့တော့အေဒီဥယျံမိုင်ရဲ့အပင်ပေါက်တယ်ပေါက်တဲ့ပြန်ကြီးတယ်ကြီးတဲ့ပြန်တီးတယ်တီးတဲ့ဒီကတော့ရတယ်စားလို့ရတယ်အဲ့တော့ဖျားသားမှန်ရဲ့အစစ်တိုင်းကြည့်တယ်ဖျားသားမှန်ရဲ့အတီးရှိတယ်ဖျားသားမှန်ရဲ့ပုံသက်တည်ရှိတယ်နော်ကဲဟုတ်ပြီအင်းဒီကိုရင်ဟာနော်မျိုးစေ့မျိုးစေ့ကိုဖြုတ်တိတဲ့အရာမဟုတ်ကဲအဲ့ဆိုရှင်ကြည့်မယ်အင်းဒီကိုရင်ဟာလိုက်ဆိုတော့ထုံမြေကထုံမြေကအစင်းလာ၍အစင်းလာ၍စားဝယ်ကောင်းတော့စားဝယ်ကောင်းတော့ကဲကြည့်ရအောင်အစင်းဆိုတာမြင်လားမမြင်ရလားမြင်ရတယ်အစစ်ဆိုတာမြင်ရလားမမြင်ရဘူးလားမြင်ရတယ်စားဝယ်ကောင်းခြင်းဆိုတာမြင်ရလားမြည်ကြည့်မှသိတာလားမြည်ကြည့်မှသိတာမြင်ရုံနဲ့သိတာမြည်ကြည့်မှသိတာလားမြည်ကြည့်မှသိတာအဲ့ဒါလို့ရှိရင်မြင်ရလားမမြင်ရအစစ်ကမြင်ရလားမြင်ရတယ်အလှပဆိုတာကမြင်ရတယ်ဒါပေမဲ့အယတာဆိုတာကမြည်ကြည့်မှသိတယ်ဒါပြောရအလှပဆိုတာမြင်ရလားမြင်ရတယ်အယတာဆိုတာကမြည်ကြည့်မှသိတယ်မြင်ပြီးယတာရှိရဆိုတာရှိလားရှိဟမ်တခုခုကြည့်ပြီးတော့မှဟဲချင်းတားရဲဆိုရှိလားနားတားရဲဆိုရှိလားကျွန်တော်တင်းတော့မှလူမျိုးပေါင်းစုံရှိတယ်လူမျိုးပေါင်းစုံရှိတယ်ချင်းချင်းချင်းမလေးလေးလည်းရှိတယ်ကရင်ရှိတယ်ရခိုင်ရှိတယ်ကချင်ရှိတယ်ကလားရှိတယ်ကျွန်တော်ကိုလိုဆောင်တယ်နော်ကျွန်တော်စမတခါကျတို့စကားထိုင်ပြောတယ်လားပြောတဲ့အခါမှာအဲ့လိုကျွန်တော်စမစားတာတောက်တာဒီဇိုင်းပြောမစားတာတောက်တာပတ်သက်တို့တို့ပြောကြတယ်အဲ့ထဲမှာကချင်ကြီးကိုတယောက်ကအေးဆိုမတုံတုံစကားမပြောဘူးကဒီတိုင်းမနေရဘူးအဲ့တော့တော်တော့ကြောက်ပြောကြရင်ပြောကြရင်လည်းပါအဲ့မှာငါးအကြောင်းရောက်သွားတယ်ငပိရေသူကမပိရေစားကြဘူးငါးအကြောင်းရောက်သွားရင်လည်းပါအေရဝတန်ကလူပြောရဟောမတို့အေရဝတန်ကငါဘယ်လိုပေါ်လာဆိုပြောတော့ရခိုင်ကလူကသူကပင်လယ်နားနီးလာဆိုတော့ငါတို့ဘက်မှာပါတကယ်ပေါ်လာငါဆိုတော့မင်းတို့ပြောတဲ့ငါဆိုတော့ငါမဟုတ်ဘူးလေတော့ဆရာကငါကတကယ်များလာပြီးပေါ်လာတော့ငါဆိုတော့ပြောသူကအားလုံးပြောတော့အဲ့ဒီကချင်ကြီးကထိုင်နာထောင်ဟာသူတို့ပြောတာပြီးလို့သူကထားတယ်ငါတို့မြေကြီးနာတကယ်ငါပေါ်တာဘယ်တော့ပေါ်လဲဆိုရင်ငါတွေကနေစရာမရှိလို့ဒီကောင်လေးကတိုက်ပြီးတည်နေတယ်။ကဲပြီးတော့ဟောမေးတာလည်းပြားဘယ်လိုပြောမနဲ့ထိုင်နေကြအောင်ပြည့်ပြောအတွက်မပြည့်တဲ့မှာထိုင်တယ်ညီသီးဖို့ကြောင့်ပြောညီသီးဆက်တဲ့ကြောင့်ပြောတာအဲ့မှာကျွန်တော်တို့ကလည်းနည်းနည်းသူတို့ပြောမှုတာဟိုငါကတောင်သွားတော့ဆိုငါကတွေဘလို့ညီသီးဆက်စားတာသူတို့ကစားတဲ့ရှုလာမှုဆိုတာရှိတယ်တော်ဆက်တာဘောကျွန်တော်အဲ့ကြောင်းလေးပြောပြထားဘူးတော့သူတို့ကလည်းအဲ့ဒါလည်းပတ်သက်ပြီးပြန်ပြီးတော့စမြုပ်ပြန်နေကြတယ်ဆရာတို့ပြောတယ်ရွှေရမိုးစုံမြူကြီးကဆက်တာမဟုတ်ကလောဝါဆက်တာအာမဟုတ်ဘူးရွှေအက်အာတချို့ကတော့ဘုရားမဆက်တာဆက်တာအဲ့လိုပြောတယ်အဲ့ကချင်းကြီးကဘာမှမပြောထိုင်သာထားပြီးတော့ပါလို့ပြောထားတယ်ဘာလို့မြကြီးနာမြူကြီးကတကယ်ဆက်တာဘလို့ဆက်လဲကြီးလိုက်တယ်လို့ဆက်တယ်ဟာလို့ပါမြေုံနဲ့ဆက်တယ်ဆိုရှေ့ဟုတ်ပြီလားအဲ့တော့စားဝယ်ကောင်းခြင်းဆိုတာမြေုံနဲ့တိမလားမတိဘူးလူတို့မှတိတယ်စားမကြီးချီမှတိတယ်ပြောကြအောင်ပါကြီးချီမှကျွန်တော်တခါကျတော့ရှည်တယ်ဟိုလူပြောက်ကိုကြည့်လိုက်တဲ့ခါပါလေအရာအထင်ကြီးတာလေတဲ့ပါဟာကျတော့ဟာသူကလည်းဖျောက်ချက်မှာသူကလည်းတကယ်တော့ဖာလာကြဒါပေမဲ့သူလည်းပေါင်းလဲပေါင်းချင်မှမလို့လည်းကားတော့ထိတာနဲ့မြင်ထားစီပဲတာဟာလားမြေတော့ကတော့ပါလေဖျားလို့ဟဲ့လားမြေတော့တကယ်အမှန်ကဖျားကိုချက်မလို့ထင်တာမလို့ကြောချပါတပြားမှန်းသိတာလေနော်ဒီခါကျပေါင်းချင်တယ်တော့မလို့ငါဖျားလို့ထင်တာဟဲ့ပေါက်မရလို့ဖြစ်နေနော်အဲ့လိုမျိုးနော်အဲ့တော့တချို့အရာတွေကဘယ်အရာမဆိုးသွားလို့တော့လက္ခဏာတရရှိအပြစ်တံနဲ့အပြစ်တံပြောကြရအောင်အပြင်တံတန်းနဲ့တွဲတာဒါပေမဲ့အေးဒီအရက်ထဲမှာပေါက်တဲ့အပင်ကဆိုတတန်တရက်လို့ရှိတယ်အပြင်တံတန်းကကြည့်လိုက်ရင်မြင်တဲ့ပုံသက်တွေရှိလားရှိတယ်အစင်းလာခြင်းဆိုတာပါလေမြင်တဲ့မြင်ရတဲ့ညာပြောကြအောင်မြင်ရတယ်အဲ့လိုယူပရာလို့ခေါ်တယ်ဘာရာလို့ခေါ်လဲယူပရာမမြင်ရတဲ့ပုံသက်တွေရှိလားရှိတယ်အာယူပရာလို့ခေါ်တယ်ဘာလို့ခေါ်လဲအာယူပရာအစောက်နဲ့ပြားတဲ့ကိကောင်းတဲ့မြေကြီးကိုဖာစင်းတယ်ဟုတ်ကောင်းကင်ဆိုတာမမြင်ရတဲ့နေရာမြေကြီးဆိုတာမြင်ရတဲ့နေရာမမြင်ရတဲ့နေရာကိုအာယူပမြင်ရတဲ့နေရာကိုယူပအဲ့ဆိုရှင်ဖျားသားမှာယူပအရာမြင်ရတဲ့တက်တည်ရှိလားရှိ
မမြင်ရတဲ့တည်းရှိလားရှိတယ်အစင်းလားလားလားစားဝယ်ကောင်းလားကောင်းတယ်အစင်းလားပြီးစားမကောင်းတဲ့အပင်အီဒီဝိမှာပေါက်လားမပေါက်ဘူးစားကောင်းပင်ပဲအစင်းမကောင်းတဲ့ပင်ပေါက်လားမပေါက်ဘူးအီဒီဥယင်ထဲမှာဒူးရင်ပင်မပေါက်ဟုတ်လားဒူးရင်တရားအရတာရှိကောင်းရှိပေမဲ့အပြင်ကပုံစံရတယ်เนาะပြောချင်တာပြောချင်တာဖျားသားဆိုတာမျိုးကတချို့ကပြောတယ်ငါတို့ကဖျားနဲ့ပဲမှန်တယ်လူနဲ့မမှန်ဘူးဆိုတယ်ဆိုတယ်ငါတို့ကဖျားနဲ့ပဲတဲ့တယ်လူနဲ့မတဲ့ဘူးအဲ့လိုမျိုးမရှိဘူးမမြင်ရတဲ့တည်ရှိလားရှိတယ်မြင်ရတဲ့တည်ရှိလားရှိတယ်ရှိတယ်ကဲဟုတ်ပြီအဲ့ဒါကြည့်ပါယောဟန်ခန်းကြီးနဲ့မှာပါတဲ့အကြောင်းကျွေးဖို့ခန်းကြီးတက်မှာပါအကြောင်းပါလဲဆိုရင်ကာနာမျိုးကမင်္ဂလာပွဲအကြောင်းပါတယ်အဲ့တော့မင်္ဂလာဆောင်ပွဲအကြောင်းပါကဲတထန်နေရအကြောင်းပြောပြီနော်တရားသားမှန်ရင်တထန်မတင်ရရှိလဲနေရအပြင်တထန်နဲ့အတွေ့တထန်ဘာတထန်ဘာတထန်လဲအပြင်တထန်နဲ့အတွေ့တထန်ကြောက်ဘုရားရှိလူရှိဘုရားရှိလူရှိနော်အဲ့ဒါဒီကူကြီးနဲ့မှာပေါက်တဲ့အပြင်နော်အစင်းသားလည်းအပြင်တထန်စားဝယ်ကောင်းတယ်အတွေ့တထန်ကဲဟုတ်ပြီယောဟန်ကြီးနဲ့မှာကာနာမြို့ကမင်္ဂလာဆောင်ပွဲအကြောင်းပါတယ်။မင်္ဂလာဆောင်ပွဲထဲမှာပါရှိတယ်ဆိုရင်ယေရှုရှိတယ်ပြီးပါရှိတယ်ဆိုသတိရှိတယ်။ပါရှိလား?ယေရှုရှိ။မင်္ဂလာဆောင်ပွဲထဲမှာပါရှိတယ်ဆိုသတိရှိတယ်။သတိရှိလား?ရှိတယ်။ရှိလား?ရှိတယ်။လောက်လား?မလောက်ဘူး။ကဲမင်္ဂလာဆောင်ပွဲထဲမှာသတိရှိလား?ရှိတယ်။လောက်လား?မလောက်ဘူး။ရှိလား?ရှိတယ်။ရှိလားဆိုတော့ရှိတယ်လောက်လားဆိုတော့မလောက်ဘူး။ပြောကြည့်အောင်ရှိလားဆိုတော့ရှိတယ်မလားဆိုတော့မလားဘူးဟုတ်နော်ကဲအဲ့ဒါရှိရဲ့မေတော်ကပြောတယ်ယေရှုလက်ကိုပဲအကြပါဆိုတော့ယေရှုကလည်းပြောအစီကံတွေကိုခေါ်ပြီးတော့ပါဦး6လို့ပြောတယ်ဦးဘယ်နှလုံးလဲ6ဦး6လို့အဲ့ဒါသတိဘူးလားယူဒဘာသာအရောက်တဲ့တန်ရှင်းခြင်းလို့ကထားတဲ့ဦးခြေစည်းလက်စည်းလို့တဲ့ဦးအဲ့ကဲအဲ့အိုးတွေကမင်္ဂလာဆောင်ပွဲထဲမှာရှိလားမင်္ဂလာဆောင်ရဲ့ကြွေရမှာရှိလားကြွေရမှာဆောင်ပွဲကြွေရမှာပဲရှိတာနော်ကြွေရမင်္ဂလာဆောင်ပွဲထဲမှာရှိမှာကဘာအိုးလဲဆိုရင်သပြည့်ရောအိုးအိုးတွေကအပြစ်မှာပဲရှိတာမင်္ဂလာဆောင်ပွဲထဲမှာမရှိဘူးသပြည့်ရောမဟုတ်ဘူးတန်ရှင်းခြင်းလို့ကထားတဲ့အိုးဆိုတော့အဲ့ဒီအိုးတွေကိုဘုရားကရည်ဖြည့်ထားတယ်လေဟုတ်လားကဲဆိုရှင်ဘာကြောင့်ဖြည့်ထားတယ်ဆိုတော့အဲ့ဒီအိုးတွေကဘာရှိလဲမဖြည့်ခင်တော့ဘာရှိလဲပါရှိတယ်ဘာမှမရှိပါရှိတယ်ပါရှိတယ်လေးတွေ့အောင်လေးကြည့်မယ်လို့ပြရအဲ့ဒါမှဘာလဲပြင်းတယ်လေးကြည့်မယ်ဘာကြည့်မယ်ရှိတယ်လေးတွေ့လေးကြည့်တယ်လို့ပြရအောင်လေးကြည့်တယ်ကဲဟုတ်ပြီဘာမှမရှိဘူးအဲ့ဒီဦးလည်းကဲမရှိတဲ့ဦးအထဲမှာလွတ်လဲမလွတ်ဘူးလားဆိုတော့စစ်ကြည့်ရင်သိတယ်ဘာလို့ကြည့်ရင်သိလဲစစ်ကြောကြည့်ရင်သိတယ်နော်ကဲဟုတ်ပြီဂဲလုံးလေးတစ်လုံးကိုယူလိုက်ယူပြီးတော့မြေကြီးပေါ်ပြစ်ချတာထွက်လာတဲ့အတန်ကိုမှတ်လိုက်နော်ပြီးရင်အဲ့ဒီဂဲကိုပဲပြန်ယူအဲ့ဒီဘာမှမရှိတဲ့အိုးဟဲ့လားအထဲမှာဘာမှမရှိတဲ့အိုးတွေကိုအဲ့ဂဲပဲပြစ်ချတာနော်တခြားဂဲမကောက်နဲ့နော်ခုနကမြေကြီးပေါ်ပြစ်ချတဲ့ဂဲပဲနော်ပြန်ကောက်ပြီးအဲ့ဒီအိုးပဲပြစ်ချတာအတန်မှတ်လိုက်ဘယ်အတန်ကိုကျဲလဲဦးတရားဦးတရားစိတာဘယ်အတန်ကိုကျဲလဲဦးတရားယူရှိတယ်အဲ့ဦးထဲမှာပါရှိတယ်လေကြောဘာမှမရှိဘူး။လွတ်နေတယ်ပြောကြည့်ရအောင်။ဘာဖြစ်လဲ။လွတ်နေတယ်။အဲဆိုရှင်ဂဲတော့ဂဲပဲဒီဂဲပဲဂဲမပြောင်းဘူး။ဟုတ်လား။မြေကြီးပေါ်ကြာလိုက်တဲ့အခါမှာအရိယာတွေထွက်လာတဲ့အတန်နဲ့လွတ်နေတဲ့အိုးတွေကိုကြာသွားတဲ့အတန်ဘယ်တန်ကိုကြည့်လဲ။အိုးတွေပဲဆက်ကြာ။လွတ်တဲ့အိုးတွေကိုထိလိုက်တဲ့ဂဲတန်ဘာဖြစ်လဲ။အိုးကြီး။အဲတော့သူများထက်အတန်ပူကြည့်တာလွတ်နေလို့ပြောကြအောင်။သူများထက်အတန်ပူကြည့်တာလွတ်နေလို့နောက်တစ်ခါပြောတို့ရတဲ့တိုင်းပြည်လာတော့ဒီတော့အဆူချင်းဂဲပြောင်းသွားတာမပြောင်းဘူးမပြောင်းဘူးဒီစုံစမ်းခြင်းပဲဒီအခက်ခဲပဲဒီပြဿနာပဲသူများလည်းကြုံတယ်ကိုလည်းကြုံတယ်ဟုတ်ပြီနော်သူများအတန်ထွက်ကိုကြမ်းမှာအတန်ထွက်တာကဘာဖြစ်နေလဲလွတ်နေပြီသူများကဘာမှမဖြစ်ဘူးကိုကြမ်းမှာဖြစ်ရင်လွတ်နေလို့ပြောသူများကဘာမှမဖြစ်ဘူးကိုကြမ်းမှာဖြစ်ရင်လွတ်နေလို့ဟုတ်ပြီနော်သူများတဲ့အတန်ပူခြင်းတေးကြပြီအဲ့ဒါအဲ့ပိုးထဲမှာဘာမှမရှိဘူးသူများတော့ဘောတံပူကြတာတခါကျရင်ချို့တွေပြောလိုက်တယ်သူများဟိုကိုဒုက္ခမှာဒုက္ခမလို့နေကဘာမှမဖြစ်ဘူးငါကပူဆိုးတာဟဲ့တော့အဲ့လိုပြောနေရှိတယ်သူများလည်းဒီကဲပဲသူလည်းဒီကဲပဲဟုတ်ပြီနော်သူများလည်းဒီပြဿနာကြုံပဲဘာသာမှမထွက်ဘူးသူကြမှာအဲ့အတန်ကိုထွက်နေတာဟုတ်ပြီနော်သူများလည်းဒီအခက်ခဲကိုဖြတ်သန်းနေတာပဲလူတိုင်းဒီလိုဖြတ်သန်းနေတယ်ဟုတ်ပြီ
သူများကချီးမွမ်းခြင်းနဲ့သူများကညီတက်ခြင်းနဲ့ပြတ်တယ်သူကြမှာအတန်ထွက်တယ်နော်အဲဒါဆိုတရားယူပါဖြစ်နေတဲ့အိုးလေလွတ်တယ်တဲ့လွတ်တယ်တဲ့တချို့ကကိုဒုက္ခမှာဒုက္ခကိုပြဿနာမှာကိုပြဿနာလို့ထင်တယ်လေနော်ဟုတ်တယ်ဒါကတော်ပြီလောက်တော့ဆင်နဲ့ကြွက်နေတာတွေ့တယ်ပြေးသွားတယ်ဟောဆင်ကနေကြွက်ကိုတွေ့တယ်ဟောပြေးသွားတယ်ဘောကျောင်းမှာဘောကြီးရှာပါလေရှာတယ်ကျောင်းကတထွာလို့ပြေးသွားတယ်ကြွက်ပါတယ်ငါလည်းပြေးသွားတော့ဘောကြီးရှာပါလေရှာတယ်တထွာလို့ပြေးသွားတယ်မင်းအမလို့ကြောက်တော့ထွားရှိမှာ။အဲ့ဟိုလည်းစင်မာလည်းစင်ထွားတယ်၊ကြွက်မာလည်းကြွက်ထွားတယ်။လူတိုင်းကသူ့ပြဿနာသူရှိလား။ရှိတယ်။ရှိတယ်။လူတိုင်းကဘာမှမပြောဘဲနေတာဘာမှမဖြစ်လို့မဟုတ်ဘူး။အထဲမှာပြည့်တဲ့လူကအတံမထွက်ဘူး။အာမေထူးကြ။အာမေ။ဟုတ်ပြီနော်။အဲ့ဒါပြဿနာမရှိလို့မဟုတ်တာရှိတာပေါ့။မရှိလို့ငြိမ်နေတာပေါ့ရှိတယ်။ဟုတ်ပြီနော်။ရင့်ကျက်ခြင်းပဲကွာသွားတာ။နှုတ်ကပါတော့ဖြည့်ခြင်းပဲကွာသွားတာ။ဖျားရှိခြင်းမရှိခြင်းပဲကွာသွားတာ။မရှိတဲ့လူကတော့ဘာပဲထွက်နေလဲ။အတားဖတ်လိုက်လေအတားသူများထက်ကိုကျယ်နေတာဟုတ်ပြီနော်အဲ့အတားကိုကြည့်ကြည့်ရပြီ तू ဟာအထဲမှာပြည်နေတဲ့သူလားလွတ်နေတဲ့သူလားဆိုတော့မသိတာဘူးလားသိတယ်အဲ့ကြောင့်ဘုရားကဲပြစ်ထည့်ပြတာမှတ်တာဟုတ်ပြီနော်ကိုတက်တာမှာဂဲတွေရောက်လာတယ်အတန်ကသူများထက်ပူကျယ်နေကိုကဘာဖြစ်ကြောင်းသိလွတ်နေတယ်ဆိုတာသိရဟုတ်ပြီနော်ကဲအဲ့ဒါအဲ့ကို6လုံးကိုဘုရားဘာလုပ်ခိုင်းရှိရှိပါလေ။အလိုခိုင်းတာလေ။ရှိရှိပါလေ။ပြင်ဖြစ်ခိုင်းတယ်။ဘာမှမရှိတဲ့ဦးလေးကဘာမှမရမခတ်ဘူးဖြစ်ပဲဖြစ်ပြီးမှာ။နော်။ကျွန်တော်ကလည်းအဲ့ဒီထဲကနေဘာမှမရှိပါဘူးဆိုမှစီးစင်းနေတဲ့သွားရှိနေတယ်။နော်။အဲ့ကြောင့်ပြန်ပါလို့ပြင်မလား။ရှိဖြစ်။ဘာဖြစ်ခိုင်းလဲ။ရှိရှိ။ရှိဖြစ်။မင်္ဂလာပွဲတဲ့ကစပြည့်ကလည်းမလား။ဘဝမှာရှိတဲ့ဦးလေးတွေမှလည်းဘာမှမရှိဟုတ်ပြီနော်ပွဲထဲမှာရှိတဲ့အိုးထဲမှာလည်းစပြည့်ကမလောက်ပြန်ဘူးကိုဘက်ကအိုးတွေထဲမှာလည်းဘာမှကမရှိပြန်ဘူးနော်အခုမှအိုးမကောင်းဟုတ်ပြီနော်စန်ဒေးမှာလည်းအဆင်မပြေနော်တရားရှိဖို့တော့ခိုးလားဆိုတော့လည်းခိုးတယ်ဘုရားကျောင်းမီယုံလေးအာမေမီယုံလေးလာတဲ့သူကရှိနေတယ်တချို့ကနော်လောက်လားဆိုတော့လည်းမလောက်ကျန်တဲ့6ရက်ကလည်းအဆင်ပြေလားဆိုတော့လည်းမပြေဘူးဘိုး6လုံးလုံးကမဖြစ်ဘူးလွတ်ဘာမှမရှိဘူးလွတ်တယ်ရဲပြစ်တဲ့အတိုင်းအသာဟိုးထွက်နေတာတောင်တောင်နဲ့နော်အဲ့တော့ဘုရားမပြေခိုင်းဘူးလေရေဖြစ်ခိုင်းအဲ့တော့စင်္ကလေးဖြစ်လားဖြစ်တယ်ဖြစ်တယ်အဲ့ဒီရေဖြစ်တာလားမဖြစ်တာလားဆိုတော့စမ်းလို့ရတယ်ဟုတ်ပြီနော်အဲ့ဒီအိုးလေးကိုမီးတုပ်ယူလာခဲ့လိုက်နော်မီးတုပ်ယူလာပြီးထည့်လိုက်ဟုတ်ပြီနော်မီးစာယူလာမီးတုပ်ယူလာပြီးအဲ့ဒီရေဖြစ်ထားတဲ့အိုးလေးထည့်လိုက်ရဲ့အဲ့ဒီမီးစာဒီပူတောက်လာလားငိမ့်သွားလားငိမ့်သွားပါမယ်မီးတောက်ပဲဖြစ်ဖြစ်မီးစာပဲဖြစ်ဖြစ်ကြီးကြီးပဲဖြစ်ဖြစ်တင်းတင်းပဲဖြစ်ဖြစ်ရေဖြစ်ထားတဲ့အိုးနဲ့တွဲ့ရင်မဖြစ်ဘူးလေညိမ့်သွားမယ်ဟုတ်ပြီနော်အဲ့ဆိုတေဟာဖရားကဖြစ်ပြီးနေတဲ့အချိန်မှာခံယူတော့အိုးဟုတ်မဟုတ်ဖရားကမီးစာနဲ့ထပ်ဆက်ပြလိုက်တယ်ဟုတ်ပြီနော်တင်းစီကိုသူများတွေကအပူတွေယူလာတယ်ဟုတ်ပြီနော်မီးစာတွေယူလာတယ်တင်းစီရောက်ရင်ညိမ့်သွားလားပွားသွားလားဆိုတည်တာဟုတ်ပြီနော်တချို့ကရေဖြစ်ပါဆိုမဖြစ်ဘူးရမ်းနေဖြစ်တယ်ရေအိုးမဖြစ်ပဲပါအိုးဖြစ်ရံအိုးတကယ်ဆိုလို့ရှိရင်ရေအိုးဆိုရင်သူများကမီးစာယူလာရင်တစ်စီရောက်ရင်မဖြစ်သွားဘူးလေငိမ့်သွားငိမ့်သွားပြီအပူတွေပါလာရင်တစ်တဲ့တွေ့ရင်ငိမ့်သွားပြီထပ်ပွားလာတာအကြောင်းရှိလားမရှိဘူးမရှိဘူးတချို့ကလေဘာမှမဟုတ်ဘူးရံလေးတည်တည်လေးပဲသူ့စီကိုယူလာမိတာဟိုမီးစာလေးတည်တည်လေးပဲအပူလေးတည်တည်လေးပဲယူလာမိတာတော့ဘူးမှမပြောဘူးတော့နေမလို့ပြောတာဆိုပြီးတော့သူစီလာပြောတော့အေးပြောပြငါဘယ်သူမှမပြောဘူးဆိုသူကရမ်းဖို့ဖြစ်တာကဘာမှမဟုတ်ဘူးအပူလေးနဲ့နဲ့လေးပဲသူစီပြောသူစီတော့ထားပေါ့ကွာအကုန်လုံးသိမှာပြီးတော့ဘယ်သူမှမပြောဆိုဆယ်ရီလောက်ပြောပြလိုက်တော့ရမ်းအိုးလေတချို့ကဘာဖြစ်နေလဲဆိုရမ်းအိုးကဲဆိုရေနဲ့ရမ်းနဲ့ဘာကွာလဲဆိုရေအိုးဆိုတာကငိမ့်မှုအစင်သက်ဘာအစင်သက်လဲငိမ့်မှုဘလို့အပူပဲသူစီရောက်လာရောက်လာသူကအဖြစ်ခံရတာဖြစ်တဲ့အတွက်အဲ့ဒီသူတွေကိုသူနေတဲ့ချင်းချမ်းသာတွေအစင်သက်ဖြစ်နေတယ်ဟာလေလုယာအာမင်တချို့လူတွေကဘာအတွက်အစင်သက်ဖြစ်လာပေါက်ကွဲမှုအစင်သက်ဘာအတွက်အစင်သက်လဲပေါက်ကွဲမှုသူကဘသူ့ကိုဖောက်ခွဲရမှုရှိသားတယ်မီးတော့အကြီးကြီးမလို့ဘူးနော်နည်းနည်းလေးပဲရမ်းစလေးဟိုအပူလေးနည်းနည်းပဲလို့လာတချို့ကလေနေကောင်းလာလို့ပေးတာနဲ့ပြဿနာထားတယ်ဘယ်ပါတော့ပြောတယ်เนี่ยก็แล้วไม่รู้เนี่ยก็สิซัวก็มาอู้ขึ้นน่ะแหละเนี่ยอู้ตัวบลูออกควยอ่ะมั้ยตัวตัวจี้นี่ล่ะอะเนาะตัวกันซูมอเชียต้องไปไล่ได้พี่ยอตัวบามาปรารถนาจอกบ่ตูกูไนกะบ่ปรารถนาอู้ขึ้นนี่ล่ะอะแล้วโหก็บามาพูดแต่สกาลนี้ตะโคเลย
ပြောလိုက်တာနဲ့ပဲဘာဖြစ်ပြီလဲပြဿနာထားဖြစ်တာဩတိုင်းကျေအောင်အဲ့တော့ဒီမှာရေအိုးကကျတော့ပြဿနာအကြီးကြီးဖြစ်နေတော့ကသူ့စီကြောက်ရောက်လာလဲငြိမ်းသွားငြိမ်းသွားအဲ့တော့အတင်းတော့ဘာလို့လုပ်ရှိလားရှိတယ်လူပြတကယ်လေးဘယ်တော့ရှိပါ့မလဲနော်အဲ့တော့ဒီကဘုရားကကျွန်တော်တို့ဘာဖြစ်ပြီးနေလဲရေဖြစ်ပြီးဘုရားဖြစ်တဲ့အိုးကမင်္ဂလာဆောင်ပွဲကအိုးလားမင်္ဂလာဆောင်ပွဲကွယ်ရာကအိုးလားကွယ်ရာကအိုးကွယ်ရာကအိုးလည်းဖြစ်ပြီးတာနော်လွတ်နေတဲ့အိုးတွေကိုဖြစ်ပြီးနေတာပြောကြအောင်လွတ်နေတဲ့အိုးတွေဖြစ်ပြီးတာဖြစ်ပြီးတာကဲဘာဖြစ်တာရေရေဘာဖြစ်ရလဲရေလိုတာပါစပီးစပီးဖြစ်နေတာကရေလိုတာကစပီးဟုတ်ပြီနော်အဲ့တခါကျတော့ရှင်ဖျားလွတ်တဲ့အိုးကကျွန်တော်နားမလဲလိုနေတာကဒါဒီဖျားလွတ်ခိုင်းနေတာကတခြားဟာဖြစ်ဟုတ်ပြီနော်ကျွန်တော်ကနားမလဲဖျားကနားလိုက်လို့သွားစဉ်းမစဉ်းစားနဲ့ယူသွားဖို့ဖျားကနားလိုက်မစဉ်းစားနဲ့နော်ကဲဟုတ်ပြီအဲ့တော့အိုးချောက်လုံးတွေကရေကိုဖြစ်ခိုင်းအိုးချောက်လုံးတွေကိုရေဖြစ်ခိုင်းရေဖြစ်ခိုင်းပြီးတော့မှနော်သွားနေပြီးတော့အဲ့ဒီအိုးချောက်လုံးထဲကရေကိုတည်တဲ့ကိုတည်တယ်ဆိုရင်မင်္ဂလာဆောင်ပွဲထဲကိုတည်တယ်။ကဲအဲ့ဒီအိုးချောက်လုံးဆိုတာမင်္ဂလာဆောင်ပွဲထဲမှာရှိတာလားကွယ်ရာမှာရှိတာလဲ။ကွယ်ရာမှာမင်္ဂလာဆောင်ပွဲထဲမှာမရှိဘူး။အဲ့ဒါဖယားကကွယ်ရာမှာရှိတဲ့အိုးချောက်လုံးထဲကရေကိုဘယ်ထဲကိုသွေးဖို့ပြင်ဆင်လဲဆိုရင်မင်္ဂလာဆောင်ပွဲထဲကိုသွေးဖို့ကျွန်တော်တနင်္ဂနွေရဲ့ကွယ်ရမှာရက်မနေ့ရက်ရှိလဲ6ရက်ရက်မနေ့ရက်ရှိလဲ6ရက်6ရက်အဲ့ဒီ6ရက်ထဲကအသက်တာကိုဖယားကဥပုပ်တိတဲ့ကိုတွင်းချက်ဟုတ်ပြီနော်အဲ့တော့ဘလို့တွင်းမလဲဆိုတော့ဒီတိုင်းလည်းမတွင်းပြအောင်အဲ့ဒီ6ရက်မှာဖယားကကျွန်တော်တို့ကိုဘာလုပ်ပေးလဲဘာဖြစ်ခိုင်းဘာဖြစ်ခိုင်းလဲဟုတ်ပြီနော်ဘာဖြစ်ခိုင်းတာလဲရေဖြစ်ခိုင်းတာဒီအစီကတော့ရေဖြစ်ခိုင်းတယ်ဗျာဟုတ်တယ်ကျွန်တော်တို့ဘာနဲ့ဖြစ်နေလဲကျွန်တော်စဉ်းစားလို့ရှိတယ်လက်ဆောင်ငါဝိညာဉ်ကိုငါဝိညာဉ်ကိုအားဖြစ်၍အားဖြစ်၍နာမတော်ဖို့လို့ငါနာမတော်ဖို့တရားလမ်းထဲနာတရားလမ်းထဲတွေးဆောင်တော်မူ၏တွေးဆောင်တော်မူအဲ့တော့ဘုရားကအဲ့ဒီအိုးချောက်လုံးတဲ့ကိုဘုရားကရေဖြစ်ခိုင်းတော့ဘုရားကဖြစ်ခိုင်းအဲ့ကျွန်တော်တို့ဘာတွေနဲ့ဖြစ်နေလဲဆိုတော့ကိုယ်ကိုစမ်းစစ်ဖို့ရှိတယ်အဲ့ကျော်ကရေဖြစ်ပါဆိုအဲ့ဒီရဲတွေနဲ့ချောက်ဖြစ်တာเนาะဘလို့ပဲဖြစ်ဖြစ်ဘုရားကအဲ့ဒီတဲကဟာကိုဒီတဲကိုတွေးခြင်းတယ်ဒါပေမဲ့သူတွေးလိုက်တဲ့အိုးတွေကရေပြည့်ရှံနေတဲ့အိုးတွေဘလို့အိုးတွေလဲဒီရှင်းရှင်းသူဖြင့်ခိုင်းတဲ့အတိုင်းဖြင့်ထားတဲ့အိုးလေးเนาะအဲ့ဒီအိုးလေးကအရာကိုဘယ်လဲတွေ့မလဲအိုးလေးကဘယ်လဲတွေ့မလဲအဲ့ကျွန်တော်ရဲ့6ရက်တာရဲ့အသက်တာကိုဘုရားကဘယ်တဲ့ကိုတွေ့ခြင်းလဲဆိုရင်မင်္ဂလာဆောင်ပွဲတဲ့ကိုတွေ့ခြင်းလဲတည်တယ်အဲ့ဒီမှာတွေ့လို့ရလားကျွန်တော်တို့တွေ့မှာဆိုရင်တွေ့ခံရလားဟမ်ဟဲ့ဆရာစာပြီးဖြစ်တယ်ဟုတ်လားကဲဟုတ်ပြီနော်အဲ့ဒါအောင်မြင်တဲ့သက်တာအကြောင်းပြောနေတာနော်အောင်မြင်တဲ့သက်တာအကြောင်းပြောနေတာအဲ့ဒီအိုးချောက်လုံးတွေကအိုးတွေရေအိုးတွေကပြည့်စံနေတဲ့အိုးတွေနော်။ဘာအိုးတွေလဲ?ပြည့်စံနေတဲ့အိုးတွေ။မပြည့်ပြည့်မဟုတ်ဘူးပြောကြအောင်။မပြည့်တပြည့်မဟုတ်ဘူး။မပြည့်ပြည့်ဆိုဘာပြည့်တယ်လဲ?ပြည့်။ပေါင်းပြည့်တယ်။မပြည့်တဲ့အိုးကဘာပြည့်တယ်လဲ?ပေါင်းခံတယ်။အဲအဲ့ကြောင့်ဘာလို့အိုးတွေလဲ?ပြည့်စံနေတဲ့အိုးတွေ။ဟုတ်။နော်။အဲ့ဒီအိုးတွေကကွယ်ရာကအိုးချောက်လုံးတွေကစပြည့်တဲ့ရေကိုမင်္ဂလာပွဲတဲ့ကိုတွဲတယ်။တွဲ။ပွဲအုပ်ကပြောတယ်ဒီလိုမင်္ဂလာဆောင်ပွဲတိုင်းကတဲ့မင်္ဂလာပွဲထဲမှာအကောင်းဆုံးသပြည့်ရေကိုအရင်တိုက်ပြီးမှတဲ့ညံ့တဲ့သပြည့်ရေလာတယ်အဲ့ဒါမင်္ဂလာဆောင်ပွဲထဲမှာအဲ့တိုင်းကြည့်တယ်ဒါပေမဲ့ဒီပွဲကကြတော့တဲ့အကောင်းဆုံးသပြည့်ရေကတဲ့ပွဲမှာသူထားတယ်ကဲအဲ့တော့ဒီပွဲကလူရှိတဲ့ပွဲလဲဆိုရင်ယေရှုရှိတဲ့ပွဲတခြားပွဲတွေကယေရှုမရှိတဲ့ပွဲတွေကတော့မင်္ဂလာဆောင်ပွဲကစပြည့်ရေကအကောင်းဆုံးပြီးမှအရက်ဆုံးနေတာအဲ့တော့ယေရှုမရှိတဲ့အတ္တတာဆိုရင်တင်းငွေကအကောင်းဆုံးဟုတ်ပြီနော်ယေရှုမရှိတဲ့အတ္တတာကဘာအကောင်းဆုံးလဲတင်းငွေကတင်းငွေကအကောင်းဆုံးကျန်တဲ့အရာကအရင်ကကြီးပဲယေရှုရှိတဲ့အတ္တတာကလေမင်္ဂလာဆောင်ပွဲကစပြည့်ရေထက်ကိုးချောက်လုံးတဲ့စပြည့်ရေကတာ၍ကောင်းဟာလေလုယာအာမင်ဖယားသားဆိုတာတနင်္ဂနွေတည်းကျန်တဲ့နေ့ကပိုကောင်းတယ်အာမင်ထူးကြအာမင်ဖယားသားဆိုတာတနင်္ဂနွေမှာဘာလုပ်နေတယ်လဲဆိုတာတည်းကျန်တဲ့6ရက်မှာဘလို့အသက်ရှင်တယ်လဲဆိုတာကြည့်ဖယားသားစင်မစစ်တိလိုက်အာမင်စင်ပေါ်မှာတတ်တည်ခန္ဓာကိုမကြည့်နဲ့တော့စင်အောက်မှာတတ်တည်ဖြစ်မဖြစ်ကိုကြည့်အဲ့ဒါဖယားသားဖြစ်ကြောင်းသိလိုက်အာမင်နော်အဲ့တော့ဒီနေ့ဒီ6လုံးလေးကရည်ကိုဖယားသားခတ်ပြီးတော့မှမင်္ဂလာဆောင်ပွဲတဲ့ကိုတွင်းချင်လားတွင်းချင်တယ်ကျွန်တော်ကျန်တဲ့6ရက်ကအတ္တတာကိုဘုရားကတွင်းချင်လားတွင်းချင်အဆိုဘုရားကတွင်းမယ်ဆိုရင်ဘယ်လိုအိုးကိုပဲတွင်းလဲဆိုရင်သူဖြည့်ပေးတဲ့အတိုင်းအဖြည့်ခံတော့အိုးများကိုပဲဖျက်ပါလို့လေတွင်းတာဖြစ်တယ်ဒ
ဒီကနေ့ကျွန်တော်အယောက်စီတိုင်းကိုဘုရားကတချို့လုံးပြီးတော့ဘုရားအပြစ်တုတ်ခတ်တော်တော်ဖြည့်ပေးတယ်။အဲ့ဒီအရာကိုမင်္ဂလာဆောင်ပွဲနဲ့ပြောမှာဖြစ်တယ်။ဟာလေလုယာ။အာမင်။အဲ့တော့ဘုရားသားဆိုတာမြင်ရတဲ့အရာတက်မမြင်ရတဲ့အရာကပို၍ကောင်းကြီးစံကြည့်လိုက်တဲ့အခါမှာဟောပို့ကောင်းတယ်။စားဝယ်ကောင်းခြင်းဆိုတာမြင်ုံနဲ့သိတာလားမြည်ကြည့်မှသိတာလား။ဒီကျမ်းမှာပွဲဥကမြင်ပြီးတည်တာလားမြည်ပြီးတည်တာလားမြည်ပြီးတော့မြည်ပါအရင်ဟာကိုလည်းပြီးဘူးတယ်အခုတောင်းပါလာတယ်လာတဲ့ဟာကိုလည်းမြည်ဘူးတယ်အော်ကွယ်ရာကအိုးချောက်လို့တဲ့ဟာကဒီအထက်မှာရှိတဲ့ဟာတဲ့ကိုကောင်းပါလားဆိုတာမြည်ကြည့်ပြီးတည်ပါလားနိုင်ဆောင်ထာဝရဘုရားသည်ထာဝရဘုရားသည်ကောင်းမြတ်တော်မူကြောင်းကိုကောင်းမြတ်တော်မူကြောင်းကိုမြည်ဆန်း၍မြည်ဆန်း၍တိမှတ်ကြတော့တိမှတ်ကြတော့အဲ့တော့ကောင်းတယ်မကောင်းဘူးဆိုတာကအစင်းလာခြင်းနဲ့မတော်တော့ဘူးအရတာနဲ့တွားပြီးကြီးစံကြီးမှာတည်တယ်ဟုတ်ပြီနော်ဖယားသားဆိုတာကလည်းအကြီးခံတယ်ဖယားသားဆိုတာကလည်းအကြီးခံမြေယုံလည်းမဟုတ်ဘူးပေါင်းချင်လဲရတယ်ပြောကြအောင်မြေယုံလည်းမဟုတ်ဘူးပေါင်းချင်လဲရတယ်တချို့ကမြေယုံကတော့အဆင်ပြေတယ်ပေါင်းချင်လို့အဆင်ပြေအာဟာပေါင်းချင်မှအကြောင်းသိတာလေတနည်းဝင်တော့အဆင်ပြေတယ်ဂျန်နဲ့6ရက်အဆင်မပြေဘူးမြေယုံအဆင်ပြေတယ်ကြွယ်ရမှာအဆင်ပြေဘူးမျက်နှာဖုံးနဲ့ဆိုအဆင်ပြေတယ်မျက်နှာဖုံးချွတ်လိုက်ရင်အဆင်မပြေဘူးရှေ့တယ်ပါဆိုဆင်ပြေတယ်ဟမ်ဆူတောင်းတွေးတယ်တော့လည်းကိုမသတိရနေလားအဖေကကြောင့်ပြန်လာတယ်အတိတ်တော့တယ်နော်အဲ့လိုအဲ့တော့ဖះသားဆိုတာကတကြံမင်းရဲ့ရှိတဲ့ဆိုရင်မင်းရဲ့ရှိတဲ့နှစ်ရဲ့ရှိတယ်ဘာကြည့်ဖះကောင်းလားလို့ပြီးရင်ကျွန်တော်ဘာဖြစ်ကြလဲဖះကောင်းလားကောင်းတယ်ကောင်းတယ်ဒါပေမဲ့မကောင်းတဲ့ဖះရှိလားရှိရှိကမကောင်းတဲ့ဖះရှိလားလောကမှာမကောင်းတဲ့ဘုရားဖြစ်ဘုရားမယ်အားလုံးကောင်းတယ်ဒါပေမဲ့ဘလို့ကောင်းလဲလို့မေးစရာရှိတယ်အဲ့ကြောင့်ဘုရားကောင်းတယ်ဆိုတာလည်းဘလို့သိရမလဲဆိုရင်ညီစမ်းပြီးသိတယ်ကဲအဲ့ဆိုရင်ကျွန်တော်ဥပမာတစ်ခုပြောမယ်အမျိုးသမီးတစ်ယောက်ကလှိုက်ခြင်းပဲပြိုင်လို့ဆိုပါလို့လှိုက်ခြင်းပဲပြိုင်ရင်အောက်ကလူတွေကလှတယ်လှတယ်ဆိုလက်ကုပ်တည်းပဲအဲ့ဆိုအဲ့ဒီအမျိုးသမီးကစိတ်ဆိုးလားဝမ်းသာလားဝမ်းသာလှတယ်ပြောရင်စိတ်ဆိုးတဲ့အမျိုးသမီးရှိလားရှိဘူးမရှိတော့လှတယ်ပြောရင်ဝမ်းသာလားဝမ်းသာကဲဟုတ်ပြီဒီဘက်သွားမယ်လူတွေကလက်ကုပ်တည်းပဲလှတယ်လှတယ်ဆိုသူဝမ်းသာဒီဘက်လျှောက်လဲလက်ကုပ်တည်းကဲဒီဘက်ရှောက်လူတစ်ထောင်လောက်ကသူ့ကိုလက်ခုပ်တီးတယ်လှတယ်လှတယ်ဆိုသူဝမ်းသာလားဝမ်းနေလားဝမ်းသာတယ်ဒါပေမဲ့လက်ခုပ်တီးပြီးလှတယ်လို့ပြောတဲ့သူကမျက်မမြင်နေဖြစ်တယ်မျက်မမြင်တွေကသူ့ကိုလှတယ်လို့ပြောတဲ့အခါမှာသူဝမ်းသာမလားဆိုတော့ဒေါသတော့ဟုတ်ပါလိမ့်မယ်မျက်မမြင်ဘူးဖြစ်သူ့ဆဲလို့လားမဆဲဘူးသူတို့ပြောတဲ့စကားကောင်းလားမကောင်းလားကောင်းပါတယ်အဲ့တော့ဘာလို့ဒေါသတော့တကယ်လည်းမမြင်ဘူးတကယ်လည်းမမြင်ဘူးအဲ့မမြင်ပဲနဲ့လှတယ်ပြောရင်ချင်းမြောက်တာလားစော်ကားတာလားစော်ကားတာအဲ့မမြင်ပဲနဲ့လှတယ်ပြောရင်ချင်းမြောက်တာလားစော်ကားတာလားစော်ကားတာအဲ့ဆိုဖះကောင်းလားကောင်းတယ်အဲ့ဆိုထာဝရဘုရားသည်ထာဝရဘုရားသည်ကောင်းမြတ်တော်မူကြောင်းကိုကောင်းမြတ်တော်မူကြောင်းဤဆန်း၍ဤဆန်း၍တိမှတ်ကြတယ်တိမှတ်ကြအဲ့ဆိုဖះကောင်းတယ်ဆိုဘယ်လိုသိရမလဲဤဆန်းဆန်းမြည်ပြီးသိရမလားပြောဘယ်လိုသိရမလဲမြည်ပြီးသိရမမီးပဲနဲ့ကောင်းတယ်ပြောရင်ချင်းမြောက်တာမဟုတ်ဘူးစော်ကားတာပြောမမီးပဲနဲ့ကောင်းတယ်ပြောရင်ချင်းမြောက်တာမဟုတ်ဘူးစော်ကားတာဖះကတကယ်ကောင်းတယ်မီးတဲ့သူအတွက်ကတကယ်ပြောလို့ကောင်းတယ်အာမင်ဒါပေမဲ့တချို့ကဖះကောင်းတယ်ဆိုတော့မမီးဘူးလေအရှိကတိုင်ပြီးလို့ရွတ်တာဟုတ်တယ်အဲ့ဆိုချင်းမြောက်တယ်လားစော်ကားတယ်စော်ကားတာတိုင်ကြည့်မယ်တရားကိုမျက်မမြင်တရားတရတယ်ပြောရင်စော်ကားစော်ကားတယ်ဝဋ်ထတာကအိန္ဒိယအဲ့ရောမင်းရအဖြူလေးနဲ့လာတယ်တော့ပြင်လဲမပြင်ဘူးနဲ့လာတယ်ရှောက်တယ်နော်အဲ့တော့ကဖယားကောင်းမြတ်ခြင်းကိုယုံကြည်ခြင်းအပြင်မမီးဘူးတစ္ဆာအပြင်မမီးဘူးဖြစ်ခြင်းအပြင်မမီးပဲနဲ့ထုံနဲ့စင်လာရပြောနေခြင်းသည်ဖယားကိုဝမ်းမြောက်စေလားနာကျင်စေလားနာကျင်စေဟုတ်ရောဖယားကကျွန်တော်စိတ်ချင်တယ်ဖယားကတနည်းမလို့တနည်းမလို့အတိုင်းမှာတော်တော်လေးစိတ်ညစ်တာသိလားဘာကြောင့်လဲမမီးပဲနဲ့ဖယားကိုကောင်းတယ်ဆိုပြီးလာလာပြောတော့ဖယားကိုချီလာလာချီပြောတယ်လာလာဆော်ကားတယ်လာလာတည်ကြတယ်ဖယားတနည်းမလို့ဆိုအိတ်အိတ်နေတာနော်အဲ့တော့ဒီစာမိတိတဲ့သူတွေပြည်တဲ့သူတွေရဲ့ချင်းမြောက်ခြင်းကဒီအမျိုးသမီးလေးကိုဝမ်းသာစေတကယ်သူဖះကိုကြီးထားတဲ့သူတွေအတွက်ဖះကိုချီးမွမ်းခြင်းကဖះအတွက်အရောက်ဝမ်းသာစေတဲ့အကြောင်းရှိတယ်။ထို့နည်းတူပဲဖះသားတွေဆိုတာကလည်းလေမြင်တဲ့ပုံသက်တည်တနည်းကိုယ်တွေသာမကကြက်တဲ့6ရက်မှလည်းပုံသက်တည်ရှိတော်သူဖြစ်တယ်။ဖះเจ้าထဲမှာတွေ့လို့လည်းကောင်းတဲ့သူကိုအိမ်မှာလာလို့ရတယ်။သိလား။ဖះเจ้าမှာကျတော့ထူပြီးအိမ်မှာမူးနေတဲ့လူမျိုးမဟုတ်ဘူး။တချို့ကဖះเจ้าမှာအရာထူကြတာ။ဒီမှာကျရင်မူးနေတာနော်။ကဲအဲ့ဒါကြည့်ဘုရားသားတရားမင်းရဲ့ရှိလားမင်းရဲ့ရှိတယ်။မြင်ရတဲ့သက်တည်ရှိလားရှိတယ်။မမြင်ရတဲ့သက်တည်ရှိလားရှိတယ်။ကဲအဲ့ဒါဆိုရင်တိပိနှစ်ကိုမှပြောရတဲ့အကြောင်းလေးပြောပြပါမယ်။ဒါဆိုတိနှုတ်မူကတိနှုတ်မူကပေါင်ပိုက်ထဲမှာပေါင်ပိုက်ထဲမှာအပွဲတော်အလင်းတော်တို့အပွဲတော်အလင်းတော်တို့ခေါ်သွင်းတော်မူသောသူကြီးခေါ်သွင်းတော်မူသောဂုံကျေးဇူးများကိုဂုံကျေးဇူးများခေါ်ပြစီခြင်းကခေါ်ပြစီခြင်းကရွေးချယ်တော်မူသောမျိုးရွေးချယ်တော်မူသောမျိုးဖြစ်ကြ၏ဖြစ်ကြ၏
ကြ၏မြင့်စီစေရှိသောမြင့်စီစေရှိသောမျိုးတန်ရှင်းသောမျိုးတန်ရှင်းသောမျိုးပိုင်ထိုက်တော်မူသောအပေါင်းတည်းလေပိုင်ထိုက်တော်မူသောအပေါင်းတည်းလေဖြစ်ကြ၏ဖြစ်ကြ၏အဲ့တော့ကျွန်တော်တို့ဆိုတာမျိုးကတဲ့အမောင်ကနေအလေးကိုခေါ်တဲ့သခင်ယေရှုရဲ့ဂုဏ်နဲ့ကျေးဇူးကိုပေါ်ဖို့အတွက်ရွေးထားတဲ့အမျိုးဖြစ်တယ်ကျွန်တော်တို့ကိုဘုရားကဘာလို့ထားလဲရွေးထားတာဘာလို့ထားလဲဘာလို့ထားလဲရွေးထားတယ်တို့ကြောင့်ရွေးထားတယ်ရွေးထားတယ်အဲ့တော့ဒီမြန်မာရွေးကောက်တဲ့လူဖြစ်ကျွန်တော်တို့ဘာဘာလုပ်တာလဲရွေးကောက်တဲ့ဘုရားကျွန်တော်ဘာလုပ်တာလဲရွေးကောက်တာကျွန်တော်ရွေးကောက်ထားတာရွေးကောက်ထားတာရောကောက်ထားတာမဟုတ်ဘူးရောကောက်ထားတာမဟုတ်ဘူးအဲ့ကြောင့်ရောတော့ပေါ်တော့မနေနဲ့ပြောရောတော့ရောတော့မနေနဲ့ရောနေလို့ဘာလုပ်ရတာလဲကောက်ထားဘယ်ကောက်ရွေးကောက်ထားတာဘယ်ကောက်ထားတာရောနေလို့ရွေးရရောဒီမှာတော့မသိဘူးနော်ကျွန်တော်ဒီမှာတော့ကျွန်တော်ငယ်တော့စပလုံးရေးဘူးလေဟုတ်စေဆန်နေလေ။ဟာ။ဒါသားလို့ဆိုရင်အမေရတယ်အပြော်ပဲဖြစ်ပါပြီ။ခဲမှာစပလုံးရွေးကြတယ်ဆန်ဆန်အိတ်ဒီမှာစပလုံးပါ။နော်။ဘာဖြစ်လဲဆိုစပလုံးကဆန်နဲ့ယောနေတာလေ။အာဟာ။ယောလို့ဘာလို့ရတာလဲ။ရွေးရွေး။ပြောယောလို့ရွေးရတာ။ယောလို့ရွေးရတာ။ဟုတ်ပြီနော်။ဖခင်ရွေးခြင်းနဲ့မှာယောနေလို့ရွေးတာ။ပြောကြတော့တကယ်စကားတည်းရွေးတာ။အဲ့တော့ဖခင်ကကျွန်တော်တို့ကိုဘာလို့ထားလဲ။ရွေးကောက်ရွေးထားတာ။ဟုတ်ပြီနော်။အဲ့တော့ဘာမဖြစ်စေချင်လို့ရွေးထားလဲဆိုရင်မယောစေချင်တာ။အမဖြစ်စေချင်တာလေမရောစေချင်တာအကြီးညီအကိုချင်းရောတဲ့နေရာမှာကောင်းတာလားပေါင်းတဲ့နေရာမှာကောင်းတာလားပေါင်းတဲ့နေရာပေါင်းတဲ့ညီအကိုချင်းပေါက်ဖတ်တဲ့နေရာမှာအရင်ကောင်းတယ်လို့ပြောတယ်လေကျန်တာကပေါင်းရင်တော့ကောင်းတယ်ရောရင်ကောင်းဟုတ်တော့ဖျားသားချင်းပေါက်တာကောင်းလားကောင်းတယ်ကောင်းတယ်ဝိညာဉ်ရေးရမှာတို့ကဘတော်ချင်းပေါက်တာကောင်းလားကောင်းတယ်ဒါပေမဲ့ကျွန်တော်ကဘာနဲ့သွားသွားရောလဲဆိုရင်လောကအရာတွေနဲ့သွားသွားရောတယ်ဒီလားလောကရာလည်းဒီလိုထားမှမသိပိုးထားမှမသိရှောက်ရှောက်ရောတာเนาะတဲ့ပါလေအသိတော်လည်းကိုလောကရာလည်းယူယူလာတာလေအဲ့တော့ဖခင်ကရောလို့ကျွန်တော်တို့ကိုဘာလို့ထားလဲရွေးတာအဲ့တော့ကျွန်တော်တို့ကဘာပြောလဲဆိုရင်ရွေးကောက်ခံရတဲ့မျိုးဖြစ်တယ်အာဘာအတွက်ရွေးထားလဲဆိုရင်ဖခင်ရဲ့ဂုံကျေးဇူးကိုဖော်ဖို့ရွေးတာเนาะအာမင်ဖခင်ရဲ့ဂုံကျေးဇူးအဲ့ဒါကိုတဲ့ဖော်ထုတ်ဖို့ရွေးတာเนาะဘာအတွက်ရွေးထားလဲဖခင်ရဲ့ဂုံနဲ့ယေရှုကိုတို့ကရွေးထားမှတော့သိတယ်ဘာအတွက်ရွေးမှမသိဘူးဖခင်မှာသူဂုံရှိလားရှိတယ်သူယေရှုရှိလားရှိတယ်အရာကတိမှာသူဂုံနဲ့သူရှိတယ်ကဲဓာတ်မှန်ရင်ကြီးရသေးတာခဏခါဓာတ်မှန်ရင်မပြတ်ဘူးထက်ရထက်ရဓာတ်ရဲ့ဂုံတွေကပါပါပါထက်မြုပ်တီးမှန်ရင်အတောက်ကြီးကြီးအတောက်တေးတေးပါပြတ်မြုပ်တီးရဲ့ဘောကကလားမှန်ရင်ကြီးကြီးတေးတေးပါပြတ်မဲရတယုံမှန်ရင်ကြီးကြီးတေးတေးရှူရမယ်တယုံရဲ့ဂုံကဘာဖြစ်ချင်းလဲကလိုင်းကောင်ကဝဲကောင်ကဝဲကောင်ကရတာလေရတာရတာကလားမှရင်ပဲတယ်ဝဲမှရင်ရတယ်ဓာတ်မှရင်ထက်တယ်လေဟုတ်ပြီလားအယုတ်မှရင်ဖြူတယ်ဖျားသားမှရင်လင်းတယ်ဟာလေလုယအဲ့တော့သူဂုံလေဟုတ်တယ်လားဂုံဂုံလေဓာတ်မှရင်ကြီးတာသေးတာခဏခါထက်ကိုထက်ရလီးကြည့်ဓာတ်မှရင်ဘောဓာတ်ကဒေါ်လာ2000ပေးတာလေဒေါ်လာ3000ပေးတာရမှာပြောတယ်လီးကြည့်ရင်တည်ဟုတ်ပြီနော်ဓာတ်ရဲ့ဂုံတွေကထက်တာကလားမှရင်ကြီးကြီးတေးတေးမဲတာလေတယုတ်မှရင်ကြီးကြီးတေးတေးတယုတ်ရဲ့ဂုံတွေကဖြူလာလေငယုတ်တီးမှလို့ရှိရင်ဘလောက်ပြရတယ်လားပြောနေစားကြည့်ဆက်ရမယ်အဲ့ဒါငယုတ်တီးပိတာငယုတ်တီးဆိုတာဆက်မှငယုတ်တီးပိတာလားဓာဆိုတာထက်မှဓာပိတာလားဖျားသားဆိုတာလေးမှဖျားသားပိတာလားဟာလေလုယအဲ့တော့ဖျားရဲ့ဂုံနဲ့ဂျေဇုကိုဘာလို့ဖို့လဲဆိုရင်ဖော်ဖို့ဘာလို့လဲဘာလို့ဖို့လဲဖော်ဖို့ယူထားတယ်ဘာလို့ဖို့ယူထားလဲဖော်ဖို့ယူထားဘသူရဲ့ဂုံနဲ့ဂျေဇုဆိုရင်ကိုရောရဲ့ဂုံဘသူဂုံလဲကိုယ်ရဲ့ဘုရားကိုဘုရားဆိုကိုယ်ကိုမဟုတ်ဘူးပြောကြအောင်ကိုယ်ကိုမဟုတ်ဘူးဘုသူကောင်လဲဘုရားရဲ့ဘုရားရဲ့ကိုယ်ကိုရောရဲ့ကိုယ်ကိုဖို့ကျွန်တော်ကကိုယ်ကိုကိုရှောက်ခေါ်တယ်ဟုတ်ပြီနော်ကိုရောကောင်ကြတော့လေမဖုံးဖုံးထားတာအပြင်မှာခမင်းစားပုံစားရင်တော့ဆူတောင်းကျင်တာမဟုတ်ဘူးကျွန်တော်ကရှက်လို့ဆိုပြီးနော်တချို့တွေဆူတောင်းရှက်လို့ဘာလို့လဲဖုံးထားမဖော်တင်တာကျွန်တော်ရှောက်ခေါ်တာအဲ့တော့မမြင်တင်တာလည်းရှောက်မြင်တာလေနော်ဖျားသားတွေကဖုံးရမယ့်ဟာမပေါ်ဘူးမဖုံးရမယ့်ဟာလို့ရှောက်ပြီးတော့ပေါ်တာဖျားကပေါ်ခိုင်းတာကသူ့ကုံနဲ့သူ့ဂျေဇုကိုပေါ်ခိုင်းတာဘာကြောင့်လဲဆိုရင်ကျွန်တော်တို့ကယေဘရဲအမျိုးဖြစ်လို့ဘာမျိုးဖြစ်လို့လဲယေဘရဲကဲဆိုအဲ့ဒီယေဘရဲအမျိုးကြောင့်လို့ကျွန်တော်ပြောယေဘရဲမှာဝိလုံနဲ့ထက်ရှိတယ်ယေဘရဲမှာဝိလုံနဲ့ထက်ရှိတယ်ထက်နဲ့ထက်ရှိတယ်အဲ့ဒါယေဘုယျအပြင်ဝတ်လို့ဥရိနဲ့တုံ့မယ်လို့ခေါ်တယ်
ဒီမှာကြောက်ဆက်နှလုံးရှိတယ်ဒီရင်ဥဒ္ဒစာရင်ဘွားရဲ့ရင်ဥဒ္ဒစာလို့အပြင်ဝတ်လို့ကြောက်ဟုတ်လားဘာလဲဆက်နှလုံးအခုကြောက်ရဆောင်ကြောက်ကြောက်ဘယ်လိုလဲကြောက်တယ်ကြောက်စနစ်ခဲနေပုံတော့ကြောက်မြင့်ချင်တာလေနော်ကြောက်လုံးလဲအဲ့ဒါအပြင်ဝတ်လုံးလားအတွင်းဝတ်လုံးလားအပြင်ဝတ်လုံးအတွင်းမှာဝတ်လုံးတစ်ချက်ရှိတယ်နော်အတွင်းဝတ်လုံးရှိတယ်အတွင်းဝတ်လုံးကတော့ဟိုးအောက်ထိသွားတယ်နော်အပေါ်ကနေအောက်ထိဒါပေမဲ့သူကဘာနဲ့လုပ်လဲဆိုပြတော့ထဲမောင်းတော့ထဲကိုရွှေနဲ့ရက်တယ်ဘာနဲ့ရက်တာလဲရွှေအဲ့ဒါဆိုလို့ရှိရင်အတွင်းမှာကျတော့ဘာဝတ်လုံးလဲရွှေအပြင်မှာရှာအတွင်းမှာရွှေအပြင်တဏ္ဍာကဘာလဲကြာအတွင်းတဏ္ဍာကရွှေကဲဆိုရှင်အေဒီဝင်းနဲ့ဘာပေါက်တဲ့အပြင်ကအပြင်တဏ္ဍာအစင်းလာလားလာတယ်အတွင်းတဏ္ဍာစားဝတ်ကောင်းလားကောင်းတယ်အစင်းလာခြင်းကိုဖယ်လိုက်အထဲမှာအရတာကကောင်းလားမကောင်းလားကောင်းတယ်ကြဲဆိုရှင်အပြင်တဏ္ဍာကြောက်ပြည့်ကျင်တာတောင်းလို့ရှိလားရှိတယ်အဲ့ဆိုလို့ရှိရင်အပြင်ဝတ်လုံးဖြစ်တဲ့ကြောက်ပြည့်ကျင်တာဒီတော့အပြင်ဝတ်လုံးကိုမြင်ရတဲ့ဝတ်လုံးကိုဖယ်ခွာချကြည့်လိုက်ခွာကြည့်လိုက်ပြောကြည့်အောင်ခွာကြည့်လိုက်ခွာလိုက်တာနဲ့သူ့ရဲ့အထဲမှာတံမိုးမဲ့တော့ဝတ်လုံးလားတာရွေးတံမိုးရှိတော့ဝတ်လုံးလားတာရွေးတံမိုးရှိတော့ဝတ်လုံးဖျားသားမှန်ရအခွာခံတယ်ပြောကြည့်အောင်ဖျားသားမှန်ရအခွာခံတယ်တံမိုးစစ်စစ်ခွာကြည့်မှတည်တယ်ပြောကြည့်အောင်တံမိုးစစ်စစ်ခွာကြည့်မှတည်တယ်အတိလုံးရတာရှိမှရှိလေအခေါ်ခွာကြည့်တည်တယ်ဗလားဟုတ်တယ်အဲ့လိုပဲဖျားသားဆိုတော့တံမိုးစစ်စစ်လေခွာချခံတယ်ခွာချခံတယ်ခွာကြည့်မှတည်စဘာစစ်စစ်ကထောင်းကြည့်မှတည်တာလေစဘာစစ်စစ်ဘာလို့ကြည့်မှတည်ရလဲထောင်းကြည့်မှတည်ရွှေစစ်စစ်မီးနဲ့စစ်ကြည့်ရင်တည်တယ်တည်လားအလင်းစစ်မစစ်အမောင်နဲ့စစ်ရင်တည်တယ်။ဝိညာဉ်စစ်မစစ်ဇာတိနဲ့စစ်ရင်တည်တယ်လေ။ဘုရားသားစစ်မစစ်လောကနဲ့စစ်ရင်တည်တယ်။လင်းယုံစစ်မစစ်မုံတိုင်းနဲ့စစ်ရင်တည်တယ်။မုံတိုင်းလာလို့ထွက်ပြေးရတာလင်းယုံကိုစာကလေးရတာ။တည်လား။ဟုတ်တယ်။လင်းယုံကမုံတိုင်းကိုကြောက်မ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 ုံတိုင်းကိုကြောက်မှာတော့စာကလေးပဲလင်းယုံကိုပါမယ်ဘာဖြစ်လဲစာကလေးပေါ့ဟုတ်လား။အဲ့ဒါဆိုရှင်လင်းယုံမှန်ရင်မုံတိုင်းကိုကြောက်လားလေယုံမှိုင်မုံတိုင်းကိုအစ်စင်မုံတိုင်းကိုသနာဖျားသားမှန်ရဲ့အခွာခံလားအခွာခံတယ်တနည်းလူကိုခွာချခွာချလို့ရတယ်ရတယ်တနည်းလူရဲ့ကိုကြော်ပြီးကြည့်ဖျားသားဟုတ်ဟုတ်သိလိမ့်မယ်တနည်းလူရဲ့ကြွယ်ရာကိုကြည့်ဖျားသားဖြစ်ကြောင်းလည်းတာရင်းတသိတင်ရှာတယ်ဟာလေလုယာမင်းပါ့မနော်မြင်ရတဲ့တံတန်တွေကကြောက်ပြေကြနာလေးကောင်းပါတယ်ဟုတ်ပြီနော်သို့တော့ခွာကြည့်လိုက်အချို့လူတွေရှိတယ်နော်ခွာကြည့်လိုက်အဲ့ဒီတက်ပူမှပြောမကြည့်ဒါဝိဒ်ဆိုဒေးဗစ်ဟလာဒါဝိဒ်ဟောမဟောကျမ်းစာပါဂေါလျက်ဆိုတဲ့အကောင်လာတဲ့ခါမှာဂေါလျက်ကိုကြောက်တဲ့သူရှိလားရှိတယ်ဟုတ်လဲရှောလူရှောလူဒါဝိဒ်ကကြောက်လားမကြောက်မကြောက်အဲ့ဆိုဒါဝိဒ်ဟောမဟောဘာနဲ့စစ်မလဲဂေါလျက်ဂေါလျက်နဲ့စစ်မလဲသူကနာမည်ပေးထားတော့ဒါဝိဒ်နဲ့ဂေါလျက်လာပြီးတာတန်းတာဂေါလျက်ကိုကြောက်မှတော့ဒါဝိဒ်ဖြစ်မလားအဲ့ဒါမသိလဲရှောလူရှောလူပေါ့ဟုတ်ပြီတော့ဂေါလျက်ကိုကြောက်မှတော့ဘယ်ဒါဝိဒ်ဥပါမလဲရှောလူပေါ့တချို့ကနာမည်ပေးထားတာဒေးဗစ်တဲ့ဂေါလျက်လာပြီးတာရှောက်ပတ်ပြီးပြောတော့လေးယုံတယ်ပုံထဲကမလာသေးဘူးအော်တာတန်းတာဆိုတော့ပြောတာဆိုတော့ကဲဟုတ်ပြီအဲ့ဒါဆိုလို့ရှိရင်အေဒီဥယင်တဲ့ကအပင်ကအစင်းလာပြီးစောက်ဝဲကောင်းတဲ့တန်တန်ရဲ့အပြင်တဲ့ဘေးတဲ့ရှိတဲ့ကဲတို့ဒီဖရာသားဆိုတာဂျီဘရိုဟိဖြစ်တယ်အပြင်တဲ့ကြောက်မြဲ့တဲ့တန်မိုးရှိလားရှိတယ်ရှိတယ်တန်မိုးလို့ကျွန်တော်ပြောရတယ်နော်တံဘိုးဆိုတာဈေးနှုန်းမဟုတ်ပြောကြအောင်တံဘိုးဆိုတာဈေးနှုန်းမဟုတ်တချို့ကအဲ့ဒီဒီယူပရိုဟိတ်ဝတ်လုံးကိုကြည့်ပြီးတော့ဖျားသားတွေကအမှန်ကန်ဝတ်တာပဲရှောက်ပြောတဲ့သူရှိတယ်။ပါကြီးယူပရိုဟိတ်ဝတ်လုံးကဈေးကြီးတာကိုပြောတာပေါ့တံဘိုးကြီးတာကိုပြောတာ။ဘာမဟုတ်ဘူးလဲပါလေဈေးကြီးတာကိုပြောတာမဟုတ်ဘူး။ကျွန်တော်ခုနပြောရတော့အကောင်းစားနိုင်ပတ်တာကိုပြောတာလားအချိန်လေးစားတာကိုပြောတာလားအချိန်လေးစားတာဟုတ်ပြီနော်ယေရှုကအကောင်းစားနိုင်ပတ်တာမပတ်ဘူးအချိန်လေးစားလားလေးစားတယ်အချိန်လေးစားတယ်နော်အချိန်လေးစားတယ်ယေရှုကနိုင်ကောင်းစားမှာပါပါကြည့်လက်ဆုပ်ဝတ်တဲ့လက်ကောက်ဝတ်တဲ့လက်ထက်သူများလဲဆွဲထူတဲ့လက်ကမင်္ဂလာရှိအာမင်တိလာအာမင်စေတကပ္ပနဲ့နာတဘုရားစကားကိုနားထောင်နေနာဒါမျိုးပဲအာမင်ကာကိုတီးဖို့လိုတယ်တန်ဖို့တီးရတယ်ဈေးနှုန်းတွေနဲ့သွားမရှိတယ်တချို့ကဘုရားသားမှတ်ရဲ့ဘာညာဆိုတာကြီးပြောလို့ရှိတယ်အဲ့ဒီအရာတွေတော့ကျွန်တော်မသိဘူးအဲ့ဒါစိတ်လမ်းဝင်စားအောင်ယေရှုကအကောင်းစားနာယီပတ်တာအကောင်းစားအင်ကြီးဝတ်တာအဲ့ဒါတွေလည်းတစ်ခါတော့ပြောယေရှုကသူစီးတဲ့ဖနက်ဘလောက်တက်တယ်ဆိုတာသူမပြောဘူး။သူစီးတဲ့မြေဘလောက်တက်တယ်ဆိုတာမပြောဘူး။သို့တော့ယေရှုကကားရိုင်လမ်းကိုအဆုံးထိရောက်သွားတယ်။
ဟုတ်ပြီနော်အာမင် तू ဘာစီးလဲဆိုတော့ तू ပြောတယ်ဒါပေမဲ့ तू ခီးရောက်လားရောက်တယ်ရောက်တယ် तू ဘာအင်ကြီးဝတ်လဲဆိုတော့ तू မပြောဘူး तू ရဲ့ तू ဝတ်ထားစားထားတဲ့အရာတွေကတန်ဖို့မပြောပြဟုတ်ပြီနော်ပြောလည်းမပြော तू ဘာနိုင်ပတ်တယ်ဆိုတော့ तू ပြောဒါပေမဲ့ယေရှုကအချင်းဒီစားရစားပြည့်ရကျွန်တော်တွေကဇင်းလုံးတွေကိုတိတ်ကြောလေးရှိတယ်ငါဝတ်ကဘလောက်တန်းငါဖနာဘလောက်တန်းငါနိုင်ဘလောက်တန်းမှန်ပါတယ်လူကလွယ်ပြီးကျန်တာကုန်တန်းနော်တချို့တွေကလေလူကတော့ဒါမှမတတ်ဘူးသိလားပြောရတဲ့စကားကဘာတန်ဖို့မှမရှိဘူးဝတ်ထားတဲ့ဝတ်ဟာဟာမင်္ဂလာထောင်ကျော်တန်းနေဝတ်တာသိလားစကားပြောလိုက်လို့ရှိရင်ဘာလျှောက်ပြောမှမသိဟိုမကြံတဲ့ကိစ္စတွေမီးရှို့လိုက်လို့ရှိရင်ပြာကြတော့မကိစ္စတွေလည်းလျှောက်ပြောတယ်နော်အဲ့တော့ကျွန်တော်ကဝတ်ထားစားတာတန်ဖို့ကြည့်ပြီးလူကဘာတန်ဖို့မှမရှိရဲ့ဒီဘုရားကမဖြစ်စေချင်ဘူးယေရှုက तू ဝတ်ထားတဲ့အဝတ်စားဘာတန်ဖို့မှမရှိဘူးဒါပြောလို့ဆိုတာဒါပေမဲ့ तू ကကောင်းကင်တည်းကြီးဆက်ကြမှာဘာလည်းမလဲလို့ပြတာဖို့တန်ဆုံးတော့ तू ဖြစ်တယ်အာမင်တင့်ရဲ့အသက်တာကိုကြော်ပြီးတော့ဘာမှမတန်ဖို့မကြီးစေနဲ့တင်လားအာမင်အဲ့တော့တင်ဟာကိုယ့်ရဲ့အပြည့်အရာတွေနဲ့အဖို့တန်ဖို့တင်တက်စင်လို့ရှိရင်အဲ့ဒီအရာတွေမရှိတဲ့ဒီလူတွေကတင့်ကိုဘေးဖယ်တိုင်းတယ်တင်လားလက်စွပ်ကြောင့်တင်တန်ဖို့တက်နေတာนายเจ้าตําโพตัดนี่ล่ะวัศาเจ้าตําโพตัดนี่ล่ะกูนี่แหละไอ้เจ้าตําโพตัดนี่ไอ้อีอย่างนี่ไม่ใช่แน่ติ่นตําโพจ๋าตัวเลยยีชูก็ก้องนี่ไอ้มันไม่ใช่เนี่ยตําโพชื่อโดดขึ้นอะก้องซาโพเนี่ยตําโพชื่อโดดขึ้นนะเมนติ่นโพติ่นตําโพท่าดิยีชูก็ติ่นโพตําโพท่าติ่นวัศาตําโพท่าครับติ่นไอ้ติ่นก้าวตําโพท่าติ่นโพก็ตําโพท่าครับครับตรุซีแต่ก้าเนี่ยอามากันใช่ป่ะใช่ดิทาราด้วยอามากันบาဒီမှာလောကမှာရှိတယ်ဘုရားအဘကံယေရှုဘာဘုရားနဲ့ဘုရားနဲ့ကြားမှာအဘကံယေရှုတပါးပဲရှိတယ်ကြားလာတာပြောတာဟုတ်တယ်အတ္တအဘကံကသူကလည်းအဘကံဒီမှာပတ်စံမပြောင်းရောပါဘုရားအတ္တပြောင်းမရောဟုတ်တယ်တတ်ပြောင်းမကုန်ဘူးရှိတယ်ဘာလို့မရှိဘူးနော်အဲ့ဒါဒီလိုကြဲအဲ့တော့ဒီယေဘုယျဆိုဘုလိုဘုရားတက်ရှိတယ်လက်ထက်ရှိတယ်အပြစ်ပါပါလေချာအစင်းလာလားဘုရားတတိရှိလားရှိတယ်အတွဲပါပါလေရှိတယ်ဘုရားဘုရားတတိရှိလားရှိတယ်ရှိမှရှိဘာလို့ကြည့်သိလဲခွာကြည့်တယ်ပြောဘာလို့ကြည့်သေးလဲခွာကြည့်အဲ့တော့ဘုရားသားမှန်ပုံသက်တွေဘယ်နှရက်ရှိလဲ2ရက်အပြည့်သက်တွေအတွင်းသက်တွေဟုတ်မလားအတွင်းသက်တွေရှိမရှိအပြည့်အရာခွာကြည့်တယ်တည်တယ်အဲ့ဒါအောင်မြင်သောဘုရားသားတာဖြစ်တယ်အဲ့တော့ဒီကိရေပရောဟိတ်ဆိုတာကဝိလုံနဲ့ထက်ရှိတယ်ဝိလုံနဲ့ထက်ရှိတာကြားလို့ရှိသေးတယ်ပါရီရှဲတို့လေပါရီရှဲအိုင်ရဲဝိလုံနဲ့ထက်တယ်တည်လားနဲ့ထက်တယ်အပြည့်မာကထုံးပြူတုတ်ထားတယ်ထုံးပြူတုတ်ထားတဲ့အုပ်ရိုးဆိုတာအုပ်ဘူးကိုပြောတာအထက်မှာအဖို့ဟုတ်ပြီနော်။ဖာရီရှဲတွေဝိလုံဝိလုံထားရှိတယ်။အပြင်မှာဖြူရှိလား။ရှိတယ်။အပြင်မှာကြည့်လိုက်လို့ရှိရင်အာအရင်ကောင်းနေလား။အမှန်ကန်ကောင်းတယ်။ဒါပေမဲ့အထဲမှာကယူစရာအခုမှမရှိဘူး။အပုပ်ဆိုတော့ဘာထွက်လဲ။အမှန်ကန်နော်။ကြာလေ။ကြာလေမဖြစ်လေ။ကြာလေနန်းလေ။ကြာလေနန်းလေအပုပ်ဆိုနော်။အဲ့တော့ဖယားသားဆိုတာကခွာကြည့်ပြီးကောင်းလေ။ဘာလို့လဲကောင်းလို့လဲ။ဖာရီရှဲဆိုတော့ကြာလေချင်လေပဲ။ပြောရအောင်ဘုရားသားဆိုတာဘုရားသားဆိုတာပေါင်းလေကောင်းလေပေါင်းလေကောင်းလေပါရီရှဲဆိုတာပါရီရှဲဆိုတာကြာလေချင်းလေကြာလေချင်းလေဟုတ်ပြီနော်အဲ့တော့အေလီဥယျာဉ်တွေကအတ္တတာဆိုတာကအစင်းလာရုပ်ကိုခွာချစားဝယ်ကောင်းလေရတာရှိလားရှိတယ်ဟုတ်ပြီအခုတင်သွားသည်မအခုတင်သွားမအရာတွေကိုအကျိုးလို့ခေါ်တယ်ဘာလို့ခေါ်လဲအကျိုးအကျိုးရလဲဘာလဲလူကဘတရားကိုတင်ဒီဖြစ်စေဟောဒီဖြစ်စေအကျိုးပဲပြောပြီးတော့အကြောင်းကိုမပြောရင်အဲ့ဒါလူကဘတော်လို့ခေါ်အကျိုးတရားပဲပြောပြီးတော့အကြောင်းတရားကိုပြောရင်လူကဘတော်လို့ခေါ်ခေါ်ဆာမွေအောင်နေဆိုတာစာချက်ချင်းနဲ့ဆာမွေအောင်ခြင်းမှာဆာမွေအောင်တာဒီအကြောင်းတရားလားအကျိုးတရားလားအကျိုးစာချက်ချင်းကအကြောင်းတရားစာချက်ခြင်းကြောင့်ဆာမွေအောင်ဟုတ်ပြီနော်အဲ့တော့ကျွန်တော်ကစာချက်တဲ့အကြောင်းကိုကျွန်တော်စိတ်ဝင်စားပဲစာပွဲအောင်တဲ့အကြောင်းကိုပဲစိတ်ဝင်စားလို့မရဘူးအကျိုးကိုပဲစိတ်ဝင်စားပြီးအကြောင်းကိုစိတ်ဝင်စားရင်အဲ့ဒါလေးကိုဖတ်ဆုပ်တဲ့ဘုအနတ္တဘုကိုခေါ်တယ်ဟုတ်ပြီနော်အဲ့တော့ဒီနေ့နှုတ်ကပတ်တော်ဝင်ကားတဲ့အခါမှာဆင်ကျင်တဲ့အခါမှာကျွန်တော်တို့တော်တော်များများကအကျိုးတရားကိုပဲနားထောင်နေလေးရှိတယ်အဖေသားဆိုတာဘလို့ဝပြောင်းချင်းကောင်းချင်းပင်ငါချမ်းမာချင်းမာစားအဲ့ဒါလေးကိုဒါပေမဲ့ဖခင်ကကျွန်တော်တို့ကိုအရင်မြစ်တည်ယူတော့အကြောင်းတရားကိုစောက်ကြိုက်စေခြင်းအဲ့ဒီအရာကိုစုပ်ကံမှာအကျိုးရလက်ကသူကသူထွက်လာတာဖြစ်တယ်။ဒီအရာတွေကသူကသူထွက်လာတာ။ဒီအရာတွေကလိုက်လို့ရမယ့်အရာတွေမဟုတ်ဘူးနော်။အဲ့တော့အခုကျတော့အကြောင်းတရားကိုပြောမယ်နော်။နည်းနည်းလေးတော့အချိန်နော်ဟောဖြစ်တာ။ကြည့်ကြည့်ရအောင်။ဟုတ်ကဲ့။ဒါကတော့ကျွန်တော်သင်တာ40ပဲ။နည်းနည်းတောက်ကြပါဦးနော်။ဟုတ်တယ်။ကြည့်ကြည့်ရအောင်။က
ကဘာဦးချမ်းခန်းချင်းနဲ့ငယ်ကားကိုပတ်သက်ပါနေ့ငါနော်ဟုတ်ကဲ့ဟုတ်ကဲ့ဒီနတ်လေယာပြုတ်ပင်မပေါက်မီလေယာ၌စပြားပင်မကြီးပွားမီအပင်ရှိသမျှတို့ကိုဖန်ဆင်းတော်မူပြီးထိုကာထာရအရှင်ဘုရားသခင်သည်မြေပေါ်၌ဘိုးဘူရွာစေတော်မူသည်မြေ၌လုတ်တော်သည်လည်းမရှိသေးသည်ဖြစ်၍ကဲကျွန်တော်ဘုရားသားတွေရဲ့အဓိကအကြောင်းရင်းပေါ့ဘုရားမောင်းနေပြီးတဲ့အရင်ကအဲ့ဒီမှာရှိတယ်ကောင်းချက်ခန့်ချင်နေပါရှိဘုရားသားဆိုတာဘာလဲဆိုတာနော်ဘုရားသားဆိုတာဘလို့ဖြစ်နေလဲဘယ်ကအဖြစ်ဖြစ်နေလဲဘုသူ့ထဲကဖြစ်နေလဲဘလို့ဘယ်ဖို့ဖြစ်နေလဲဆိုတာအဲ့ဒီမှာရှိတဲ့အရင်းကဲထိုခါထောရရှင်ဘုရားသခင်ဒီရေပေါ်၌မိုးကိုရွာစီရောမိုးသေးတယ်တဲ့အဲ့ဒါကြောင့်ပြန်ပြီးလေအေဒီဥယျံထဲမှာအပင်ပေါက်လာပေါက်ပါတယ်အပင်ကြီးအစင်းလားလားစားဝယ်ကောင်းကောင်းပါအဲ့ဆိုအေးရင်ဥယျာဉ်ကြီးက6တွေ့နေမလားစိမ့်လန်းနေလားစိမ့်လန်းနေအဲ့ဆိုရှင်အပင်ကနေဒုတိယအပူနဲ့လာတယ်အေးရင်ဥယျာဉ်သားရောက်လေရောက်လေအဲ့ဒီသူဟာတဖြည်းဖြည်းနဲ့ခန်း6လာမလားငင်းချမ်းလာမလားငင်းချမ်းလာအေးရင်ဥယျာဉ်သားရောက်လေရောက်လေအပူတွေတိုးလာမလားအပူတွေရောက်လာမလားအပူရောက်လာဝန်းနေလာမလားဝန်းတာလားဝန်းတာလားအေးရင်ဥယျာဉ်ကြီးက6နေလာလားဆိုနေလာလားဆိုနေလာအတိမဲ့တဲ့နေရာလားအတိရှိတဲ့နေရာလားအတိရှိတဲ့နေရာဟုတ်ပြီနော်ကဲအဆူရှိကြည့်ရအောင်အေရင်ဥယျာဉ်ဟာအတီးနဲ့ဖြီးတော့ကြောင့်အေရင်မြေကစိမ့်လန်းတော့ကြောင့်ဆူပြေတော့ကြောင့်တို့ကစဉ်းစားတယ်ဟုတ်ဤပေါ်ဒီသူကဆူပြေမှာပေါ့စိမ့်လန်းမှာပေါ့ဘိုးကြီးကိုခံရတယ်လေတူတယ်လို့စဉ်းစားကြရှိတယ်။ဟောတို့ကတော့ခံခံမှာပေါ့ဒီဝက်စီလိုနိုင်ငံမှာနေနေတာကိုတို့ကတော့ခံခံမှာပေါ့အလုတ်ခံကောင်းတာကိုတို့ကတော့ခံခံမှာပေါ့ပညာတက်တာကိုအတိုင်းပိုင်းတောင်းတာကိုလို့သူများတွေကထင်ကြကြောင်းရှိတယ်။အေရင်ဥယျာဉ်ကြီးကအတီးတီးမှာပေါ့မိုးရွာတာကိုအတိအထိမှာပေါ့ဘိုးကအမြဲတမ်းမပြတ်ဘူးစိတ်နှံ့မှာပေါ့ဆူပြေမှာထင်ကြအကြောင်းရှိသို့တော့ကျမ်းစာကအတိအကျပြောတယ်ထိုကထောင်ရရှင်ဘုရားသခင်တည်တဲ့မြေပေါ်၌ဘိုးကိုရွာစီတော်မူသည်အဲ့တော့တည်ကြတယ်အေဒီမြေသည်ဘိုးရေကိုမခံရဘူးမြေဒီမြေဒီဘာကိုခံရဘူးဘိုးရေမခံရဘိုးမရဘူးရေဘိုးတော့မရှိဘိုးမရတော့ဘိုးရေကိုမခံရတော့မြေဖြစ်အဲ့တော့ပုံမှန်စဉ်းစားရင်မိုးမကြတော့ကြောင်မိုးမကြတော့ကြောင်ထူမီဟာ6တွေ့ကောင်း6တွေ့တိုင်းမိုးမကြတော့ကြောင်အဲ့ဒီနေရာအပင်မပေါက်နိုင်မိုးမကြတော့ကြောင်ခန်း6နိုင်တယ်လို့စဉ်းစားရရှိဘာကြောင့်လဲကျွန်တော်ဘုရားသားတွေကအဲ့ဒီစင်ကြီးပြီးနေရှိတယ်ဆရာပဲစဉ်းစားကြည့်လေနော်တော့ကြောင်နဲ့သွားတယ်ကျွန်တော်ဟိုဟာမရှိတော့ကြောင်ကျွန်တော်စီကလေမြို့ငယ်ငယ်လေးဖြစ်တော့ကြောင်ဟုတ်ပြီနော်အတင်းတော်လည်းမရှိဘူးလေ။ဟွာလည်းမရှိဘူးလေ။ယုံကြည်သူလည်းမရှိဘူးလေ။ဒေါကြောင့်ဒေါကြောင့်။အေဂင်မီဟာဘိုးမရွာဘူး။ဒါပေမဲ့သူကဒေါကြောင့်လို့ပြောတော်လင်းနေတော်တယ်။ဘိုးမရွာဒေါကြောင့်၆ကက်တာမဟုတ်ဘူး။ဘိုးမရွာတော်လဲ။ဟုတ်ပြီနော်။ဒေါကြောင့်လားတော်လဲလား။တော်လဲ။အချိန်နေမကောင်းတော်လဲသူကစိတ်လန်းနေတယ်။တချို့ကအချိန်နေမကောင်းတော်ကြောင့်ခန့်ချောက်တာ။ဟုတ်ပြီနော်။ကျပြမိမိအေးရင်မြေကမိုးရွာလားမိုးရွာဘူးမိုးမရွာဘူးမိုးမရွာရင်ဘာဖြစ်เสียအကြောင်းရှိလဲဆိုရင်ခန်းချောက်ကြတော့ရှိတယ်ဒါမှ6 6ပါတချို့လူတွေကကောင်းကြီးမရကောင်းကြီးမရတော့ညီတော်เสียအကြောင်းရှိတယ်တွားကြည့်တယ်ဘာမှမညီဘူးလေသိလားမိုးတွေမိုးဆိုတာအပြင်ကလားအပြင်ကလားအပြင်ကလားဒါပေမဲ့အေးရင်ဥယျာဉ်ကခန်းချောက်တယ်မိုးမရွာပဲမဲ့ခန်းချောက်နေဘူးမိုးမရွာပဲဟိုအပင်တွေက6တွေ့မနေဘူးမိုးမရွာပဲအတီးမဲ့မနေဘူးမိုးမရွာရင်လည်းပဲဆိုတယ်မိုးမရွာရင်လည်းပဲအပင်ပေါက်တယ်မိုးမရွာရင်လည်းပဲစိမ့်လန်းတယ်မိုးမရွာရင်လည်းပဲအတီးတီးတယ်တချို့လူတွေရဲ့အတ္တကမှာကြည့်လိုက်သူများလောက်အဆင်မပြေဘူးသိလားသူများလောက်အခြေအနေမကောင်းသူကြည့်လို့ရှိရင်ဘဝမှာစုံစမ်းခြင်းတွေစစ်ကြောခြင်းတွေဒုက္ခပြဿနာဖြစ်နေတယ်ဒါပေမဲ့ကြည့်လိုက်အဲ့တော့ဒုက္ခနဲ့ဆိုကိုယ်စုံကြီးပြီတိလိုက်သူ့ကြည့်တော့ညို့ကြီးတယ်အဲ့တော့ပြဿနာကြုံနေကိုယ်တွေဆိုကြဆင်းတယ်သူ့ကြည့်လိုက်တော့အေးဆေးပဲပြဿနာမရှိဘူးလားဆိုတော့ဘုံပြဿနာရှိတယ်နော်ဘိုးမရောဆိုတော့အေးရမြေရစိမ့်လားစိမ့်တယ်ဆိုလားဆိုတယ်တိရှိလားရှိတယ်အဲ့ဆိုအကြောင်းရင်းတစ်ခုရှိရ
ဒီလူကငါတို့လောက်လည်းအချင်းချင်းမကောင်းမဲ့ဘာကြောင့်ဒီလူကရက်တည်နေတာလဲဒီနေရာတခြားနေရာလောက်တော့မှဟုတ်ပြီနော်အချင်းချင်းမကောင်းမဲ့နဲ့အချင်းချင်းမပြောမဲ့ဘာကြောင့်ခိုင်ခိုင်ခက်ခက်နဲ့ရက်တည်နေရဆိုသူ့မှာအကြောင်းတော့ဘူးရှိရလူတယောက်ဟာတကယ်ပဲတည်ငြိမ်သောအတ္တနဲ့ဖြတ်တန်းနေနိုင်ရင်သူ့မှာအကြောင်းရင်းနဲ့ရက်ရှိတယ်အကြောင်းရင်းတစ်ရက်ကတော့အပြင်းသက်တယ်နောက်အကြောင်းရင်းတစ်ရက်ကတော့ပြင်းသက်တယ်ဟုတ်ပြီနော်အကြောင်းရင်းတစ်ရက်ကတော့ဘာလဲဆိုရှင်အပြင်းမှာသူကလောကနဲ့ပတ်သက်ပြီးတော့မှအောင်မြင်လို့လောကနဲ့ပတ်သက်ပြီးအလောက်ကန်ကောင်းလို့လောကနဲ့ပတ်သက်ပြီးတော့သူ့မှာတကယ်ပဲသူခိုးလုံစရာနေရာတွေရှိလို့သူကရက်တည်နေတယ်ဒါပေမဲ့အဲ့ဒါတွေမရှိမဲနဲ့ရက်တည်နေနိုင်ပြီဆိုရင်တော့ something ပဲသူ့မှာတစ်ခုခုတော့ရှိရကဲအဲ့ဒါဆိုရင်တော့ဘောက်ချက်ခန်းကြီးနှစ်ငယ်10ဖတ်ကြည့်ရအောင်သူဖူးရင်ကိုဆိုလီဆိုဇီလိုတော့ငါမြစ်တမြစ်ဒီအေဒီအရက်ထက်ကစီးထွက်သဖြင့်ဒီပြင်မှာလေးပြွဲ၍မြင့်မလေးတွေဖြစ်လေ၏ဟုတ်ပြီအဲ့ဒါအရင်မြစ်ဖြစ်တယ်အစကဲကဖျားထားထားတယ်ဖျားသားတွေရဲ့ပတ်တန်ဖြစ်ပြီးတော့ဒီကနေ့အထိဖျားကကျွန်တော်ပုံမှာထားတဲ့ပုံစံနဲ့ဖြစ်တယ်ဘုံဥယျာဉ်ကိုတဲ့စူစီလိုတော့ကဥယျာဉ်ကိုဘာဖြစ်စေခြင်းလဲစူစီလိုတော့ကဥယျာဉ်ကိုတဲ့စူစီတယ်စူစီလိုလို့ဇီလိုလဲဆိုဆန္ဒရှိဖျားသည်ဖျားသားသမီးတွေကိုအောင်မြင်စေလိုတယ်။ကောင်းချီးမင်္ဂလာခံစားစေလိုတယ်။ကျန်းမာစေလိုတယ်။စီးစိမ်ရှိစေလိုတယ်။တနည်းအားဖြင့်ခိုင်ခန့်စေလိုတယ်။ပုံသက်သင်ရှိစေလိုတယ်။ဆန္ဒရှိလား။ဆန္ဒမှန်တယ်။ဒါပေမဲ့နီးလမ်းမှန်လို့တယ်။ကျွန်တော်တို့လည်းကျွန်တော်တို့ရဲ့အတ္တကိုဆိုချင်တာပါပဲ။ကျွန်တော်တို့ခိုင်ခန့်ခြင်းနဲ့ပုံသက်သင်ရှိခြင်းနဲ့ဒါပေမဲ့ကျွန်တော်တို့ကအဲ့ဒီအရာတွေကဘာဖြစ်ခြင်းလဲဆိုရင်မိုးပျော်လေးရှိတယ်ပါပြောလေးရှိတယ်မိုးမျောတယ်မိုးဆိုတာအထဲကလားအပြင်ကလားအပြင်ကမိုးဆိုတာအထဲကလားအပြင်ကလားအပြင်ကကဲကျန်းသာကပြောတယ်ထိုးဥယျာဉ်ကိုစိုးစီလို့တော့ပါတယ်မြစ်တမြစ်ဒီအေဒီအရက်ထဲကစီးထွက်တယ်အဲဆိုရှင်အပြင်ကလားအထဲကလားအပြင်ကအဲဆိုဒီဥယျာဉ်စိုးနေတဲ့အကြောင်းရင်းကအပြင်မှာရှိတာလားအထဲမှာရှိတာလားအဲဆိုဘုရားသားသမီးတွေရဲ့စိမ့်လန့်တဲ့အတ္တတာဆိုတာအပြင်မှာလားအထဲမှာလားအပြင်ကမိုးလားအထဲကမြစ်လားထဲကနဲ့ဆိုထုံမြစ်ကထုံမြစ်ကခရစ်တော်ပဲဒီခရစ်တော်ပဲဒီဟာလေးယာအာမင်အပြင်ကမိုးလာထဲကမြစ်လားထဲကမြစ်လားအထဲကမြစ်ရှိရင်အပြင်ကမိုးမရွာရင်လည်းစိမ့်တယ်အာမင်ထူးကြအာမင်ဟုတ်ပြီနော်အထဲမှာမြစ်မရှိလို့ရှိရင်အပြင်ကမိုးကျတဲ့လောက်ရွာမိုးရွာတဲ့ခဏပဲဆိုဘာကြောင့်လဲမိုးဆိုတာကာလရာသီဥတုမိုးဥတုရှိတာရွေဥတုရှိတာအဲ့ဆိုမြစ်မရှိရင် तू ဘာနဲ့ဆိုတော့လဲမိုးနဲ့ဆိုအဲဆိုမိုးဥတုကုံမိုးကာလကုံပြီးလွေကာလလည်းရောက်နေရပေါ့6ထက်ပါ6တာမှလေသူဘေးကတော့မှပူတယ်သူနာတော့ကဲအထဲမှာမြစ်မရှိတဲ့သူကသူမိုးကိုပဲပြောတော့မှမိုးရွာတဲ့အချိန်ကျတော့စုံနေမှာပဲအလုတ်ကိုင်းအစီအစီတဲ့အချိန်ကစုံနေမှာပဲဟုတ်ပြီနော်ဆရာတွေလာနေတဲ့အချိန်သူလိုချနေမှာပဲနမကျော်တွေလာရင်တက်ကြွနေမှာပဲဒါပေမဲ့အဲ့ဒီမိုးကာလကုံပြီးလွေကာလဆိုတဲ့ဟလာသူပြင်း6တူရကာလလည်းရောက်နေရပေါ့သူဘာဖြစ်ပြီလဲ6ကအတီးလဲအတီးလဲမရှိတော့ဘာကြောင့်လဲအပင်ဘဝ6နေမှာတော့အတီးမျောနေတယ်တော့အပင်နောင်မှာ6အဲ့တော့ကျွန်တော်ကအပင်စိတ်မှန်တိအောင်မလုပ်ရလဲဆိုတော့စေးသွားတယ်စီးစီးနေရတူတယ်အဲ့တချို့ကဘိုးရွာတဲ့ကာလမှာကြည့်လိုက်တော့စုံနေတယ်သူလဲစုံတယ်ကိုလဲစုံတယ်ပြောကြည့်အောင်သူလဲစုံတယ်ကိုလဲစုံတယ်ဘယ်မှာမိုးလဲမရွာလဲမရွာမိုးဥတုကြော်ပြီးနှွေဥတုလဲရောက်လဲရောက်လာပေါ့ကိုကကြတော့အထဲကမြစ်မရှိတဲ့ခါကြတော့၆ပါတယ်သူကြည့်တော့စုံရဲစုံစဲပဲအဲ့ဒီမှာပဲဘုရားခွဲခြားပြီးလဲဟုတ်ပြီနော်တစ်ခါကျရင်ကျွန်တော်ရဲ့တရားမှာစုံစဲစစ်ကြောခြင်းတွေရောက်လာတဲ့အချိန်ပထမတော့အကုန်လုံးကအာရပါရဘုရားကိုကိုယ်ွယ်နေကြတယ်အာရပါရချီးမွမ်းနေကြတယ်ဒါပေမဲ့အဲ့ဒီခက်ခဲရကာလလဲရောက်လဲရောက်ပေါ့တချို့ကကြံခဲ့တေးကြပြီအဲ့ဒီသူတို့ဒီအထဲကမြစ်နဲ့သွားတာမဟုတ်ဘူးအပြင်ကမိုးနဲ့သွားတာဘိုးလဲကာလလဲကြော်လဲကြော်သွားတို့ချောက်အတွင်းကသွားရတူနေတော့ဆက်ပြီးဆိုမြဲဆိုစဲစိန်လန်မြဲစိန်လန်မြဲစိန်လန်စဲအတီးကဒီမြဲဒီစဲဟာလေလုယာအာမင်အဲ့ဆိုရင်အတ္တဆန်းစဲအခုကျွန်တော်တို့ဒီအထဲကအရာပဲခံခတ်နေလားအပြင်ကကျွန်တော်ရဲ့အလုတ်ကံကျွန်တော်နေတဲ့နိုင်ငံကျွန်တော်ရဲ့ဝင်းကျင်ကျွန်တော်ရဲ့အတိုင်းဝိုင်းကျွန်တော်ရဲ့ဘန်းအကောင့်တွေခံခတ်နေတာဆိုဆက်စပ်ဖို့ရှိတယ်တကယ်ဘုရားသမိုင်းဘိုးနဲ့လားပြင်းနဲ့လားအပြင်းနဲ့လားအတွင်းနဲ့လားဟုတ်တော့အတွင်းနဲ့တူကတော့ထာဝရတိုင်ခိုင်ခံ့တော်သူဖြစ်တယ်အဲ့ဘုရားရဲ့ထာဝရရည်မှတ်ချက်လည်းဖြစ်တယ်အဲ့တော့အီလီဝိကိုစုံစီလိုတော့ကမြစ်တစ်ပြစ်တည်း
A D A Y T A G A P L E B L E C F A T A G A B L E A C F A T A C F A T A C F A T A A B L E M I P O L U C F A T A K A N S O Y U C I N Y E N Y E A A B L E K A N S O R A Y E R O Y E M E D A B E D O A B L E Y E N Y E N A K A N Y A N Y E N A C H O T A I M A S H I D A M I Y E L A K A N Y E L A K A N Y E ညင်ရေဆိုရင်စီးတယ်ကံရေကညင်တယ်ကံရမဖြစ်လဲကြည်ညင်တာအစ်စီပဲဘယ်အချိန်ကြီးညင်ကံဟမ်ကံရေကံရေလေကံရေလေကျွန်တော်တို့ရေတော့မလဲကျွန်တော်ယောက်ျားလေးရေစားတာရေအဲ့ဒါထက်ခဲ့ရေကံရေလုံးညင်တတ်နေတဲ့ကိုယ့်ရဲ့ရေဝင်တဲ့ကိုမင်းရဲ့အကြည့်တစ်ချက်ကဘယ်လိုပြချလိုက်လဲဟမ်ဟမ်အဲ့ဒါကံရေညင်လားညင်တယ်ဘယ်အချိန်ကြီးညင်ကိုယ်ကမကြလို့ချက်အဲဟုတ်တယ်မှန်တယ်ကံရင်ညင်လားညင်တယ်ခဲမကြမချင်းညင်ပြောကြအောင်ခဲမကြမချင်းညင်တချို့တွေကြည့်လိုက်ငြိမ့်နေတာလို့သူ့ကိုမထိမချင်းညင်တောင်းမထိတာထချတယ်တချို့တွေကချင်းမွားတယ်အေးဆေးပဲစုံစမ်းခြင်းမလားမရှိအေးဆေးပဲစုံစမ်းခြင်းလာလဲလားလို့ခရက်ထားပါဘာအဲ့လိုမျိုးကံရင်ကအဲ့လိုမျိုးစီးနေတဲ့ကြီးတဲ့ခဲပြစ်တဲ့ကြီးရေဘွက်ဒိန်းလို့ကြတဲ့ခဏလို့ပျောက်သွားကံရင်တဲ့ဟိုကြီးခဲတစ်လုံးချတယ်အင်းရပြန်ဆန်းကြည့်ပါဟုတ်တယ်ဒီပေါ်ထားလားထားတယ်ဘယ်လိုထားတော့ဟုတ်ဘူးကန်ပြေဖို့ဒီပေါ်ထားလို့ချလိုက်တာဒဲတစ်လုံးကြီးဒီပေါ်ထားညအဆုံးတိဘူးဟမ်တကန်လုံးပလုံးဆိုကြောက်ရတာဒီပေါ်ကလည်းထားပြီးတော့ထပ်ပြီးတော့ထားပြီးလားပြီးရောပြောရအောင်ပြီးဦးမပြီးတော့ပြောကြည့်အောင်ပြီးလို့ပြီးတော့ဖြစ်တာတစ်ခါလေးဖြစ်တာအခုတည်းပြောလို့မပြီးဘူးပြီးလားတချို့လေတခါလေးခံရတယ်တခါလေးပဲဖြစ်ဘူးတာလေမပြီးတော့ခုလူတွေလည်းဒါပဲပြောလို့ဒီလူတွေလည်းဒါပဲပြောတယ်ခုလူတွေလည်းမပြီးတော့အဲ့ဒီအရာနော်ကျုပ်လူတွေကြုံဘူးလားမသိဘူးဒီအကြောင်းနဲ့ဆက်ခါဆက်ခါပြောတကယ်တော့ပြီးသွားပြီလေကိစ္စဟုတ်တယ်အဲ့တော့မြင့်ကြီးကစီးတယ်မြင့်ကြီးကဘယ်လဲစီးတယ်ကြည့်ကြည့်အောင်ယေရှုခရစ်တော်ဟာမြင့်ဖြစ်တယ်ထိုမြင့်ကြီးဒီစီးပြီနော်အဲ့တော့ယေရှုကြီး59ပါလေပါတယ်ဟုတ်เจ้าเยรอตะเช่ส่งเลยมาไม่ได้ရှင်ရှင်ညာအသက်ရှင်မီထုံမျက်စီတဲ့နေရာဆိုတာလေအဲ့တော့အဲ့ဒီမြစ်ကပါချီပါချက်မြစ်မဟုတ်အာရပါရစီးတဲ့မြစ်သူကအေးလေးဥယျာဉ်ထဲမှာပဲစီးတာမဟုတ်ဘူးเนาะဥယျာဉ်အပြင်ကိုတဲ့မြစ်မလေးတွေဖြစ်တယ်မြစ်မကြီးပဲလေးတွေဖြစ်တာเนาะဘယ်လောက်ထိစီးလဲဆိုရင်မြစ်မဆိုတတိလေးကကြီးလားကြီးမြင့်မအကြီးကြီးလိုက်ကြည့်ဘယ်ဘယ်မြင့်ဖြစ်သွားလဲ၄အရက်၄မျက်နှာကိုခွဲထပ်သွားတယ်ခွဲစီအဲ့ဒီအေးလေးဥယျာဉ်ထဲကစီးတာအဲ့တော့ကျွန်တော်တို့ထက်ပါခရစ်တော်ရှင်တဲ့ခါဟုတ်လားအဲ့ဒီခရစ်တော်အားဖြင့်အေးလေးဥယျာဉ်တနိုင်သာဆိုတာမဟုတ်ခဲ့တဲ့လေကိုဘေးကိုစီးထွက်သွားတာဟာလေလုယာအာမင်အရက်၄မျက်နှာနော်ကဲကိုဆိုလို့ရှိရင်ကိုတိုင်ကိုလူမျိုးဖြစ်ကောင်းဖြစ်မှာပြီးရင်တခြားသောလူမျိုးယေရုရှလင်မြို့မှာစရင်ယူရာပြီရှင်မာရီပြီဒီကြီးဆိုဒီကြီးဆိုဟုတ်ပြီနော်တချို့ကစီးတော့စီးတယ်ဘယ်လိုစီးလဲဆိုဒီနားလေးမှာတော့ကွက်စီးတယ်စီးရင်ကောင်းလားမစီးရင်ကောင်းလားပြင်ပြွက်လာကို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 နားပဲစီးနေတယ်ဖတ်စီးတယ်တချို့ကကြတော့စမတော့ကိုကဘတ်ဒစ်နှစ်ချဲဆိုတာစီးတယ်စီးတယ်အဲနှစ်ချင်းသားစီးတယ်ဟောဘုကတော့အင်ဂျီရောက်လို့ဆိုပြန်ပြွက်လာတယ်ညမအားပတ်စီတာလေပါဒါပဲပါတကယ်တော့ခရစ်တော်ဒီတားလို့မရတော့ရင်းဖြစ်တယ်ဟုတ်ပြီနော်ဘယ်လိုမြင်လဲတားလို့မရတော့ရင်းဖြစ်တယ်ခရစ်တော်ဘာတားလို့ရလဲလောကမှာလာရင်ယေရှုဟာအခက်ခဲကြုံရမှာဟုတ်လားဟုတ်တယ်ယေရှုတည်လားတည်တယ်တော့ပါမလာတော့ဘူးဆိုတာရှိတာမရှိဘူးအခက်ခဲကယေရှုကိုတားလို့ရလားမရဘူးရိုက်နေခြင်းစေခြင်းရှိလားရှိတယ်ကဲ့ရဲ့ခြင်းရှိလားရှိတယ်တားလို့ရလားမရဘူးအဲဒါယေရှုဘာတားလို့ရလဲဘာမှတားအဲဒါဆိုရှင်ယေရှုခရစ်တူသောမြတ်တည်တားစီလို့မရတော့မြစ်ဖြစ်တင့်ထဲမှာယေရှုရှိတယ်တင့်ကိုဘာကမှတားလို့မရဘူးအင်းလူမျိုးရေးကလည်းတားလို့မရခက်ခဲရလည်းတားလို့မရဂိုင်းကနာလည်းတားလို့မရဟုတ်အဲ့တော့စမ်းသပ်ကြည့်ဒီနေ့ဒီနေ့ကြည့်ယေရှုအထဲမှာနေရာရသွားတဲ့သူအယောက်စီတယ်ဘသူမှတားလို့မရအကြောက်လာလည်းမရှိတော့သူကလည်းကောင်းကြီးရရမရရဒုက္ခရောက်ရောက်ဝေရောက်ရောက်အဲ့ဒါကြီးမဆိုင်တော့ဟုတ်ကြည့်လိုက်တထေဖန်တို့မှစတယ်ရှေးတက်ရှေးလူရကဲဒိုင်နာဆုတောင်းတယ်ဘယ်နှကြိမ်ဆုတောင်းလဲ
သူ့ကဘာတောင်းလိုက်လဲ။ဘာသူမှမတောင်းဘူး။အဲ့ဒါဘာလို့တောင်းလဲ။မနေနိုင်လို့တောင်းတာ။အထက်ကသူ့လူမျိုးတွေအတွက်လေ။ဘယ်လိုဖြစ်တာလဲ။မနေနိုင်ဘူး။အေးလေးဥယျာဉ်ထဲမှာလေ။တခုခုနဲ့အဝီစီးတိကနေနေပြီးတော့မှလေ။ဘယ်လိုဆိုပြီးရေထွက်ခဲ့ကြ။အဲ့လိုမျိုးရှိတဲ့ရေမဟုတ်ဘူးလို့မြည်ရေဆိုတာအော်တိုစီးနေတာ။ဟုတ်စီးနေတာ။မစီးရင်မနေနိုင်တာလေ။သဘောပေါက်လား။အဲ့တော့ဒိန်လာကမတောင်းရင်မနေနိုင်တာလေသူ့လူမျိုးတွေဆုံတော့မနေဘူးကသူ့ကိုဒါတောင်းခိုင်းကြတာပေါ့အဲဆိုဒိုင်ရင်ကကိုဆုတောင်းတဲ့အခါရှင်မင်းကအမိထုတ်ပြီးသားတယ်မလားဟုတ်တယ်ကဲဆုမတောင်းရင်ဖမ်းမယ်လားဆုတောင်းရင်ဖမ်းမယ်လားဆုတောင်းရင်အဲဆိုရင်ဒိုင်ရင်ကချင်းချင်းတွင်နဲ့ကြားရတဲ့အကြောင်းရင်းကမဟုတ်တာလို့လူကဆုတောင်းလို့လားဆုတောင်းကဲကျွန်တော်တို့ထောင်ကြတယ်ဆိုတော့မဟုတ်တာလို့လူကဆုတောင်းလို့မဟုတ်တာလို့လူကဟမ်အခုခရီးရတယ်ထောင်ကြတယ်ဟမ်ဆုတောင်းလို့လို့ထောင်ကြတော့လားမဟုတ်တာလို့လို့ထောင်ကြတယ်ဒိုင်လာတို့များလည်းစုတောင်းလို့တားယူပါတယ်။ကျွန်တော်တို့များပေါက်ပြလို့လို့တားယူပါတယ်။ဟုတ်ကဲ့ဒိုင်လာတို့တားလို့တားကစုမတောင်းနဲ့။ဘယ်မှရှိကိုယ်နဲ့အဲ့လိုတားတာလဲ။ကျွန်တော်မှရုပ်တောင်းနဲ့ဆေးရုပ်တောင်းနဲ့အဲ့ဒါတားတယ်နော်။အဲ့တော့ဒိုင်လာကစုတောင်းလို့အတွက်သူ့ကိုဘယ်သူမှမတိုက်တော့မနေနိုင်လို့တောင်းလို့တောင်းတာလေ။မနေနိုင်လို့အဲ့ဆိုရှိရင်သူ့ကိုလာဖမ်းမယ်ဆိုပြီးလာတားတယ်တားလို့ရတယ်။တားလို့ရလားအဲ့ဆိုယေရှုရှိတဲ့သူကိုဘာတားလို့ရလဲဘာမှမတားဘူးရှင်သေးကျွန်းတဲ့မကလို့လို့စီဦးလေးပဲထည့်ထည့်ဘာမှတားလို့ရမှန်တယ်ဟုတ်ပြီနော်ကဲလိုက်ပြောရအောင်အသက်ပြည့်စုံတဲ့သူကအသက်ပြည့်စုံတဲ့သူကတားမရစီမရတားမရစီမရအသက်ချွတ်တဲ့သူကအသက်ချွတ်တဲ့သူကတွုံးမရွေတိုက်မရွေတွုံးမရွေတိုက်မရွေဘယ်တော့တွုံးတော့ရွေဦးမရွေဘယ်တော့ပြောပြောယေရှုသာပြောင်းလဲသားမသူကတော့မပြောင်းလဲဘူးအဲ့တော့ဒီနေ့အဲ့ဒီဖခင်ရဲ့ဒီနေ့ကျွန်တော်ပေါ်မှာထားတဲ့ပတ်သက်ပြတာခရစ်တော်ကြီးကအသက်မြင့်ကကျွန်တော်ရဲ့အထက်ကမရှိဘူးဖခင်ကကျွန်တော်ကိုအပြည့်အရာနေနဲ့အလုံးမလုံးအထက်ကနေပဲကျွန်တော်အထက်ကအလုံးလုံးအပြည့်ကိုတက်တည်တူဝဲဖခင်ဖြစ်တယ်ဟာလေလုယအာမင်အဲ့တော့ဒီနေ့ထုံမြင့်ကစီးသွားတယ်ကဲဘယ်လိုစီးလဲစီးခြင်းစီးခြင်းနဲ့စီးတာအာရပါရစီးတာအာရပါရကဲစီးခြင်းစီးခြင်းနဲ့စီးတာအာရပါရစီးတာအာရပါရစီးတချင်းဆိုပြီးဆိုပါဆိုမဆိုချင်းဆိုချင်းနဲ့ဆိုတာအာရပါရဆိုတာအာရပါရလက်ခုပ်တီးပြီးဆိုပါဆိုမတီးချင်းတီးချင်းနဲ့တီးတာအာရပါရတီးတာအာရပါရတီးတယ်ဆူတောင်းပြီးဆိုပါဆိုမတောင်းချင်းတောင်းချင်းနဲ့တောင်းတာလားအာရပါရတောင်းတာအာရပါရတောင်းအလူဝေပါဝင်ပြီးဆိုပါဆိုမပါဝင်ခြင်းတလို့ပါဝင်ခြင်းတလို့ပါဝင်တာအာရပါရပါဝင်တာအာရပါရကဲဒီကတွူးယူရတဲ့သူကတားယူရတဲ့သူကတားယူရတယ်ခရစ်တော်ရှင်တဲ့သူကတွူးယူရတာတားယူရတာတားယူဆူတောင်းလို့တားယူရတာကျသာဖတ်လို့လို့တားရတယ်ခုနိမျက်စိတွေတော့ပုံပုံမှာတော့မဲ့ဟဲ့ဆိုပြီးတားယူရတာလေနော်စုတွေတောင်းလို့လို့ခုနိဒူးလို့တော့ပုံပုံတော့မှာပဲသူတားယူရတာနော်အဲ့ဒါတကယ်အသက်မြင့်ဖြစ်တယ်တကယ်ကျွန်တော်အဲထဲမှာပြည့်စုံတော့ခရစ်တော်ရဲ့အလုံးလုံးချင်းခံစားလာတဲ့အခါမှာတင့်ကိုသူများတွေတော့တားယူရတယ်အဲကြောင့်ပေါ်လို့ကိုသူများအယူလို့ထင်တယ်တင့်လားအယူလို့ထင်တယ်အဲကြောင့်ဘုရားနဲ့ပတ်သက်ရင်တော့အယူပဲဘုရားနဲ့ပတ်သက်ရင်ယူသွားတယ်တချို့ကဥစ္စာနဲ့ပတ်သက်ရင်ယူတော့ဥစ္စာယူလို့ခေါ်တယ်တချို့ကဘုရားနဲ့ပတ်သက်ရင်ယူလိုက်ဘုရားမရှိနေနိုင်တယ်ဘုရားမရှိနေနိုင်တယ်တချို့နော်အဲ့လိုမပြောချင်တာကတကယ်ခရစ်တော်ကြီးကတော့အသက်ပြည့်စုံတဲ့အရာဘုရားကအစရကအဲ့ဒါနဲ့ပြောလို့အေဒီဝိမှုစိုးစေဖို့တဲ့ဘုရားမိုးနဲ့ပတ်တံမချမြင့်တယ်ပဲချတယ်ကျွန်တော်ယုံကြည်သူသားတွေအယောက်ရှိတဲ့အသက်တာစိုးပြေစိမ့်လန်းလန်းဆန်းတက်တည်ထွက်ဖို့ဘုရားကအပြည့်အရာတွေနဲ့တက်တည်ထူအတွင်းအရာနဲ့တက်တည်ထူပြီးအထဲကလည်းအပြည့်ကိုစီးထွက်အဲ့ဒီမြင့်ဖြစ်တယ်ထုံမြင့်ရောက်တဲ့အရာဘာဖြစ်လဲဆိုရင်ကျမ်းစာမှာပြောတယ်ရွှေဖြစ်တယ်ကြောက်ဖြစ်တယ်ရွှေဝင်ကြောက်ကောင်းဖြစ်တယ်ထုံမြင့်ရောက်တဲ့အရာဘာဖြစ်ဘာဖြစ်လဲရွှေကျွန်တော်ရောက်တဲ့အရာဘာဖြစ်လဲဟမ်ပြန်လာပြန်လာဟုတ်ပါဘူးဟုတ်တယ်ပြောချင်တာကျွန်တော်တို့ရောက်ရင်တော့ကျွန်တော်ကိစ္စတွေဖြစ်မှာဒါပေမဲ့အထဲမှာရှိရဲ့ဒီခရစ်တော်ကဖြစ်တဲ့ဒီအသက်တာတော့သူရောက်တဲ့အရာအသက်ဖြစ်တယ်အသက်ဖြစ်တယ်ဘုံလီဒီယာပြတ်သွားတယ်ဟုတ်ပြီနော်ဘုံတို့ထေရှားခြင်းကြောင့်ရှိတယ်။ဤလေဥယျာဉ်ဒီဟုဆိုတင်ကိုယ်နဲ့တင့်မိသားစုစိမ့်လာတဲ့ဆုပြေတဲ့အသိရှိတယ်။ဘုရားတပါးတင်းတို့အားဖြင့်ရောက်တဲ့အရာမှာရွှေဖြစ်တဲ့ကြောက်ဖြစ်တဲ့ရှိရှိမြတ်အသက်ရှင်ရတဲ့ထုံရင်စီရတဲ့အာမင်ဟာလေလုယာအာမင်ကဲအဲ့ဒီအကြောင်းရင်းလားအရင်းမြစ်လားအရင်းမြစ်ပြောရအောင်အရင်းမြစ်မှာပါအသီးပွင့်မှာလေအရင်းမြစ်မှာပါအသီးပွင့်မှာလေတတိထေရှားခြင်းဆိုတဲ့အရာတွေဟာကျွန်တော်ကလိုက်ချင်နေလို့မဟုတ်ဘူး။နေရာပေးခြင်းမှာလို့လို့။အထဲမှာမျက်ရှိနေရင်ကျွန်တော်မိုးမြွာရင်လည်းကျွန်တော်တက်တာဆိုင်တယ်။ဒါပဲ။က
ဘုရားကျောင်းမြောက်ရည်လေးပဲကျိုးရဲ့တက်တာဘုရားရှင်ရောက်တယ်လေဘုရားကျောင်းရောက်တော့တည်တည်ချင်ရှားတာပေါ့ဘုရားကျောင်းမှာလည်းတည်တည်ချင်ရှားတယ်ကျန်တဲ့6ရက်မှာလည်းတည်တည်ချင်တာအိမ်မှာလည်းတည်ရှားတယ်အဖြစ်မှာလည်းတည်ရှားတယ်အာမင်ကောင်းချီးမရရည်လေတက်တာစိတ်လေးအသီးရှိနေတယ်ကြီးပွားရေးတွေပဲဖြစ်နေတယ်ရောက်စီတိုင်းအရင်ပြန်ပြန်ကြည့်ရတယ်ဘုရားရဲ့တည်တည်ချင်ရှားတယ်ဖြစ်ပါစေအာမင်ဆက်ပြန်ရှိစားဖြစ်ပါစေအာမင်